ကျေးဇူးအပေးနေကြတဲ့ပရိသတ်တွေအားလုံးပဲမင်္ဂလာပါရှင် Story for You Channel ရနေပြီးတော့ကျေးဇူးသူပရိသတ်တွေအားလုံးကိုပြန်လည်ပြီးတော့ကြိုဆိုပါရစေ။ဒီနေ့မှာပရိသတ်ကြီးကစသရိရဲ့ Channel ကနေပြီးတော့ဇလံအစ်တလေးကိုနားဆင်ရမှာဖြစ်ပါရဲ့ရှင်။ဒီနေ့ပရိသတ်ကြီးကိုတင်ဆက်ပေးသွားမယ့်ဇလံလေးကတော့မေခံရေးသားထားတဲ့မြူနင်းလို့လေးလို့တိန်လို့ဆိုတဲ့ဝတ္ထုဇလံလေးရဲ့အပတင်ဆက်ပေးသွားမှာဖြစ်ပါရစေ။ဇလံလေးမစသေးခင်မှာတော့အရင်ဆုံးစသရိရဲ့ channel ကို subscribe နဲ့ notification ခေါင်းလောင်းလေးဖွင့်ခဲ့ပေးဖို့တောင်းဆိုချင်ပါသေးတယ်။ကျေးဇူးများတင်ပါတယ်ရှင်။ဒါဆိုရင်တော့ဇလံကိုအခုပဲစတင်ပြီးတော့တင်ဆက်ပေးပါတော့မယ်။ကျေးဇူးပြု၍နားဆင်ပါရှင်။အမှတ်58အထူးအစုံမြန်ရထားကြီးကမကြခင်အချိန်မှာမန္တလေးဘူတာတို့ဆိုက်ရောက်မြည်ဖြစ်ပါသဖြင့်ခီးတဲ့များအနေဖြင့်မိမိတို့ခီးဆောင်အိမ်များကိုဂရုစိုက်ကြဖို့တတိပြရပါတယ်ရှင်။ကျေးဇူးတင်ပါတယ်ရှင်။အဲ့ဒီအခါမှာတော့အိမ်မောကြနေတဲ့ဒုသက်လုံတယောက်မျက်လုံးကိုမဖွင့်ချင်ဖွင့်ချင်လေးနဲ့မေးစင်စင်လေးဖွင့်ကြည့်လာပါရယ်။သူမနာရီကိုကြည့်လိုက်တော့၈နာရီခွဲတိတိရှိနေပြီ။ပဝင်းကျင်မှာတော့နေရောင်ကဆက်ဖြီးဖြီးနဲ့လောင်မြိုင်းစပြုတ်နေပါပြီ။သို့တော့သူမဘေးရပုံကူကတော့မုံတီးချင်စရာကောင်းလောက်အောင်တခူးခူးနဲ့အိမ်မောကြစေပါ။သူမကထိုလူကိုမျက်စောင်းကြီးရွှေလိုက်ပြီးတော့ခောက်ကွေးကွေးလေးနေခဲ့ရတဲ့ခါကိုစမ်းထုတ်မယ်အပြုမှာတော့သူမရဲ့အင်ကြီးကြိုးစားကိုထိုင်ထားတဲ့အဲ့ဒီပုံကူကြောင့်စိတ်တူသွားရတယ်။သူအမရရဆဆသူမအင်ကြီးဆောင်ကိုပဲခုထိုင်ရသေးတယ်ဆိုရယ်မခံချင်စေလေးနဲ့အိမ်မောကြနေတဲ့အဲ့ဒီလူရဲ့လက်မောင်းကိုစောင့်တွန်းဖြစ်လိုက်ပါတယ်။အဲ့ဒီအခါမှာတော့သူကတခြားတစ်ဖက်ကိုရိုင်းလဲသွားပြီးတော့ဖြက်ခနဲနိုးလာပါတယ်။ကောင်းကူတစိတ်တူသွားရတယ်။သူကအိတ်ဆက်နေလို့ရှိရင်လာနိုးတဲ့လူကိုသူ့ရန်သူလို့သတ်မှတ်တာဖြစ်ပါတယ်။ဟာဘာဖြစ်နေရလဲ။ဘာဖြစ်ရမလဲတွန်းလိုက်တာလေ။ခမရဘလို့မင်းကလေးလဲ။အဲ့ဒါရှင့်ပူမပောင်း။မင်းတော့ငါကသဘောကောင်းတဲ့လူဖြစ်နေလို့သားအဲ့ဒီကလေးကရှင်ဟာစိတ်ရင်းဆိုးနေပြီဘာဟုတ်တယ်လေကိုကိုကိုကောင်းပါတယ်လို့ကြော်ညာတဲ့သူကမကောင်းတဲ့သူပဲငါကမကောင်းတဲ့လူဆိုလို့ရှင်မင်းညကလေးကအဲ့ရမှာမဟုတ်ဘူးရှင်ဘာစကားပြောရလဲဟောအေးအဲ့ဒါငါပြောချင်တာမင်းငါပခုံးမိပြီးတော့ပုံစိုးပန်းစိုးအိပ်ပျော်နေအောင်ပြောရလေဘာပုံစိုးပန်းစိုးဒါအမှန်တရားပဲလေအသက်ရှူတဲ့ရှူရှူရှဲရှဲနဲ့ပါဇက်ကြီးကဟာလို့အနှံ့အသက်ကလည်းဆိုသေးဟွန်းအားနိုင်လို့မတွန်းလို့တာနော်အဟုတ်မှတ်မနေနဲ့ရှင်ကဘောင်းမိရှိဝတ်ထားဖို့မကောင်းသိလားဘာလဲစက်ကက်ဝတ်ချင်လို့လားထုတ်ပေးမယ်လေဘာမင်းဘာပြောရဲကြားရတိုင်းပဲလေတညာလုံးကြဘိုးကိုက်လို့ဒေါသဖြစ်နေရမင်းစီမှာစုပြုံသွားမယ်နော်မလီကြောက်ပါလားအော်ဒါကြောင့်ရှင်ကကျမအင်ကြီးကြောက်ခုထိုင်ထားတာပေါ့လေမတက်နိုင်ဘူးမင်းအင်ကြီးကအဲ့ရခင်းလို့တပတ်လို့လို့ဂုံဒီအိဆာလိုမျိုးဆိုတော့လေရှင်ဘလို့လူလဲဟွလူတိုင်းကတော့ငါ့ကိုချောတဲ့လူတဲ့သဘောကောင်းတဲ့လူတဲ့တော်တဲ့လူတဲ့အဆရှိတဲ့ပြည့်ပြောကြတာပဲကွာရှင်မန္တလေးရောက်လို့ရှင်အရင်ဆုံးစေကန်းသွားပြလိုက်အောင်တိလားမန္တလေးစေယုံကလက်မခံတော့ရင်တော့တရားလေးကိုသွားဟုတ်ပြီလားသူ့ကိုအယူလို့ပညာသားပပပြောလိုက်တဲ့အဲ့ဒီမိန်းကလေးရဲ့စကားကြောင့်သူဒေါသထွက်ပြီးတော့ပြန်ပြောမယ်အပြုမှာတော့ဘူတာကြီးကိုခေါင်းထိုးစားပြုတ်နေတဲ့ရထားကြီးကြောင့်မကြည်မနှက်နဲ့ပဲစင်ပေါ်တင်ထားတဲ့ခေးဆောင်အိတ်ကိုဆွဲချလိုက်ရတယ်အဲ့လိုပဲသူမကလည်းအိတ်ကိုဆွဲချမယ်ပြုတော့စီစီညံ့ညံ့ပူပူတေးတေးလေးအရင်နဲ့မမိမကန်းဖြစ်နေတာကြောင့်သူကပဲမနေနိုင်မထိုင်နိုင်လှမ်းပြီးတော့ဆွဲချပေးလိုက်ရပြန်တယ်ရုပ်ဆိုးတာကကျေးဇူးတင်စကားလေးတောင်ပြောဖို့မရတဲ့သူမမျက်နှာဆူထော်ထော်ပဲဖြစ်ပါတယ်သူကပဲသူမကိုစိတ်ဝင်စားလို့ရရောနေတယ်လို့လို့နဲ့ခံရဆူလိုက်ပါတယ်ထူးထူးဆန်းဆန်းနီညိုရောင်ချင်းထူးထူးဖြစ်နေတဲ့အိတ်ကိုပင်စိတ်တို့ကျင်သွားတယ်ဖြစ်နိုင်ရင်ဘဝင်ကိုင်းနဲ့အဲ့ဒီအိတ်ပုံမလေးနဲ့အသက်ရှူ၄တန်းချောင်းပင်မတူကြမှာရထားကြီးရက်သွားပြီးတော့ခီးတဲ့တွေအရှိုးရှိုးဆင်းသွားကြစဉ်သူမနဲ့သူကဖြက်ခနဲမျက်လုံးချင်းစုံပြီးသွားတယ်။သို့တော့သူမကသူ့အမျက်ဆောင်ကြီးထိုးသွားတာကြောင့်သူကဟက်ခနဲပဲရှိမိလိုက်တယ်။အဲ့လိုကြီးလိုက်မိခြင်းကသဘောကျလို့တော့မဟုတ်ပါ။သူမရဲ့မျက်ဆောင်ကိုတယောလိုက်ခြင်းပဲဖြစ်ပါတယ်။ခီးဆောင်အိတ်ကိုရှေ့တက်တက်မှာချပြီးတော့တယောက်ယောက်ကိုရှာဖွေနေပုံနဲ့သူမကိုသူကဖြက်ပြော်ပြီးတော့တာဝန်ရှိသူတန်းလက်မှတ်ကိုအပ်ပြီးတော့ရထားဆိုင်ရာနေရာကနေဘူတာပေါ်တက်ခဲ့တယ်။အကိုလေးပင်ကောင်းမလား။မငါတော့ဈေးချိုပါရဲဘယ်သွားကြလဲလားပြောလိုက်ပါရပါရဲမငါတော့ပါဦးအရေးတဲ့အိတ်ကိုဆွဲလို့မတက်ပြောလာတဲ့အကသမားကြောင့်စိတ်နှောက်ရှက်ဖြစ်ရပြန်နေကုသနောင်နာစီရနေအဲ့လိုခေါ်တန်ကြရတော့မှသူစိတ်ချမ်းသာရတယ်မင်းအရေးမှဝါခဲ့ရလားညချူတီလေးတခါတည်းတန်းလာခဲ့တာအဲ့လိုပြောပြီးတော့တငယ်ချင်းနှစ်ယောက်ဖွေးဖက်လိုက်ကြတယ်ဒီလိုပါပဲကောင်းကူတာနဲ့မင်းအစ်စီကเจ้าမကလေးကတိတ်ပြီးတော့ခင်မင်ကြတဲ့တငယ်ချင်းနှစ်ယောက်ဖြစ်တယ်စေးเจ้าမကလေးရဆိုရင်တော့ပို့ပြီးတော့မှန်ပါလိမ့်မယ်သူတို့နှစ်ယောက်စေးเจ้าတူတူတက်ခဲ့တာဖြစ်ပါတယ်ပထမတော့ငါအပြောင်းရွှေ့တင်အောင်မလို့ပဲဒါပေမဲ့မင်းပြောင်းလာမယ်ဆိုတာနဲ့မတင်ဖြစ်လိုက်တာဘလို့လဲနေမှာနေရတာအဆင်ပြေရဲ့လားနေဆိုတော့လေဒီလိုပါပဲကွာမတူတာတွေအများကြီးပဲပေါ့တွေးကြုံလေးတော့မင်းကိုငါပြောပြအောင်မယ်ငါလည်းမင်းလိုပဲနေရီထွက်ချင်တယ်ကွာ
ဦးနဲ့တော့နေကောင်းတယ်မလား။อืมကောင်းတယ်။ငါတော်မင်းကမင်းအိမ်ကိုရောက်သေးတယ်။မင်းမရတော့ထုံးစံအတိုင်းသူ့သားကိုလွမ်းနေတာပေါ့ကွာ။မင်းဘာနဲ့လာခဲ့ရလဲ။ကားနဲ့လေငါချစ်ကားတစီးဝယ်ထားပြီးစိတ်ညှို့ရောင်လေးလမ်းတာပေါ့။မင်းမသားကြီးကလည်းမင်းဒီကိုပြောင်းလာမယ်ဆိုတာသိကြတဲ့အားကြမခံမင်းအတွက်ကားတစီးဝယ်ထားပါရဲကွာ။ကာကီရောင်လားကော်ဖီရောင်လားမသိဘူး။သိတ်ချစ်စရာကောင်းတဲ့အမေလေးပဲ။ရေခံတစ်ကြာတင်ပါလားကွာ။မင်းငါအတွက်ဘာလဲဆောင်ပါလဲ။အိမ်ရောက်မှအိတ်ကိုဖွင့်မယ်ကွာ။အဲ့လိုပြောပြီးတော့တငယ်ချင်းတစ်ယောက်တစ်ယောက်ပခုံးကိုတစ်ယောက်ပို့လိုက်ကြပြီးတော့ထွက်လာခဲ့တဲ့အချိန်မှာတခြားတစ်ဖက်မှာလည်းအိမ်ဖြူနေကပြေးလွှားလှုပ်ရှားနေခဲ့ပါတယ်။သူမမငုတ်တုတ်ထိုင်နေကြသူတွေကြားထဲမှာရှာဖွေရတာဖက်ဖက်ကိုမောလို့နေပါတယ်။ဒုသက်လုံးဒီရထားနဲ့ပါလာမယ်ဆိုတော့သူမအတက်သိနေတာကြောင့်အပူတပြင်းရှာဖွေနေမိခြင်းဖြစ်ပါတယ်။သို့တော့အင်းကြီးစားလေးကိုပါမတွေ့ရတာကြောင့်သူမစိတ်ပူနေမိခြင်းဖြစ်ပါတယ်။အမြဲတမ်းအရာရာနဲ့အကြောင်းကြောင်းဖြစ်နေတတ်တဲ့ဝမ်းခွဲညီမဒုသက်လုံးကိုသူမစိတ်ပူနေမိတယ်။အရာကြောင့်မေဘူတာအပေါ်တက်မှာနှံ့နေအောင်ရှာပြီးတော့မတွေ့တာနဲ့ကျဲပါးစားပြုတ်နေတဲ့လေကားကိုဆင်းလာခဲ့လိုက်တယ်။သူမကပဝင်းကျင်တဝိုက်ဝေးဝဲပြီးတော့ရှာဖွေလိုက်တော့တောင်းစားလေးတစ်ယောက်နဲ့စကားဖောင်ဖွဲ့နေတဲ့ဒုသက်လုံးကိုတွေ့လိုက်ရပါတယ်။သက်လုံး။အော်အိတ်ဘာလုပ်နေရလဲ။ပြင်းလို့စကားပြောနေရလေ။ဟဲပြင်းရင်လည်းအပေါ်တက်ကိုတက်ပြီးတော့ငါ့ကိုစောင့်နေပါလား။နေမဲ့ဖုန်းထဲမှာပြောတော့ရထားပေါ်ကစင်စင်ချင်းဘဲမှမတော်နဲ့တနေရာထဲမှာပဲရက်နေဆို။ငါဆိုလိုချင်တာကားငါပြီးတော့ရှောက်မသွားနဲ့လို့ပြောတာပါ။လာတော့ရအောင်။အဲ့လိုပြောပြီးတော့တက်လုံရဲ့အိတ်ကိုဆွဲယူလိုက်တော့သွားရမယ်နော်။အော်အေးတယ်တန်ရုံးစရာညှိတွေ့နေရသေးရဲ့။ तू ကချစ်စရာကောင်းတယ်ဟဲ့ညစ်ပေနေလို့သား။တတောင်းစားနဲ့စကားပြောနေတဲ့နေကိုလူတွေကြည့်နေကြတာနင်မရှက်ဘူးလား။ဟွန်းဘာလို့ရှက်ရမှာလဲမရှက်ပါဘူး။တတောင်းစားလည်းလူပဲဟာ။လူချင်းတူပေမဲ့အဆင်ချင်းမတူဘူးဟဲ့။ဂုံတရေရှိပါတယ်ဆိုရဲလူကြီးလူကောင်းတွေရဲ့စိတ်ထားကလည်းပုတ်တော့မဲညစ်နေနိုင်တာပဲဟာ။လာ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 ရှင်ရဲ့စကားမများကျင်သေးဘူးရှင်ဘာစားပြီးပြီလဲမစားသေးဘူးဘိုက်စားနေရဘာစားကျင်လဲမမ်းမြူတော့ပေါက်စီနှလုံးလောက်ဆိုရင်တော့ဝမှာပါပုတ်တာတော့ငြေရတိုင်းပဲနော်ငါတို့ကအစားကောင်းကောင်းရှင်ရပြီဩအင်္ဂလိပ်တော်လေးတော့ဝယ်သွားရအောင်လေကောင်းတယ်ဒီတစ်ချိန်ပဲသူမတို့နှစ်ယောက်တက်ညီလက်ညီရှိဘူးပါတယ်အမြဲတမ်းတစ်ယောက်ကအဖြူဆိုရင်တော့ကျန်တဲ့တစ်ယောက်ကမဲနေတာကြောင့်ဖြစ်ပါတယ်သူမတို့နှစ်ယောက်ကညီအမဝမ်းခွဲရီဆိုပေမဲ့မတူညီကြတာတွေအများကြီးပါတတူရတူဆိုပေမဲ့လည်းအိမ်ဖြူနေကနည်းနည်းလူကြီးဆန်ပြီးတော့တူညီနေမျက်နှာလေးကမှုံနှောင်လာပြီးတော့တိမ်မွေးပြီးအစင်တန်းရှိရှိနေထိုင်တတ်တယ်။သူမကဖက်ရှင်ဒီဇိုင်းတွေကိုအထူးခုံမင်းသူမို့ခင်မိပြီးတော့တာနာတယ်။ဖြူဖြူသွေးသွေးချစ်ချစ်ရက်လေးမို့ပူရီသားတို့ငေးလောက်စီရဆွဲဆောင်မှုမျိုးကသူမမှာပါဝါအပြည့်ရှိနေပါတယ်။ဒိုးသက်လုံးကတော့ဒီလိုမဟုတ်ပါအနေငယ်အကျန်းဆန်ပြီးတော့ဖြစ်တယ်လို့နေတတ်တယ်။မျက်နှာလေးကဖူဖူလုံးလုံးလေးနဲ့ချစ်စရာကောင်းနေပေမဲ့လည်းဘယုတ်ဒုက္ခဖြစ်တယ်လို့နေတတ်တဲ့သူမပုံစံကစပင်ပုံစံမှာပဲတိတာပေါ်လည်နေပါရဲ့။လိန်ကောက်ကောက်စပင်ပုံကရှုပ်ပွားပွားလေးဖြစ်တယ်။ရှော့ပင်ဒိုးလေးတွေကိုသာအများရန်ဝက်လေးရှိပြီးတော့သူမကအင်ညီကိုလည်းဖယိုးဖယဲရှုပ်ရှုပ်ပွားပွားမျိုးကိုသာရွေးချယ်ပြီးတော့ဝတ်ဆင်လေးရှိတယ်။ပြီးတော့ဖနက်ကိုလည်းအင်ဖြူနေလို့မျိုးမိန်းကလေးဆန်ဆန်လှလှပပတောင်းချွတ်ချွတ်လေးတွေကိုဝယ်မစည်းတတ်ပဲနဲ့ဖို့ဖနက်မဟုတ်လို့ရှင်တော့နောက်ပိတ်ဖနက်ကော့ချွန်ချွန်လေးကိုသာမယုံနိုင်မအီနိုင်စီးတတ်ပါရဲ့သို့တော့အမြဲပြုံးပြုံးရှွှွှန်လေးဖြစ်နေတတ်တဲ့ဒိုးသက်လုံးကိုမြင်သူတိုင်းကစိတ်ချမ်းသာရတယ်လို့ပြောကြတယ်ဒိုးသက်လုံးရဲ့မျက်နှာကအိမ်ဖြူနေလို့ပူရိသားတွေအပေါ်ဆွဲဆောင်မှုမရှိပေမဲ့မျက်နှာကြည်ကြည်လေးကြောင့်လူချစ်လူခင်တော့ပေါများလာတယ်ပြီးတော့ကမောက်ကမနိုင်လာတဲ့မွေးရပါပီဇာလေးကြောင့်တစ်မျိုးလေးတော့ချက်စရာကောင်းနေတတ်ပါရဲ့ဒုသက်လုံးမှာတခုထူးခြားတာကတော့လူအလုံးကိုအကောင်းဘက်ကနေကြိရှုပေးတဲ့ခြင်းပဲဖြစ်တယ်။ဘလောက်ဆိုတဲ့လူတယောက်ပဲဖြစ်နေဖြစ်နေဒုသက်လုံးရဲ့ပါဇက်ဖျားမှာတော့ကောင်းကွက်တခုကပေါ်လာတတ်စမြဲပါ။သို့တော့ဒုသက်လုံးကလည်းလူတွေရလူမို့သူမကြည့်မရတဲ့လူမျိုးလေလောကမှာရှိတတ်ပါသေးတယ်။အဲ့ဒါကတော့ပဝင်မြင့်တဲ့လူမျိုးဖြစ်ပါရဲ့။ဒါကြောင့်မို့လို့ဇဘိုးထိုးလို့သူမအင်ကြီးကိုခင်းထိုင်နေတဲ့သူကိုရံဖြစ်မိခြင်းဖြစ်ပါရဲ့။တန်ပြန့်ဖြူစင်ပြီးတော့ကျနာတတ်တဲ့မင်းအစေပဝင်မြင့်ပြီးတော့တွက်ကင်းကြီးရဲ့ကောင်းကုသာအစင်တန်းမြင်းမြင်းနဲ့တီတီငင်ငင်လေးခင်မီမီလှပတဲ့အိမ်ဖြူနေနဲ့ဒိုးသက်လုံးတို့စုံမိကြဝင်မှာတော့ဟိုက်တွားပြီတော့ဖွင့်လို့မရတော့အိတ်တလုံးကိုခြာလက်ပဲရမ်းပြီးတော့ကြိရှုစစ်စင်းနေတဲ့ဒိုးသက်လုံးကိုအိမ်ဖြူနေကစိတ်ပြက်သလိုကြည့်နေမိလိုက်တယ်ဘလို့ဖြစ်ကြလဲခိုင်းဒီလိုမဖြစ်ဘူးပါလားနင့်တော့နံပါတ်ကဘလောက်လဲ8-3လုံးမှန်မှန်ကန်ကန်လုပ်ရင်ဘာဖြစ်လို့မရမှာလဲအဲ့လိုပြောပြီးတော့စိတ်မရှိသလိုအိမ်ဖြူနေကဒုသက်လုံးလက်ထက်အိတ်ကိုဆွဲယူပြီးတော့ဆန်းသက်ဖွင့်ကြည့်လိုက်တယ်။သို့တော့တပားသူကိုဟာတိုက်ရှိမောပြတ်တတ်တဲ့ဒုသက်လုံးရဲ့ပါဇက်ဖျားမှာရည်စရာဖြစ်သွားရတော့တယ်။ဘလို့လဲဆရာမကြီးအဆင်ပြေရဲ့လား။အမေးရှင်အဖေကရှိဖို့ရှိရမယ်။ငါအဖေကနိုးတော့ဖြစ်မှာမဟုတ်ဘူး။ဘာဖြစ်လို့လဲဆိုတော့မင်းရဲ့လောင်ရည်တဲ့ကငါမလို့လားလို့ပဲ။ရှင်အိမ်ငါ့ကိုခဏလောက်လေးပါရှင်ပြေရစီရမယ်။ Okay okay
အဲ့လိုပြောပြီးတော့မျက်ကောင်းလေးပင်ပြီးပြောလိုက်ပါသေးတယ်။သူမကိုအထင်သေးသလိုမျက်နှာလေးပင်ပြီးတော့ပြောနေတဲ့ဒုသက်လုံးရဲ့မျက်နှာပြေးကိုခါသက်သွားရတယ်။သီစာနေတာကသူမဒီအိတ်ကိုမရရအောင်ဖွင့်မာတော့မယ်ဆိုတာပါ။အိတ်ကိုသာတဲစီမဲစီမလွတ်စတန်းကြည့်နေတဲ့အိမ်ဖြူနေရဲ့ပုံစံကြောင့်ဒုသက်လုံးစိတ်ထဲအတက်သီးနေတယ်။အိမ်ဖြူနေကအဲ့ဒီအိတ်ကိုမရမကဖွင့်တော့မယ်ဆိုတာပါ။သူမကအပြင်းကြီးပြီးမဲ့ညံရီထက်မြက်အကင်းပါသူမို့အိမ်ဖြူနေရဲ့အထာကိုကောင်းကောင်းအလုပ်ရနေပါတယ်။အိမ်ဖြူနေကအရာရာတိုင်းအတွက်ကိုကိုကိုယုံကြည်မှုအပြည့်ရှိပြီးတော့ထက်မြက်သူတယောက်မို့တခြားလူတယောက်ရဲ့တီးကျင်းတဲ့စကလုံးနဲ့ပင်တီးသေးတင်မခံစမ်းမောင်းဒါကိုသိတဲ့သူမကအိမ်ဖြူနေအပေါ်သင်သေးတဲ့ကျင်းမြောင်းတဲ့အကြည့်လေးနဲ့ရံဖန်ရံကကြည့်ပေးပြီးတော့အမဲလိုလိုအနိုင်ယူပြီးတော့အချောင်ခိုးလေးရှိတယ်။ဒါကိုကြောဝါတက်တဲ့အိမ်ဖြူနေကတော်ပါတယ်ဆိုတဲ့အချိုးဆက်နဲ့အမဲနဲ့သူမတတအောင်လှုပ်ပြလေးရှိတယ်။သူမကတော့သူမကိုအင်ဖြူနေကဘလို့ပဲညံ့မာတယ်ပဲယူဆယူဆဂရုမစိုက်ပါသူမကတက်တာရင်ပြီးရောဆိုပြီးတော့ခြောက်ရင်ခြောက်တလို့လေးရည်သာခုန်နေတတ်သူဖြစ်ပါတယ်တက်လုံးအော်ဒီမှာပွင့်သွားပြီအော်ဘာနံပါတ်နဲ့ပွင့်သွားလဲ69နဲ့ထူးထူးဆန်းဆန်းပါလားငါမှတ်မိသလားအဲ့ဒီနံပါတ်ကိုငါတစ်ခါမှသုံးလို့မရှိပါဘူးရှစ်အုံနောက်မှုတ်တက်နေပြီအရက်ပြန်တဲ့တ िश ူလိုအပ်နေပြီတိလားအဲ့ဒါဆိုငါမှမိတက်တဲ့ယောဂါဆွဲနေပြီဆိုတဲ့သဘောပေါ့အမှန်ပဲဟာမိသွားပြန်ပြီရှင့်ဝင်ပေးဖို့ရိုးရတဲ့အင်ညာကတဲ့ပေါ်မှာမိကြံခဲ့ပြီအယူမအဲလိုပြောလိုက်တဲ့အခါမှာတော့နှစ်ယောက်သားရှိမောမိကြတယ်အစင်ရလှရလားငါလှမှကြိုက်တာနော်တိပါတိပါငါကိုယ်တိုင်ဒီဇိုင်းဆွဲပြီးတော့ရက်ကန်းစင်မှာမထားရတာလှတော့မယ်အစင်မဲမနှောတိုင်းလေးနေပါနော်အဲလိုဆိုရင်တော့သို့တော့စိတ်ကိုဆွဲဖွင့်လိုက်တာမှာတော့ထွက်ပေါ်လာတဲ့ပစ္စည်းတွေကြောင့်နှစ်ယောက်သားဘာစကားမှထပ်မဆုံနိုင်တော့ဘဲနဲ့အံ့အားတင်သွားကြတယ်။မှန်ပါတယ်။ယောက်ျားဝတ်ဆွတ်ကျင်တဲ့ပစိုးတစ်ထည်ကပေါ်ဆုံးကနေထွက်ပေါ်လာတာဖြစ်ပါတယ်။တက်လုံးရှင်။မဟုတ်ဘူးမဟုတ်ဘူး။ငါဒီပစိုးရို့ဘာလုပ်ရမှာလဲ။ဒါဆိုဒါပါလေ။အိမ်ဖြူနေရဲ့အမေစကားမှာတော့သူမကဘာမှထပ်မဖြေမိတော့ဘဲနဲ့တခုခုကိုအပြင်းထန်စဉ်းစားပြလိုက်တယ်။တိပီကောက်ကငင်ကပြောလာတဲ့ဒိုးတက်လုံရဲ့စကားကြောင့်အိမ်ဖြူနေမှာတော့နားမလည်နိုင်ဖြစ်သွားရတယ်။ဒီစဘိုးကောင်ရဲ့အိမ်နဲ့မှားသွားတာပဲဖြစ်ရမယ်။စဘိုးကောင်ဟာပြဿနာပဲငါဘာဝတ်ရမှာလဲ။ငါအင်းကြီးတွေတော့မရအောင်တော့ငါဟာတွေကအကောင်းစားတွေကြီးပဲဈေးကြီးရယ်။ငါတိတ်တိတ်လေးခိုးဝင်နေဘာတက်နိုင်အောင်မလဲ။ရပါရဲ့စိတ်ချငါနေ့ဟာတွေခိုးမဝတ်ပါဘူး။နေ့လိုချက်ချက်ရက်တွေကိုငါမှမဝတ်တတ်တာ။ကျေးဇူးကပါပါပဲရှင်။ဒီအိတ်ပြဿနာငါဘလို့ရှင်းရမလဲဟာစိတ်ညစ်လိုက်တာဒီစဘိုးကောင်ကတော့စုံထဲကိုထည့်ထောင်းပြစ်လိုက်ချင်တယ်အာဒေါသဖြစ်နေတာကြောင့်တုံးပြီးတော့အော်နေရဲ့ဒုသက်လုံးကိုယူသွားပြီလားဆိုတဲ့အကြည့်မျိုးနဲ့အိမ်ဖြူနေကကြည့်လိုက်တယ်တက်လုံးကအမှန်တကယ်ပဲစိတ်တူလို့နေပါတယ်ကတင်ပေါ်မှာမှောက်လိုက်လှန်လိုက်ထားလိုက်ထိုင်လိုက်ရောက်တဲ့ရာဖြစ်နေပြီးတော့တွန့်လိန်ရှုပ်ပွားနေတဲ့သူမစပယ်နေကိုသာထပ်ပြီးတော့ဖွာနေပါတယ်အယူတစ်ပိုင်းဖြစ်နေတဲ့ဒုသက်လုံးကိုအိမ်ဖြူနေထပ်ပြီးတော့မကြည့်လို့တော့တာကြောင့်ထပြီးတော့ထွက်ခဲ့ပါတယ်အိမ်နေဖယ်သွားမှလဲစိုင်သွားမယ်လေငါလဲလိုက်မယ်ဟောတော်ပါပြီမလိုက်တော့ပါဘူးအဲ့ဒီကြိုးကောင်ရဲ့တဲလွန်စာကိုရှာဖွေဖော်ထုတ်ရအောင်မယ်ဒါဆိုငါသွားပြီအော်ခဏခဏနေပြန်ရင်ငါ့ကို shopping တစ်ထည်နဲ့ငါအကြိုက်အင်းကြီးတစ်ထည်လောက်ဆွဲခဲ့အောင်ဟာလောကမှာဘယ်အရာမှလက်ကမရအောင်အမေအလုံးရှိရဲ့လူတွေကလည်းကက်စီနိုနေလိုက်တာရရရငါရှဲမယ်ဘေးသာဖွင့်ထားလိုက်နေ့စကားအတိနော်ခါနံပါတ်28နော်ထွက်သွားတဲ့အိမ်ဖြူနေကြောင်အောင်ပြလိုက်ပါတယ်။အိမ်ဖြူနေထွက်သွားတော့စကားပြောဖို့ကလည်းမရှိတော့တာမို့မျက်စိရှေ့မောက်မှာအထက်လိုက်စီဖြစ်နေတဲ့အဝတ်စားလေးကိုဖွာပြစ်ဖို့သာရှိတော့တယ်။ဒီစဘိုးကောင်ကဘယ်ဆိုးလို့လဲအဝတ်စားလေးရောမှွေးချင်တာပဲ။ပါဇက်ကလည်းပွားစီပွားစီရေရွပြီးတော့အဝတ်စားလေးကိုတထည်ပြီးတထည်မှွှစာချင်အောင်ဖွာပြစ်လိုက်တယ်။ဟွန်းဒါကဘာကြီးလဲအဝိအိတ်ရဲ့အောက်ဆုံးမှာကျွတ်ကျွတ်အိတ်အဖားလေးနဲ့တေချာစွာထုတ်ပိုးထားတဲ့အထုပ်ထုပ်ကိုတွေ့လိုက်ရတယ်။သူမစိတ်ဝင်စားသွားမိတာကြောင့်အဲ့ဒီအထုပ်ကိုဖွင့်စည်းပြလိုက်တယ်။သို့တော့ထွက်ပေါ်လာတဲ့ယောက်ျားဝတ်အတွင်းကနေကြောင့်သူမမှသဘောအကျကြီးကျသွားရတယ်။သူမလိုမိန်းကလေးတစ်ယောက်ကတောင်ဒီလိုမျိုးလုပ်ဖို့စိတ်ကူးမရှိခဲ့တာကိုသူ့လိုလိုကစိတ်ကူးစိတ်ဆန်အယူတည်ပြီးတော့လှုပ်ထားတာကြောင့်အဲ့ဒီလူကစီစားကြောင်းသူလို့မြင်လိုက်မိတယ်။အိတ်ကြီးတရနေထွက်လာတဲ့တီရှတ်တရလည်းဒစိတ်အကောင်းကြီးကြီးပဲမို့အကောင်းကြီးသူတယောက်လိုလည်းသတ်မှတ်မိသလိုရိုးရှင်းတဲ့ဒီဇိုင်းနေနဲ့အယောင်ဆုံးဂျင်းပန်လေးကြောင့်ခေလွန်ဖိုးဖိုးကြီးတို့တိတ်တိတ်စိတ်လေးသတ်မှတ်ပေးလိုက်ပါတယ်။ဘယ်တော့မှယောက်ျားလေးတွေကိုဘလို့နေတယ်ဘလို့ထိုင်တယ်ဆိုတာတွေးမကြည့်ခဲ့ဘူးတာကြောင့်အခုလိုသူတို့အတုံးဆောင်တွေကိုကိုယ်တိုင်ကွင်းစင်းလေးလာနေရတော့လေရှီယာသာပဲဖြစ်ပါတယ်။သို့တော့ရှီမောနေရင်ကပဲအတွေ့တစ်ခုကြောင့်သူမမျက်လုံးကြီးပြူးကျဲဝိုင်းဆက်လာတယ်။ဖယားဖယားသူမအတွေ့ထဲမှာတော့သူမလည်းသူ့အိတ်ကိုဖွင့်ကြည့်နေတယ်လို့သူကလည်းသူမအိတ်ကိုဖွင့်ကြည့်နေပြီလို့အတက်တွေးလိုက်မိတာကြောင့်ဖြစ်တယ်။ကဲကြပါဦး။သူမတကယ်ကိုစိတ်ညစ်သွားမိတယ်။ဖွာလန်ကျဲဖြစ်တယ်လို့ထည့်ထားတဲ့အဝတ်အစားတွေကြောင့်ရုတ်တရက်စိတ်ပူသွားမိတယ်။
Tuma say you bobby yo, don't obey like barry. The Satemale, Tuma ego, do Pemaya de yin, Tumaga yin ua do, do she eat her. Tello Zali, do yalo, do yanya, Edeculo, and Nashara, Mwasa, Delo, Nibari. Dodo, attained our gondari, but the Kuma trouble Malawa. Save your bene, ea boda, Bongane, let up your light day. A duty de maro, Tuma de tau, Pembio, Hatai Shimoni, Eriluye, Gatomiana, Sapi Vigada, Tiso Bio Negeri. Tumae, Nipa Shobani, Egoda, Internet Telayan, sorry, a great out, Tuma Tau Sapien Wilayare. Dazame, Tuma do, Puntalia Shini, Ego, say to Dune, Gatimboani, Tatare, a tea, Ane Sankan Telai Bari. Tatua the Nedu, a drink, Kagali de Kuga, Tangin Ball, Lenta Lagerago, Tuma Tribula Miss Maro. Pile, same as Ada Bio, Calpetti Yani, Tuma Yanama, Wimpa Toyare. Mean Palolo Male. บลูล้อมาเลยดีเวซาริโอลีแลนดิ้งเอาดอกมาเปลี่ยนแอนดอมเมย์เป็นไงกว่าไม่งั้นพี่ไปอยู่ซีเมกันไม่ชอบกว่านี่อ่ะเว้ยตัวมาอ้าลุนี่มาบอกว่ามวยเราไม่ใจมาเลยกว่าแต่เธอจะเลยอาซาโตวิโลยาโลยานยาชาจิบ่าวพาเลยงาไม่มาเวจวนกันนี่เวียงมาละอะไรล่ะวะเฮกว่ามาดูละเอาไว้ยังนี่ยังลีส่งลูกเฮ้เฮ้ไม่เว้นเจงาไปไล่มาเลยบลูเลยเว้ยมาละฮ่าฮ่าอะลูเปล่าเราไม่หูบุหรี่กว่าชอบเป็นลูกที่เชิดดูปลาลูกปัญญาเปล่าว
ုံဒါဂျိုဆိုးမှဂျိုဆိုးအစ်စ်ပဲရထားပေါ်မှာကလေးကဒီဂျိုဆိုးနဲ့ပြဿနာတက်နေရအဝတ်စားတွေကိုကြည့်ရတာတော့ခက်ဆန်းဆန်းပုံလေးတွေပါဒီဆောင်လိုလိုချင်းအောင်လိုလိုတပတ်လိုလိုအဝတ်စားမျိုးအဲ့လိုပြောတဲ့မင်းကလည်းတခုခုလိုနေလို့ပဲဖြစ်ရမယ်မင်းကစိတ်ဆိုးတဲ့မျိုးလုံးနဲ့ကြည့်နေလို့ဖြစ်မှာပါကွာငါထင်တာမလွဲဘူးဆိုရင်ဒီကောင်မလေးကချစ်စရာလေးပဲဖြစ်မယ်အေးကပုံသေးဆွားဆွားသေးဘာတခုမှအချိုးမပြေတာတေးကြနေရင်ငါကောင်သူကစိတ်ပြက်ပြက်နဲ့ပြောချင်အောင်ပြောချပြီးတော့ကတင်ပေါ်လှဲချပြလိုက်ပါတယ်။မင်းအစီကရည်ကျင်သွားရတယ်။ဘယ်တော့မှကန်ကူတာကအဲ့ဒီလိုကြီးစိတ်ပြက်နေတာကိုမမြင်ခဲ့ဘူးပါ။ကန်ကူတာရဲ့ထူးထူးဆန်းဆန်းဖြစ်ရက်ကလည်းရည်တော့ရည်စရာကောင်းပါတယ်။ဖုန်းမိတဲ့ကြောင့်ခါးကြရရနေထုတ်ပြီးတော့နားထောင်လိုက်တယ်။ဟယ်လို မင်းအစီဟုတ်ပါသလား။ဟုတ်ပါတယ်။ဒီမှာကြဘိုးကောင်ရှင်းအိတ်ကိုအမြန်ဆုံးလာယူပါ။မယူလို့ကတော့အင်တာနက်ထဲကိုအမြန်ဆုံးရောက်သွားမယ်တာမှတ်ပါမင်းဘာတွေပြောနေရလဲဒီမှာကြဘိုးကောင်အခုမှလာပြီးတော့အတိတ်မိတယ်လို့ရွှေပြောက်တယ်လို့ပြောမနေနဲ့ရှင်နဲ့ကျမတွေ့ထားတာနိုင်ပိုင်းပဲရှိသေးရဲ့ဘလို့မှမမေ့နိုင်ဘူးတေးကြတာကတော့ကိုမင်းကိုမသိဘူးမင်းလူမားနေပြီဘာမှမားစရာမရှိဘူးမင်းမားနေပါတယ်ဆိုတာလုံးဝတေးကြပါတယ်ဘာဖြစ်လို့လဲဆိုတော့နိုင်ပိုင်းအချိန်တော့ကိုပဲမိန်းကလေးနဲ့မှမဆုံခဲ့ဘူးဆုံဖို့မပြောနဲ့ညမန်းတမ်းမိတာတောင်မရှိဘူးလုံးဝတေးကြနေရဲ့ကိုလူနာရီတွေကလည်းမင်းလိုမချိမငံပြောဆိုမဲ့သူတယောက်မှမရှိဘူးအဲ့တော့မင်းကိုကိုစိတ်မဆိုးမိခင်မှာဖုန်းချလိုက်တာအကောင်းဆုံးပဲနေုံနေုံခဏလေးခဏလေးဘာပြောဦးမလဲရှင်နဲ့ကျမနဲ့ယထာစီးလာရလေယထာပုံမှာစကားများကြရဲအိမ်မာသွားကြရဲလေရှင်ကကြိုးကမဟုတ်ဘူးလားအဲ့ဒီအခါကျမှမင်းအစေလုံလုံကြီးသဘောပေါက်သွားပြီးတော့ပြုံးလာရပါတယ်မင်းကောင်မလေးရဲ့ဖုန်းလားအဲ့လောက်ကြီးပြုံးနေရတာငါကောင်မလေးတော့မဟုတ်ဘူးမင်းရဲ့ကောင်မလေးအဲ့လိုမျိုးပြုံးပြီးပြီးနဲ့ပြန်ပြောလိုက်တယ်။ဟယ်လိုဟယ်လိုဟုတ်ပါရဲ့အမိလူမားနေတာပါ။ဘာဖြစ်လို့လဲဆိုတော့ကိုယထားမစီးရရှစ်လာကြသွားပြီ။ရှင် sorry တောင်းပန်ပါတယ်။ဟေးဟေးနေုံနေုံဖုန်းမချလိုက်နဲ့အောင်။ဘာပြောအောင်ပါလဲ။မင်းကိုကိုယထားစီးခဲ့တဲ့မင်းရဲ့ဇဘိုးကောင်နဲ့မိတ်ဆက်ပေးနိုင်တယ်။တကယ်သူ့နာမည်ကကောင်းကူတာတဲ့ကိုတငယ်ချင်းမပဲ။သူ့နာမည်ကိုခေါ်တန်ကြတော့ကောင်းကူတာကမျက်လုံးကြီးပြူဝိုင်းသွားတယ်။ဘာလဲ။ဟေးဟေးမင်းရဲ့အိတ်ပုံမလေးလေ။ဘာသူကပြပြသလဲပဲမင်းအစီလက်ထဲကဖုန်းကိုဆွဲယူပြီးတော့ဟေးဒီမှာအိတ်ပုံမှမင်းအခုပဲမှာလဲမင်းအိတ်ကိုငါစီမှာအခုချက်ချင်းလာယူပါရှင့်လီတန်ကိုပြင်ပြီးတော့ပြောလိုက်ပါတကယ်လို့ကျမလာမယူဘူးဆိုရင်လည်းရှင်ပါတက်နိုင်မှာမဟုတ်လို့လေရတယ်လေနန်းစော်ကြေပွနေတဲ့မင်းဝတ်စားတွေကိုနောက်နာရီပိုင်းလေးမှာကဘာတိအောင်လို့အင်တာနက်ထဲကိုပို့ပြလိုက်မယ်ကော့ပြန်လန်ထွက်နေတဲ့ရှင့်ရဲ့အင်ကြီးအကောင်စားတွေချက်ချင်းလမ်းဘေးတန်းကိုရောက်သွားစီရမယ်နော်ကျမမှာရှင့်ထက်တာတကူကရှင့်နာမည်ကန်ကူတာဆိုတာတိနေနေပြီဆိုတာပဲအိတ်ပုံမမင်းဘာလို့မလို့လဲကျမရှင့်လို့တော့ကဘာမသိစီရပါဘူးမြန်မာတိယုံလေးပဲဟေးဟေးဟေးမင်းဘာတွေမဟုတ်တာကြံ့စီနေရလဲဒီနေ့တော့အချိန်မရှိတော့ဘူးမနေ့ပြန်လောက်ဆိုရင်တော့သတင်းစာတိုက်သွားမှနဲ့တူတယ်ကန်ကူတာရဲ့စိုက်နံပါတ်လေးတစ်နိုင်ငံလုံးတည်သွားအောင်လीဟေးအိတ်ပုံမမင်းတော့ရှင်အပြောဆိုတွေချက်ချင်းပြောင်းမယ်ဆိုရင်တော့ကျမစိတ်ကူလည်းနူးညံ့သွားနိုင်ပါတယ်ကြာမီဆွဲလိုက်မယ်ဒကောင်လေးဆွဲလို့မသိလို့ရှင်နှစ်ကောင်ထပ်ဆွဲမယ်အဲ့ဒါဆိုလည်းရတယ်လीငါမင်းစီကိုနိုင်ပိုင်းအတွင်ရောက်လာလိမ့်မယ်မင်းစောင့်နေရှင့်မှာနှက်မျက်စိပိုင်ထားလို့လားမင်းတိတ်ညံ့သွားပြန်ပြီအိတ်ပုံမလေးအခု ID ခေကြီးထဲမှာမင်းထွေးခေါ်ရီကနိုးထားတက်နေပြီ
မင်းဖုန်းနံပါတ်ငါဖုန်းထဲမှာပေါ်နေမှာတော့အဖြစ်ကမဝေးတော့ပါဘူးကွာ။ "तुम तुम ခံကို तुम ရိုက်ပစ်ချင်လိုက်တယ်။ဒီတကွက်မှာတော့ तुम ခံလိုက်ရပြီ။သို့တော့ဒါအများဆုံးဖုန်းဆိုရင်ရောဒီလောက်သဲလွန်စားရထားရင်ကောင်းကူတာအတွက်မခက်တော့ပါဘူး။ဒီလိုပဝင်မြင့်မြင့်မာကြောကြောလေတန်းကိုသူမမုံမိသွားတယ်။ဒါကြောင့်သူမကစိတ်ဆိုးမှန်ဆုံးနဲ့ပဲ။ဟေးကုတာတာတွေဖြားတာတွေကျမမသိဘူး။ရှင်နဲ့ကျမနောက်တနေ့တိတိမှာကျုံးမြောက်ဖက်မုံမှာစုံမယ်ဒါပဲ။အဲဒီလိုပြောပြီးတော့ဖုန်းကိုခွန်ကနေမြအောင်ချပြလိုက်ပါတယ်။ဘာစကားမှမဆိုဘဲနဲ့ဖုန်းကိုကင်ပြီးတော့တပြုံပြုံလုပ်နေတဲ့ကောင်းကုတာကိုမင်းအစေးကအံ့ဩသလိုကြည့်ပြီးတော့ဘာဖြစ်နေရလဲကုတာ။သဘောကျလို့ကောင်းမလေးကိုကြွေနေရလား။ဒီရှက်ပြာမောက်တာကြွေသွားရင်တော့ငါထက်ယူတဲ့လူကဘာမှရှိတော့မှာမဟုတ်ဘူး။ဒါဆိုမင်းကဘာကိုပြုံးနေရလဲ။မိန်းကလေးတွေကိုရည်ချင်လို့ပါကွာ။မိန်းကလေးတွေကယောက်ျားလေးရဲ့အတီပေါက်ကြီးပြောပြီးတော့ခြောက်လက်ပြင်းသူမတူအောင်ကြောက်လန့်ကြတယ်ကွာ။အပြင်ပန်းတော့မားတယ်လို့လို့နဲ့တိတ်တောင်မှခြောက်စရာမလို့။နောက်တနေ့ကြီးကျရင်ပျက်စီးခြင်းလဲမယ်တဲ့။ငါဘော်ဒီကက်လိုက်လို့ရအောင်မလား။ရပါတယ်။ဒီမိန်းကလေးကိုငါတို့ငငယ်ရပြောတယ်လို့ပေါ့ကွာ။လက်တန်းတစ်ချောင်းစာပဲပေးတယ်ပေါ့ကွာ။ဟုတ်ပါပြီကွာ။ကဲကဲငါတင်ချင်မင်းလဲနားတော့ကွာငါလဲ fighting ကျင့်လိုက်အောင်မယ်မင်းပုံကြည့်ရတာတိတ်မလန်းအိတ်ချနေပြီနဲ့တူတယ်ဒါဆိုငါပြန်မယ်ငါတို့ညနေမှာတွေ့ကြတာပေါ့ကွာမင်းအဆေးပြန်သွားတော့သူကကြည်လင်လန်းစမ်းသွားအောင်ရေအဝါချိုးပြလိုက်ပြီးတော့ရေမုံရေမွားတွေကိုမှွေးပွားတစ်ပတ်ကြီးနဲ့တုပ်ပြီးတင်ထားတာကြပြီဖြစ်တဲ့ဗီဒီယိုတွေကအဝတ်ထက်ကိုလှန်လောရှာဖွေပြလိုက်တယ်နောက်ဆုံးမှာတော့ကျောင်းတော်အဝတ်တဲ့ဂျင်းရှော့ပန်တစ်ထည်နဲ့လူငယ်ဆန်ဆန်တီရှပ်တစ်ထည်ကိုသာစကားတင်ရွေးချယ်မိလိုက်တယ်စမတ်ကြပြီးတော့တတရရရှိတဲ့သပင်တူတူကိုဂျဲမကူစီမကူပဲနဲ့ဖယိုးဖယဲပဲထားလိုက်တယ်။ဒီတော့သူ့ပုံကဆရာဝန်တယောက်ပုံမပေါတော့ပဲနဲ့ဂျစ်ဆီလူငယ်ပုံအပြည့်အဝရောက်ရှိလို့သွားပါတယ်။မိမိဝယ်ပေးထားတဲ့ coffee ရောင်ချစ်ကားကိုအစမ်းအနေနဲ့စီးကြည့်မိတယ်။သူကျုံးကိုရောက်တဲ့အချိန်မှာနေပူပူကခေါင်းပေါ်တက်တဲ့ကိုထိုးချနေခဲ့ပြီ။သူကျုံးမြောက်ဖက်မျက်နှာစာမှာဘယုတ်ဒုက္ခအင်းကြီးပုံစံနဲ့မိန်းကလေးတယောက်ကိုခောက်တုတ်ခောက်ပြန်ရှာဖွေနေမိတယ်။သို့တော့မတွေ့ရတာကြောင့်သူနည်းနည်းတော့ကျွေးမိတိုချင်လာတာကြောင့်ဘေးနားမှာရှိနေတဲ့သူမရဲ့အိတ်ကြီးကိုသာဘုံကနေထုရိုက်ပြလိုက်တယ်။ဒါ ਉਹ အိတ်ကသူ့ကိုလောင်ပြောင်တယောနေသလားမသိပါ။သူ့လက်အဆုံကပူကနေနာကျင်သွားရတယ်။လူသာမကောက်ဘူးအိတ်ပါဒုက္ခပေးနေပါလားနော်။အလားနာလိုက်တာ။နာကျင်သွားတဲ့လက်ကိုဆက်ခနဲဆက်ခနဲခါမိနေကြမှာမြင်ကွင်းထဲကိုတိုးဝင်လာတဲ့ထူးဆန်းတဲ့မိန်းကလေးကြောင့်သူပြုံးလိုက်မိတယ်။မှန်ပါတယ်။နေကမျက်မှန်အဝိုင်းကြီးကြီးနဲ့အုတ်ထုတ်အဝိုင်းပြပြကြီးကိုဖြစ်တယ်လို့ခက်ဆောင်ဆောင်စောင်းထားပြီးတော့အစင်းရင်ရောင်အင်ကြီးကြကြနဲ့ဂျင်းဖန်ကိုမလိုက်ဖက်စွာကမောက်ကမောက်ဝစ်စင်ထားပုံကသူမပဲဖြစ်တယ်ဆိုတော့အပြေဝတ်တည်ခံနေပါရဲ့သူမကလည်းသူ့ကိုစောင့်ဆိုင်းနေပုံရတယ်ဟိုကြီးဒီကြီးနဲ့အကြီးတွေကရောက်ရခက်နေပြီးတော့အိတ်ကြီးကိုဟိုကနေဒီကိုတွန်းလွတ်ဆွဲရနေပုံကသူသားလည်းအိတ်ဖြစ်နေခဲ့မယ်ဆိုရင်တော့ခေါင်းမူးပြီးတော့ထနိုင်တော့မှာမဟုတ်တော့ပါသူကဘာရဲမဟုတ်ဘဲနဲ့ကမောက်ကမောက်ပုံနဲ့မအမဆက်ဝတ်ထားတဲ့သူမကိုစားကျင်မိသွားတာကြောင့်ကားကိုသူမနဲ့ခလန်းလန်းမှရက်လိုက်ပြီးတော့သူမဘာဆက်လုပ်မလဲဆိုတော့အရသာခံပြီးတော့စိတ်ထဲကြည့်နေလိုက်တယ်သူမကသူကြည့်နေတဲ့အခဏလေးအချိန်ကြီးမှာပဲအိတ်ပေါ်ထိုင်လိုက်ပလက်ဖောင်းပေါ်လမ်းလျှောက်လိုက်ဟိုကြည့်ဒီကြည့်နဲ့မရေမရာမျောလိုက်အိတ်ပေါ်ပြန်ထိုင်လိုက်နဲ့ထိုင်ထလုပ်နေကြတာက15ချိန်ထက်မနည်းပါသူနိုင်ဝဲလောက်ထပ်ပြီးတော့စောင့်ကြည့်လိုက်တော့သူမကစိတ်မရှိတော့ဘူးထင်ပါတယ်အိတ်ကိုဆွဲပြီးတော့တစ်ဖက်လမ်းကိုကူးဖို့အဟံပြနေတယ်အဲ့ဒီခါကျမှသူကဘေးကအိတ်ကိုမချလိုက်ပြီးတော့ဆွဲကသူမထံကိုတဲ့တဲ့ကြီးဥတီပြစ်လိုက်တယ်ဒီမှာတော့ဟိုကြည့်ဒီကြည့်ကြီးကန်းတောင်ပေါက်ရှာဖွေနေတဲ့သူမမျက်ဝန်းတစုံကြကို shopping တို့ t-shirt နဲ့ပြဖြော့ရောင်းနဲ့သူကတန်းဝင်သွားပါတယ်။အချိန်ကိုတိတိကျကျမလိုက်နိုင်တဲ့အစည်းကဲမဲ့တဲ့သူကိုသူမဒေါသထွက်နေပါတယ်။သူမလည်းမှင်သေးသေးနဲ့ပဲဥတီချက်လွဲပစ်ပြီးတော့သူ့ထံကအိတ်ကိုဆွဲပြီးတက်တက်ကြီးရှောက်လာနေပုံက fighting ချတော့မဲ့ American ဂျမတအူးနဲ့ဖြစ်ပါတယ်။ကျုံးပေးလို့နေရမျိုးမှာမြို့လေလမ်းမကြီးပေးမှာဘာမဟုတ်တဲ့အဝတ်အစားလေးကိုလဲကြမဲ့အရေးကို American ရုပ်ရှင်စွန်းစားကန်ကားကြီးတွေကလည်းလို့ဘိန်းဖြူရောင်းဝယ်ရေးစားကြတော့မဲ့ကြီးစားကိုရံတော်ကြီးတွေလို့နှက်ခမ်းတွေကိုပြပီတင်းစီထားပြီးတော့တလန်းချင်းလေးသွဲစွာရှောက်လန်းနေကြပုံကဆွဲထားတဲ့ခီးဆောင်အိတ်တန်ပိုးနဲ့မှမလိုက်ဖက်စွာဖြစ်ပါတယ်။သူမနဲ့သူနှစ်ပေမြအကွာမှာမျက်နှာချင်းဆိုင်ရက်တန့်ပြလိုက်ကြပြီးတော့တယောက်ကိုတယောက်မျက်စိရနေတဲ့ဆင့်နောက်စိတ်အထီးပင်ပေါက်ထွက်လို့မတက်စိုက်ကြည့်လိုက်ကြတယ်။သို့တော့နေကမျက်မှန်တက်ထားကြတာကြောင့်အချီနီးပဲဖြစ်ပါတယ်။မျက်ဝန်းအိမ်ကိုမြင်ရဖို့တောင်မှမလွယ်ပါ။ရှင့်လိုလူမျိုးကနိုင်ငံသားမှနေဖို့မသင့်တော့ဘူး။အချိန်တိုင်းဟာစက္ကန့်အလိုက်တန်ဖိုးကြီးတယ်ဆိုတာရှင့်မသိဘူးလား။ကုမ္ပဏီကဘယ်နှခုလဲ။ဘယ်လုပ်ငန်းမှအစုရှယ်ယာဝင်ထားသေးလဲ။ဒါမှမဟုတ်မင်းနိုင်ဝဲနောက်ကျလို့လူတယောက်တည်သွားနိုင်လား။နောက်ကြပါလေလို့ဝင်မခံမဲနဲ့လီဆယ်ဖာတီးတတာရှင့်ရဲ့အတတ်ပညာပေါ့မင်းတော်တော်ဒေါသထွက်နေရတဲ့တူတယ်ဆောဆောကကျမပုံစံရှင့်ကိုဟာတာလုံနေပုံပေါက်နေလို့လား
မိန်းကလေးတွေကဒေါသထွက်နေရင်လှတယ်တဲ့ငါတော့အဲ့လိုမထင်ဘူးရှင်ဒီလောက်ဖြည့်ရှင်းချက်ပေးနေမှာတော့ရှင်းမျက်စီထဲမှာကျမတော်တော်လှနေပြီထင်တယ်မစိုးပါဘူးလူရှင်တော်ရွှေဖလားမှာမင်းဝင်ကြိုင်လို့ရှင်ပထမရနိုင်တာပဲရှင်ဝတ်ထားတာကျမဘောင်းမီတော့မဟုတ်ပါဘူးနော်ဟွန်းငါတွန့်ကြေလိန်တက်နေလို့ရှင်မဝတ်တတ်ဘူးဘဝင်မြင့်တဲ့လူတွေကိုဒီလက်သီးနဲ့ထိုးပြတာ99ယောက်ရှိနေပြီမင်းအင်ကြီးကချက်ထုတ်နေရပဲသူများအင်ကြီးဝတ်လာတယ်ဆိုတော့မြင်ယုံနဲ့သိတယ်သူမကိုစူးစူးစိုက်ကြည့်ပြီးတော့မျက်မှန်ကြီးချွတ်ပြီးပြောလိုက်တဲ့ပုံစံကြောင့်သူမကရုတ်တရက်မို့မလုံမလဲလေးနဲ့ကိုခန္ဓာလေးကျုံဝင်သွားရတယ်။ဒါတော့သူကဟက်ခနဲ့မတိမတာရှီမောလိုက်ပါသေးတယ်။ဘာကြီးရလဲ။ရှီမောတော့သဘောကျလို့ပေါ့ကွာ။အဲ့ဒီအခါမှာတော့သူမကသူ့ကိုမျက်လုံးပြူးပြူးကြည့်နေကြောင်တောင်တောင်ကြည့်ပြီးတော့သဘောကျတယ်။ဒါဆိုရှင်ကျမကိုကြိုက်နေပြီလား။ Oh my god ။သူ့နှဖူးသူရိုက်ပြီးတော့အပြက်စိတ်ပြက်သွားပုံနဲ့သူ့ပုံစံကြောင့်မကြိုက်ရင်လည်းပြီးရပါပဲ။အမူပိုလုံးနဲ့ဒီတသက်တော့ရှင်ရေးစားရမှာမဟုတ်ဘူးမလိုချင်လို့ပါကွာငါနာမှာဝိုင်းနေရပဲခါထုတ်နေရတယ်ရင်ကောင်နေပဲနေမှာပေါ့ရှင်နဲ့နန်းဟောင်းနေရကိုရရချိုးခဲ့ရလားမဖြစ်ပါဘူးအိတ်ချင်းမြမြန်လေးမှရင်နေအောင်ခဲလာလို့ရှင်မော်တော်ဘီကဲဝီစကီပါချိုးသွားအောင်မယ်ရော့ရော့ရော့ဒီမှာရှင်အဲလိုတဆက်သေးပြောပြီးတော့သူ့အိတ်ကိုလည်းတွန်းပေးလာတယ်လို့သူမအိတ်ကိုလည်းဆက်ခနဲဆွဲယူသွားပါတော့တယ်မြန်ဆန်လုံးတာကြောင့်သူပင်လင်ပါဆက်ဟောင်းသားနဲ့ရက်နေမိရတယ်သူမဟိုသူတခုခုပြန်ပြောချင်လာပြီမဲ့လေသူဘာမှမပြောလိုက်နိုင်ခင်ပါပဲခက်တုတ်တုတ်သွားနေတဲ့သူမကလေးပိန်တစည်းငါပြီးတော့ထွက်ခွာသွားခဲ့တယ်။တာမန်ထက်ပို့ပြီးတော့တွက်နေတဲ့သူမရဲ့ပုံစံကြောင့်ကြောင်ရရကနေတတိဝင်လာပြီးတော့အိတ်ကိုအမြန်ဆုံးဖွင့်ပြလိုက်တယ်။သူ့ပစ္စည်းတွေတခုခုပျောက်ရှာလို့ကတော့တွေးမိစဉ်ရှိသေးတယ်။မြင်လိုက်ရတဲ့လုံထွေးရှုပ်ပွားနေတဲ့အဝတ်ပုံကြီးကြောင့်အာတော့တော့ဖြစ်လိုက်တော့ကွာ။သူစိတ်တို့လုံးလို့ဘာလို့ရမှန်းပင်မသိတော့ပါဒီတော့မင်းခံလိုက်ရတာပေါ့ခံလိုက်ရတာမှမရှုမလာပဲအဲ့ဒါကြောင့်ထင်တော့ထင်တာဒီမင်းကလေးသွားနေတဲ့ဟာတိတ်ပြီးတော့မူမမှန်ပါဘူးလို့ငါအဲ့ဒီမင်းကလေးကိုတွေ့ဘူးချင်လာပြီကွာစိတ်ညစ်လုံးလုံးမတွေ့တာကောင်းတယ်တွေ့ရင်ပြဿနာနဲ့ကြီးပဲယထားပုံမှာကလေးကဒုက္ခပေးတာမန္တလေးအထိပဲမစိုးပါဘူးအစ်စ်ပေါ့ငါတို့ပတ်ဝန်းကျင်ကလူတွေကအဲ့ဒီလိုနှစ်နှစ်ဆက်ဆက်မျိုးမှမရှိတာအဲ့ဒီလိုနှစ်နှစ်ဆက်ဆက်ကိုမင်းကသဘောကျလို့လားဘလို့သဘောနဲ့မေးရလဲငါဆိုလိုတာမင်းသိပါရဲ့ဟာတအနေနဲ့ရည်စရာပေါ့ကွာတွေးမြင်ကြောင်းတာပေါ့ပွဲတက်ဖို့ကြတော့ dive to မှာလေလောကမှာဂုံသိခါသာလဲအရေးကြီးဆုံးပါကွာမင်းဝါရအခုထိမပြောင်းလဲသေးပါလားမပြောင်းလဲသေးတာမဟုတ်ဘူး1000ဝါရပဲဒါပေမဲ့ငါလဲယောက်ျားရရယောက်ျားတယောက်ပဲတခါတည်းမှာအပန်းဖြေရအပြောင်းလဲလေးခိတကြည်နူးကြည်ချင်တာပေါ့ကွာငါ့ကိုမိတ်ဆက်ပေးပါလားလှလားနည်းနည်းတော့ချက်စရာကောင်းပါရဲ့မင်းကလေးကရိုးရိုးလေးပါ။နည်းနည်းအရင်ဆန်ပေးမယ်။မျက်ဝန်းတွေကမညစ်ထွေးဘူး။ဖြူစင်နေတယ်။အဲ့လိုအပြော်မကြံသင့်ဘူး။မင်းကြိုက်သွားလို့လား။ဟာဘာဖြစ်လို့ကြံ့ရမှာလဲ။ခေါင်းကကောက်ရိုးပုံ၊မျက်လုံးကစင်တစ်ဖက်စိတ်တစ်ဖက်၊အရက်ကဇပု၊အတန်ကဖားအော်တဲ့နဲ့ရင်ခုန်နိုင်စရာဘာပါဝါမှမရှိသေးဘူး။စွားစွားသေး။မင်းတော်တော်ကြီးကိုသတိထားကြည့်ထားတာပဲ။မင်းပဲတွေးကြည့်ပေါ့ကွာ။ရုပ်ဆိုးမဲ့ဘဲမှလေးပဲဆိုတာ။တော်ပါပြီကွာ။အပြော်ဆိုရင်တော့ငါပအုပ်ရဲရဲလေးနဲ့အလန်းလေးပေါ်ပဲချိန်ချင်တာ။အေးအချိန်ကြပြီဟဲ့အောင်ကြီး။ဒီနေ့ငါရောင်းအလဲအဖွဲတဲကိုပါတယ်သွားပြီသွားပြီမနေ့ပြန်ငါတို့ရေကူးကန်သွားအောင်နော်နေ့လည်းနှစ်နာရီငါ off တယ်မအောင်မနေ့ပြန် OBD နေ့ပဲကွာ sorry အဲ့လိုပြောပြီးတော့လောင်းကုတ်အဖြူကိုဝစ်ပြီးတော့ထွက်သွားတဲ့ main essay ကိုသူမျက်စိတစုံကြည့်နေမိရင်းနဲ့ပြုံးလိုက်မိတယ်ဒီမိန်းကလေးကအလှပါတယ်ဖြူဖြူလုံးလုံးလေးနဲ့ချက်စရာလေးလို့ပြောမိလိုက်ရင်မိတ်ဆက်ပေးအောင်ကက်ရအောင်နဲ့အပြော်ကြံနေအောင်မဲ့ main essay အကြောင်းကိုသူကနော်ကြည့်နေပြီမို့တမင်အလွန်အကျူးပြောပြလိုက်မိခြင်းဖြစ်ပါတယ်ဘာပဲဖြစ်ဖြစ်နည်းနည်းရိုးသားတဲ့ဒီစွန်စီမလေးကိုတော့သူ့ကြောင့်မင်းအစီရဲ့ငစာအဖြစ်မခံလို့ပါဒါကရှိတောင့်ရှိခဲ့ထူးဆန်းလာတဲ့ကောင်းကူသားရဲ့ရှာရှာပပစေတနာထားမိလိုက်ခြင်းဖြစ်ပါတယ်သူမနဲ့သူအဝိအိတ်ချင်းလဲကြတဲ့ပုံစံကိုသူပြန်ပြီးတော့မြင်ယောင်မိတယ်ခိုးခိုးကိကိပြန်ပြီးတော့ရီလိုက်မိတာကကလေးတယောက်နဲ့ဖြစ်ပါတယ်ပြီးတော့ပွားစားကျင်းနေတဲ့အဝိတွေကြောင့်သူဒေါသဖြစ်ရတာကအမောတကောပါအဲ့ဒီထူးဆန်းတဲ့မင်းကလေးကြောင့်သူရီလဲရီရသလိုဒေါသလည်းထွက်ရတယ်ပေါ်ချောင်ချောင်နိုင်တဲ့သူမနဲ့တွေ့မှပဲသူလည်းပေါ်ချောင်ချောင်အလုပ်တွေလုပ်ဖြစ်နေပြီးတော့ကိုကူကိုလည်းနည်းနည်းရှက်မိတယ်လို့အတွေ့အကြုံသင့်မှုပျော်ဖို့လည်းကောင်းပြီးတော့စိတ်ညစ်ဖို့လည်းကောင်းနေပြန်ပါလေအမြဲတမ်းဆေးထိုးအပ်ကင်ပြီးတော့အီအီအဲအဲနဲ့ညှဉ်းညူနေတဲ့နေကိုသာမချီမဆက်ကြားနေရတဲ့သူ့အဖို့တော့သူမအကြောင်းတွေကိုတွေးရတာကနည်းနည်းပျော်ဖို့ကောင်းနေတယ်လို့ပါသူ့ရင်ထဲမှာတော့နည်းနည်းတော့တခုခုကိုတန်တရာဝင်ပြီးတယ်သူမတို့များစိတ်ဝင်စားနေပြီလားအဲ့ဒီအတွေ့ကသူ့ကိုပို့ပြီးတော့ရည်ပြုံးစီပါတယ်မဖြစ်နိုင်ဘူးဆိုတဲ့အတွေ့မျိုးကြောင့်ဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့အကောင်းကူသားဆိုတဲ့ဆရာဝန်ကုန်းနဲ့လူရည်တဲ့ရဲ့နှပေးမှာ
ပြိုမီစောရီကဝိုင်းအောင်နေပြီးတော့မြည်သည့်ပြိုမီချောပေါ်မှာမလုတ်ခတ်ဘူးတဲ့သူ့နှလုံးသားအဆုံကိုသူယုံကြည်နေလို့ပဲဖြစ်ပါနေ။မိမစောရီကိုပင်လှုပ်ရှားတုန်ခါမှုမရှိတဲ့သူ့နှလုံးသားကအခုလောက်လေးနည်းနည်းပပများသာလှတဲ့မိမစွာလေးကိုဆိုရင်ဝေယောဆိုတဲ့အတွေ့အမျိုးကြောင့်ပဲဖြစ်ပါတယ်။အချက်ဆိုတာအစင်းယူပကနဲ့တက်ဆိုင်လာတက်လုံးအိမ်ဖြူနေရဲ့ထူးထူးဆန်းဆန်းအမေစကားကြောင့်လက်ဖက်တုပ်ကိုမဆက်မပြဲစားပြီးတော့ TV ထိုင်ကြည့်နေတဲ့ဒိုးတက်လုံးကစားလက်စပင်တီးသွားရတယ်။ဘလို့မင်းကိုဟမ်ဘာဂါရွေးမလားရွှေငွေရတနာရွေးမလားလို့မေးရင်ရှင်ပါကိုရွေးမလဲ။စဉ်းစားနေစရာတော့မလိုဘူးဟာဟမ်ဘာဂါကိုပဲရွေးမှာပေါ့ရွှေငွေရဘိုင်းမဝအောင်ဟမ်ဘာဂါချက်ချင်းဝသွားစီရယ်ပြောရင်းဆိုရင်ဟမ်ဘာဂါတော့စားချင်လာပြီဟာနင်ဝက်ဖြစ်လိမ့်မယ်ဟွန်းစင်ဖြစ်သွားရင်လည်းရတယ်အစာခံပြီးမှတော့ဝိတ်ကိုမထိန်နိုင်ပါဘူးဟဲ့နင်ကငါဆက်မေးအောင်မယ်မေးငါသိရင်ဖြေမယ်မသိရင်တော့မတက်နိုင်အောင်နင်အချစ်ကိုဘလို့မြင်လဲဘလို့မမြင်ဘူးဟာနင်ကလည်းဘူးကြီးမပြောနဲ့လေဟာအဝါလားအနီလားအဖြူလားအစိမ်းလားဝါလာပိန်လာပူလာမြင်မမြင်ရတာငါဘယ်လိုလုပ်ဖြေရမှာလဲတခုတော့ရှိရယ်ငါတို့မျိုးစီနာမချစ်ချစ်ကတော့ကြောက်ပေါက်တင်နေရုပ်ဆိုးတယ်ဟာငပိမ့်မတော်ပြီမြို့ကိုကိုရခေါဆွဲကျွေးဖို့အစီအစဉ်ဖြတ်တယ်ဗာကိုရခေါဆွဲဟုတ်လားစကားကောင်းပြောရင်တော့တကာခံမလို့ပဲနေရလေဟာအချက်ဆိုတာအစင်းယူပကနဲ့နည်းနည်းဆိုင်တယ်နည်းနည်းမဆိုင်ကိုရခေါဆွဲရဲ့တကူကပြပြီဘယ်လိုပြောရမလဲဟာချစ်လို့လာတာလှလို့ချစ်ကြတာမှမဟုတ်ပဲနဲ့ဟွန်းတချင်နဲ့မဟုတ်ဘူးလားဩကဗျာထဲမှာဖက်ရတယ်လားဟိုဗားတဲ့ဟာအချက်နဲ့တွေ့သူတိုင်းကဗျာဆရာတွေဖြစ်ရတယ်ဆိုတာလေငါအချက်ကိုတွေ့နေပြီထင်တယ်ဟမ်ထူးဆန်းလိုက်လားငါအတွက်ကဗျာတွေဖြစ်ကုန်ပြီဘယ်မှလဲဘယ်သူလဲဖြည်းဖြည်းပေါ့လောလိုက်တာပြီးပြီလားပြောလို့ဗားလဲကော်ရီခေါဆွဲလေဟာနေငါ့အချွေးဆောင်ဆိုင်တဆိုင်လုံးပိုင်ထားပြီးတော့မှကက်စီနေလိုက်တာဟာငါ့ဖို့ယူခဲ့တဲ့ဝတ်ဆောင်ကနင့်ဆိုင်ရပဲမလားတစ်ချက်ခုနှစ်ချက်ပြက်ပေါ့။ဟောအကျွေးဆိုတာပေးရလူရှိမှရတာ။ငါမပေးတော့နေမရဘူးပေါ့။ရုပ်ဆိုးကြီးနဲ့ရေးစားဖြစ်ပါစေတော့။ရရဲပိုလာပါလီရေကဲမုတ်တပွဲလောက်ရှင်းမခုံ။နင်အစီပိတ်ပြီးတိတ်မှမကြောက်ဘူးလား။ငါကကျမ်းမာရေကောင်းပြီးသားပါ။တက်လုံးနင်တကယ်ပဲအစားတောက်လောက်ကိုဘာမှစိတ်မဝင်စားဘူးလား။ခီးထွက်ဖို့စိတ်ဝင်စားရလေ။အဲ့ဒါကြောင့်ပဲငါမန်းလေးကိုယောက်လာတာ။ဒီရွယ်မှာအချက်လေးပါလေးကိုတွေးသင့်ပြီဟ။ဘိုက်မှမဝတာအလကားစိတ်တစနိုင်ငါတိကျနေတိလားနင်ကောင်လေးတယောက်ကိုချစ်မိမဲ့အချိန်ုံလေးဘာခက်လဲဟာချင်ချစ်တယ်ပေါ့ဟဲ့နင့်ဟာလဲငါနင့်ကိုစိတ်ပူတယ်ရှင်လေးတယ်တကယ်ဟာဘာမှမပူနဲ့ချင်လိုက်ပိုးမယ်မချင်မောင်းထုတ်မယ်ရှင်းရှင်းလေးပဲအလကားရှုပ်တယ်ဟာရှင်ဘလိုလူမျိုးကိုကြိုက်မလဲတက်လုံးခက်ချောချောမဟုတ်သေးပါဘူးရုပ်ဖြောင်းဖြောင်းဒါလည်းမဟုတ်သေးဘူးအရက်ရှည်ရှည်ဒါတော့ဖြစ်နိုင်တယ်ဟာမသိပါဘူးခါအုံနောက်ချောက်တယ်အဲ့လိုပြောပြီးတော့ဘာမှထပ်မပြောတော့ဘဲနဲ့လက်ဖက်တုပ်ကိုသာဆက်စားပြလိုက်ပြန်နေတက်လုံးပြောနင်တကယ်ပဲအခုချိန်ထိရီးစားတယောက်မှမရသေးဘူးလားချိုးချင်တလုံးငုံရတာလောက်စိတ်မဝင်စားဘူးဟာနင်ကချက်စရာကောင်းပါလေနင့်ကိုလာကြိုက်တဲ့လူတွေတော့ရှိမှာပေါ့မသိဘူးလေသူတို့စိတ်ထဲငါဝင်ကြည့်လို့မှမရတာဆရာမကူပဲတက်တဲ့ပညာပါဟာငါစိတ်မဝင်စားဘူးဒါဆိုနင့်နှလုံးသားအရင်တုန်းပေါ့အမှန်ပဲဒါနဲ့နေပါအောင်ငါ့ကိုသာမေးနေရနင်ရောရှိသားတထောင်လင်းကောင်းတရားဟုတ်တဲ့ကြက်ရင်ဆက်တွဲတယ်မနစ်သက်တာတွင်ခောက်ပြက်တယ် easy clip ပေါ့ဟာရွေးချယ်စဲပဲဒါပေမဲ့ငါအခုထိတော့85ရာခိုင်နှုန်းကိုတွေ့ထားပြီချောလာငါအဲ့လိုပြောရင်တော်ရုံလူမျိုးမဟုတ်ဘူးဆိုတာနင်သိမှာပါနင်ရလာတာပဲ okay မှာပါနင်နဲ့ငါညီမဆိုတော့ငါနင်ကိုစိတ်ပူတယ်တက်လုံးဟမ်ဘာဖြစ်လို့လဲနင်ကအရင်လေးဆိုတော့တဦးတယောက်ကိုညှိတွေ့သွားရင်နှုတ်မရကုမရပဲဖြစ်မှာဆိုရယ်မဖြစ်နိုင်ပါဘူးဟာနေအချက်စာမျက်နှာကိုမဖွင့်တော့ဘူးလို့တွေးထားလို့လားမတွေးဘူးပို့ပြီးတော့တောင်မှစိုးရင်သွားပြီအချက်ကအခုချိန်နင့်စီကိုတက်တက်ရောက်လာရင်ဘယ်လိုလုပ်မလဲမရောက်လာနိုင်ပါဘူးခါငါမှရှောင်ဖွေမနေတာရှောင်ဖွေလို့လည်းမရသလိုရှောင်တိန်လို့လည်းမရဘူးအဲ့ဒါလူတိုင်းပတ်သက်ပြားမှာရေပန်းစားနေတဲ့အချက်ပဲနင့်ကိုကောင်ချောချောလေးကလာချိတ်ပြီဆိုရင်ဘယ်လိုလုပ်မလဲရှင်းနေရပဲကြိုက်ရင်ကြိုက်မယ်မကြိုက်ရင်မကြိုက်ဘူးပေါ့အကယ်လို့ကံကြမ္မာကပြောင်းပြန်လာပြီးတော့နင်ဆွဲလန်းသွားရတဲ့ကောင်ချောလေးကကြောက်ရွံ့လို့ပေါ်လာခဲ့ရောဟွန်းမဖြစ်နိုင်ဘူးမရှိနိုင်ဘူးလို့တော့ငါအတက်မပြောပါဘူးဘာဖြစ်လို့လဲဆိုတော့ငါလဲသွေးနဲ့သားနဲ့တိဆောက်ထားတဲ့သူမျိုးပဲဒါပေမဲ့တိတ်မဖြစ်နိုင်ပါဘူးအကယ်၍ဆိုတာမျိုးနဲ့ငါပလင်ခံခဲ့ပြီးပြီလေဟာရှင်းရှင်းပဲကြိုက်တယ်ကြိုက်ရင်ကြိုက်တယ်ပေါ့အကယ်လို့နင့်ကိုတစ်ဖက်လူကရင်မခုန်ခဲ့ဘူးဆိုရင်ရောအဲ့ဒါတော့ငါမသိနိုင်ဘူးတွေးလဲမတွေးဘူးတော့ဘာမှမပြောင်းမဖြေနိုင်ပါဘူးမရွှေချော်ရဲ့အကယ်၍ကဲတော်ပါတော့ဟာနင့်ရဲ့အကယ်၍တွေကမပြီးတော့ဘူးလားအခုလောလောဆယ်ဘဲကောင်ကျော်မှလည်းမပေါ်လာသလိုကျုပ်ရဲ့ရင်ခုန်တန်းကလည်းငြိမ့်နေတယ်။လောလောဆယ်မှာကြွေးဖို့မွေးဖို့သာစီစဉ်ဂတိဆိုတာတည်ရတယ်။ကော်ရီခေါဆွဲကိုတန်းထားလို့ခလီစာရီတောင်ဆန္ဒပြကုန်ပြီ။အဲဒီလိုမျိုးကမူးရှူတိုးပြောပြလိုက်တယ်။အစားပုံမှဒ
တော်သားမပါတဲ့ကြီးစဲတန်လေးကခရီးဖြစ်ပါရဲ့ငါတို့မြေကြီးနာမှာမရှိဘူးခမမေကိုယ်တိုင်မချက်ရင်ဘေးဆိုင်မှာမှဝယ်စားလို့မရအောင်အဲလိုပြောပြီးတော့နှစ်ပွဲစင်စားပြတဲ့အိမ်ဖြူနေကတက်လုံကိုဆလံပြသွားပါရဲ့ဒီလောက်ဤစိတ်နေရတပွဲကုန်မလွယ်တာနေရတော့တကယ်ပဲဟဲ့စားလို့ကောင်းနေဟာဤသွားရင်ဒီမှာအချင်ခွတ်မတွေ့ဘူးလားအချင်လည်းမစားကြမှာဘူးဒီတက်ပိန်သွားမှာစိုးလို့လားဟွန်းဟွန်းမစိုးရင်ငါအမဲဘော်ဒီဘယူတီကစားရလေမဖြစ်လို့လေအချင်စားတာများသွားရင်ချွေးထွက်ရင်နံလို့ဩဒီလိုလားနင်အဲ့ဒါကိုမသိဘူးလားမသိပါဘူးငါကအချိုးအီစာကိုပဲရှောင်နေမှန်နေရနင်မသိတာကြီးပဲထက်နေပါလားတက်လုံရေဟောအတန်ချက်ချက်နဲ့ရှင့်ဖုံးကမြည်နေပြီအယူမအဲ့ဒါငါဖုံးတယ်မဟုတ်ဘူးနင်အိမ်ကြီးအိတ်ထဲကလှုပ်နေရနင်ဖုံးမဲနေမှာဩအင်းဟဲဟဲမှားသွားလို့အဲ့လိုပြောပြီးတော့ဖုန်းကိုဖွင့်လိုက်တယ်ဟဲဟဲနေကြီးနာကမမိစီရပဲဟာပြပြောဆိုဆိုနဲ့ဖုန်းဖွင့်ပြီးတော့နားထောင်စဉ်အိမ်ဖြူနေကဖုန်းဝင်လာတာကြောင့်စကားပြောနေလိုက်တာကြောင့်သူမတို့နှစ်ယောက်ကကိုစီကိုအကြောင်းနဲ့ကိုပြောနေကြတာဖြစ်ပါတယ်။သူမကတော့အမေနဲ့မို့ချွဲနေသေးပါတယ်။တက်လုံအိမ်ဖြူနေရဲ့ခေါ်တန်းကြောင့်သူမကမျက်လွှာလေးပင်ပြီးတော့ကြည့်လိုက်စဉ်ခဏဆိုရဲအတိတ်ပဲနဲ့လက်ပြနေတာကြောင့်သူမကလည်းရတယ်ဆိုရဲအတိတ်ပဲနဲ့လက်ပြလိုက်ပြီးတော့ဖုန်းဆက်ပြောနေလိုက်တယ်။သူမဖုန်းပြောပြီးတော့ကော်ဟီခေါဆွဲကိုပြန်ဆက်စားလိုက်တယ်။ပကံနေကကော်ဟီခေါဆွဲကုန်ပြီးတော့ရေတံဘူးကိုဖွင့်တောက်နေတဲ့အထိအင်ဖြူနေကပေါ်မလာသေးတာကြောင့်သူမစိတ်မရှိနိုင်တော့တာကြောင့်အင်ဖြူနေရဲ့နံပါတ်တွေကိုနှိပ်ပြလိုက်တယ်။အိမ်ရှင်ဘယ်ရောက်နေရလဲ ?Sorry တက်လုံငါဒီမှာအရေးကြီးကိစ္စရုတ်တရက်ပေါ်လာလို့ဖျားကြီးနင်တန့်စင်ကန်သွားတာမဟုတ်ဘူးလား။ဟွန်းဟွန်းငါအခုပိတ်အုပ်တွေကြည့်ဖို့ကုန်တိုက်ကိုသွားနေရ။ဟဲ့ဟဲ့ဟာနင်ငေါ့အလုပ်ယူတော့ပြစ်မသွားနဲ့လေဟာနင်ဆွေးမယ်လို့ပြောထားပြီးသားအောင်နောက်မှငါအတိုးနဲ့ပြုစုပါမယ်အခုကတကယ်ပါအဲ့ဒါမှတကယ်ပြဿနာအလုံးလိုက်တက်တာပဲငါမှပတ်စံတစ်ချက်လေးတောင်ပါမလာဘူးတက်လုံးရှင်တော့တကယ်မွေပဲငါစောင့်နေမယ်နင်အလုပ်ပြီးပြီးချင်းလာခဲ့ဟာပြီးရောဖုန်းပြောပြီးရနဲ့သူမရဲ့လက်ကဇပွဲပေါ်ကိုအတင်းချထားတဲ့အာလူကြော်တုံးနဲ့ဝက်ကောက်ကြော်တုံးတွေစီကိုအလိုလျောက်ရောက်သွားပြန်နေသူမကတထုပ်ပြီးတထုပ်ဖွင့်စားပြီးတော့မပြင်းမရီအချိန်ကြာမြင့်သည့်အထိစောင့်နေမိတယ်။ဒါသူမဘဝမှာပထမဦးဆုံးဆန်ဆိုင်ပူခြင်းဖြစ်ပါတယ်။တိတ်ပြီးတော့စိတ်မရှိချင်လာပေမဲ့အိတ်ကဲထဲမှာတစ်ကြမ်းမှကြံမနေတဲ့ငွေဆက်ကူတွေကြောင့်တီးခတ်နေရခြင်းဖြစ်ပါတယ်။ထိုင်ဆောင်ရတာကြတော့ဘိုက်ပြင်းနေတဲ့သူမရဲ့မျက်လုံးလေးကမေးစင်းစပြူလာပါတယ်။မင်းကလေးမို့တွေ့ကြရနေရမှာမှောက်အိရအောင်လေမျက်နှာပူမိတာကြောင့်ကြောကိုမိချပြလိုက်ကမှပူဆိုးသွားတယ်။သူမနိုးလာတဲ့အချိန်မှာတော့သူမရဲ့ဇက်တွေနာကျင်အောင်ခဲနေပြီဖြစ်ပါတယ်။အိတ်ချင်မှုတို့နဲ့နာယီကိုငုံကြည့်လိုက်တော့ဖျားကြီးငါစောင့်နေရ၃နာရီတိတိရှိသွားပါပြီလား။အိမ်ငှောက်များပညာပြနေပြီလား။အဲလိုရေရွတ်ပြီးတော့နံပါတ်တွေကိုနှိပ်ပြလိုက်တဲ့အခါမှာတော့စိတ်ပြက်စရာကစီးချိုနေခဲ့ပါတယ်။လူချင်းမဲဆိုတာမျိုးကြီးတွေကိုမုန်းတာဒုက္ခပဲငါဘယ်လိုလုပ်ရမလဲပတ်စံမရှင်မဲထပြင်းရင်လည်းလက်ထိတ်တန်လန်းနဲ့ရေစကန်ရောက်နေအောင်မဲထိုင်ဆောင်နေပြန်ရင်လည်းတင်ပါနဲ့ခုံခွာမရပဲနဲ့ရှိတော့မယ်ဟာဂုတ်တွေလည်းနာကုန်ပြီငါအဲ့နေရာတရွေးတောင်ကျနေပြီလားမသိဘူးငါဘယ်လိုလုပ်ရမလဲထွက်ဆန်းရှိသမျှညံနေညံနဲ့ညံဖြူညံဝအကုန်ထွက်ပွားစီပွားစီပြောပြီးတော့ခေါင်းကိုရိုက်ပြလိုက်တော့ဇပွဲတို့မိန်းကလေးတွေကသူမကိုတစိတ်တစောင်းအကဲခတ်ကုန်ကြပြီဖြစ်တယ်။ဒါကိုသိသွားတဲ့သူမကလည်းအကဲခတ်လာသူတွေကိုမချိုမချင်ဤလဲလဲလေးသွားဖြဲပြလိုက်ရသေးတယ်။ဒီမှာဝင်ပေါက်ကနေဝင်လာတဲ့အယံမြင့်မြင့်တဲ့လူတစ်ယောက်ကြောင့်သူမမျက်ဝန်းထဲမှာအယောင်တွေတောက်ပသွားရတယ်။ကဲတင်ရှင်တွေ့ပြီလို့အာရဝမ်းသာပြောပြမိတော့တဲ့အထိဝမ်းသာသွားတယ်။သို့သောအပြေအဝဝမ်းမသာနိုင်သေးပါ။ဘာကြောင့်လဲဆိုတော့အဲ့ဒီပုံကုန်နဲ့အတူပါလာတဲ့ခက်ချောချောလူရည်တန်းကြောင့်ဖြစ်ပါတယ်။တငယ်ချင်းပါလာတော့သူမအခုညီတောင်းတဲ့မတောင်းတဲ့ကိုစဉ်းစားချင်းချင်းနေရတယ်။အဲ့လိုတွေးနေချင်းကအဲ့ဒီကောင်းကူတာဆိုတဲ့ဇဘိုးကောင်ကိုအားနာနေလို့တော့မဟုတ်ပါ။အဲ့ဒီလူကျော်ကောင်လေးရှိမှဆိုတော့လုံမပြိုလေးပြီးပြီးမျက်နှာပူမိလို့ဖြစ်တယ်။သို့တော့သူမမှာရွေးချယ်စရာလမ်းကမရှိတော့ပြီမို့သူမထိုင်နေရဇပွဲနာကဖျက်ကျော်တော့မဲ့ကောင်းကူတာဆိုတဲ့ဇဘိုးကောင်ရဲ့ရှိမှခက်ပိုင်ပိုင်ပဲပေးရပြလိုက်တယ်။သူ့ရဲ့သွားလမ်းပေါ်ရုတ်တရက်ပေါ်လာတဲ့ပုံရိပ်ကြောင့်သူမဖျက်ခနဲခြေလမ်းတန့်သွားရတယ်။တိုက်တိုက်ဆိုင်ဆိုင်ဒီလိုမကြခဏဖြစ်နေကြမို့ရှောင်းတိန်သွားမိပြီတော့သူရှောင်းတိန်ရဘက်ကိုလိုက်ကက်လာတဲ့အဲ့ဒီမိန်းကလေးကြောင့်တိုက်ဆိုင်လာကြည့်တာဆိုပြီးတော့သူကရီကျန်သွားတယ်။သူကယောက်ျားလေးမို့အမျိုးသမီးကိုဦးစားပေးပြီးတော့ထပ်၍ရှောင်းမီပြုတ်ပြန်တော့သူရှောင်းရဘက်ကိုသာထပ်ပြီးတော့ရင်းလာတာကြောင့်ဒါသမင်တသက်သူ့ကိုနှောက်ရှက်နေတာလားဆိုတဲ့တန်တရားနဲ့အတူမျက်ကုံးနှစ်ဖက်ကတွန့်ချိုးသွားရတယ်။သူစိတ်ထဲနည်းနည်းတင်းသွားတာကြောင့်အဲ့ဒီဇပူးမလေးကိုမမိတ်မတုံစိုက်ကြည့်လိုက်မိတယ်။ဒီမှာသူ့ကိုမော့ကြည့်လာတဲ့အဲ့ဒီမိန်းကလေးရဲ့အကြည့်နဲ့သူ့အကြည့်လိုကလမ်းခုလက်မှာစုံသွားကြပြီးတော့ဟွန်းမင်းမမိတာပဲတမူထူးခြားစွာပြုံးဖြည်းဖြည်းလှုပ်လာတဲ့အဲ့ဒီမိန်းကလေးရဲ့မျက်နှာအမူအရာကြောင့်သူ့မှာခြေလမ်းလေးတွေနောက်ဆုတ်သွားရတယ်ထိတ်လန့်သွားရတယ်အမြဲပြဿနာအိုးလေးဖြစ်တဲ့အဲ့ဒီမိန်းကလေးကိုသူ့လက်နေပြီးဖြစ်ပါတယ်ကောင်းကူတာပါနော်ဟဲ့ဟဲ့
မင်းမင်းဘာပြဿနာပြန်ရှာမလို့လဲလန့်နေပြီလားဘာဖြစ်လို့လန့်ရမှာလဲမလန့်ရင်ငါစွဲမှာဝင်ထိုင်လीမထိုင်ကြမှာ우ဘာလို့လဲကြောက်လို့လားဘာဖြစ်လို့ကြောက်အောင်မှာလဲမင်းတို့များမတိနိုင်ဘူးလေမထိုင်ကြဘူးဆိုတော့အစေငါတို့ဒီမှာပဲထိုင်ရအောင်ကွာမခံကျင်စိတ်ကစိုးဝင်ထိုင်ပြစ်လိုက်တော့ဒုတ်တလုံးကကြည်ကြည်နဲ့နဲ့ကြီးဖြုံးဖြစ်သွားတယ်အကိုတို့ဘာမှကြမလဲစပွဲထိုးမင်းကလေးရဲ့အမေစကားမှာတော့ तू ကကိုကြီးခောက်ဆွဲနှစ်ပွဲရေခဲရေအေးဆုံးတပူအရင်ချပေးပါအဲဒီလိုမှလိုက်တော့ဒိုးသက်လုံးကတိတ်တိတ်လေးချိတ်ပြုံးမိသွားတယ်။ဘာပြုံးတာလဲ။ဟမ်ပြုံးဖို့ရေတောင်မပြုံးခင်ရှေ့စီမှာအစီရင်ခံတင်ပြအောင်ပါလား။အဲဒီလိုမျိုးသူ့ကိုမျက်စောင်းကြီးရွယ်ပြီးတော့ပြောလိုက်ရင်းနဲ့သူ့ဘေးကကောင်ကျော်လေးကိုတဆက်သေးပြုံးပြပြလိုက်တယ်။အဲဒီအခါမှာတော့အဲဒီကောင်ကျော်လေးကသူ့မကိုတဆွဲလေးတွေဖူးဖူးပေါ်တဲ့အထိတံပြန်ပြုံးပြလာတာကြောင့်အဲဒီအပြုံးရေးအောင်မှာသူ့မနှလုံးသားတစ်ခုလုံးဂျွန်းပြန်လှူရှာသွားကုန်တယ်။ကူတာနဲ့တော်တော်ရင်းနှီးရထင်တယ်။ဆွဲမက်ချင်စရာအော်ရှာရှာအတန်လေးအစုံမှာတော့အရင်တုန်းဖြစ်နေတဲ့သူမနှလုံးသားလေးကအပုံလိုက်ညွှတ်ချသွားရတယ်။မှန်ပါတယ်။သူမဘဝမှာအခုလောက်ထိရီမွန်တန့်ပြတဲ့လူကိုတစ်ချိန်တစ်ခါမှမတွေ့ခဲ့ဘူးတာကိုနှလုံးသားကအပြေအဝထောက်ခံနေမိပါတယ်။ချိုးကြည့်နေတဲ့ကျင်ကျင်နနာနဲ့နူးညံ့တည်တတ်တဲ့အပြုံတစ်ခုကညှို့အားပြင်းတဲ့တန်လိုက်ဆက်ကွင်းကြီးတစ်ခုလိုပါပဲ။အဲဒီတဲ့င်ကအတွင်လေးမှာပဲရုံမရနိုင်လောက်အောင်ကိုကြီးကြီးပြူပြူကြီးတာယာရင်မူးသွားမိတာဖြစ်ပါတယ်။ရိုးသားပုံရပြီးတော့ဟန်ဆောင်မှုကင်းမဲ့လာတဲ့အဲ့ဒီမိန်းကလေးရဲ့အကြည့်ရဲရဲကြောင့်မင်းအဆွေလိုရီစားပေါ်တဲ့လူပင်လေးရုတ်တရက်မနေတတ်မထိုင်တတ်ဖြစ်သွားသလိုအင်ဒရီမရတဲ့အဲ့ဒီမျိုးဝန်တွေကိုကောင်းကုသရလဲစိတ်ဆိုးချင်သွားပါတယ်။မိန်းကလေးတော်တော်များကမိမချောချောတဲ့မင်းအဆွေကိုစုံမကြပေမဲ့လေအဲ့ဒီအထဲမှာဒီပြဿနာမလေးကိုတော့မပါစေချင်ပါ။သူနဲ့ပတ်သက်ပြီးသိရမယ့်မိန်းကလေးကိုအခုလောက်ထိအင်ဒရီပြတ်တာမျိုးမဖြစ်စေချင်ပါ။ဟေးအိတ်ပုံမဘာဖြစ်လို့တိတ်သွားတာလဲ။ကြည်စမ်းဒီအများကြီးကိုမင်းတယောက်တည်းစားထားရလားအဲ့ဒီအခါကျမှသူမကတတိဝင်လာပြီးတော့အကောင်ကူသားဆိုတဲ့လူကိုမကျေနပ်သလိုစိုက်ကြည့်မိလိုက်တယ်မင်းတော်အစားကျူးတာပဲအဲ့ဒါဘာဖြစ်လဲဟုတ်တာပဲမင်းကလည်းသူများကျမ်းမလို့စားနိုင်တာအောင်အစေမင်းသူ့ကြောင့်မသိသေးဘူးနော်သူနဲ့မင်းနဲ့ကတော်တော်ရင်းနှီးပုံရတယ်ငါ့ကိုလည်းမေးဆက်ပေးရုံလေးကွာကိုဟာကူသားရဲ့တငယ်ချင်းမကို့ကိုလည်းကူသားကိုခင်တယ်လို့မျိုးခင်လို့ရပါတယ်ကို့နာမည်မင်းအစေပါဟုတ်ကဲ့ကျမနာမည်ဒုသက်လုံးပါနာမည်လေးကအစချက်စရာလေးပဲရှင်အတန်ဒီအတန်ထားအစပြောင်းလဲသွားတဲ့အဲ့ဒီအိတ်ပုံမကိုသူလက်ဖြားခါသွားတယ်။ကုသနဲ့တိရကြပြီလား။ကုသအဲ့ဒီဒိုးသက်လုံးဆိုတဲ့နာမည်မျိုးကိုပြောတတ်မကြဘူးလို့ပါ။ဟွန်းတိတ်မကြသေးဘူး။လွန်ခဲ့တဲ့3ရက်လောက်ကမှ3ရက်မင်းအစီကအမှန်တကယ်ပင်အံ့ဩသွားရခြင်းဖြစ်တယ်။တိတ်ပြီးတော့ကိန်းကန်းကြီးတဲ့ကောင်းကုသကမိန်းကလေးတယောက်နဲ့အခုလိုရက်ပိုင်းလေးနဲ့တိတ်ပြီးတော့ယနေ့ခင်မင်းနေလို့ဖြစ်ပါတယ်။မတတဝါရီနဲ့ပတ်သက်လာရင်နည်းနည်းအထာပိုပြီးတော့ဂိမ်းကြီးတဲ့ကောင်းကူသားရဲ့အကျင့်ကိုသူကငယ်ပေါင်းကြီးပေါ်ပြီးကောင်းကောင်းသိနေတာကြောင့်ဖြစ်ပါရယ်။သို့တော့အဲ့ဒီမိန်းကလေးနဲ့တော့တိတ်ကိုယဉ်နီးကြပုံပေါ်နေတာကြောင့်သူတွေးမရဖြစ်သွားရတယ်။ကောင်းကူသားကအဲ့ဒီမိန်းကလေးကိုချိန်နေကြလားလို့တွေးကြည့်မိတော့လေလုံးဝမဟုတ်နိုင်ဘူးဆိုတာအတက်လက်ခံနေပါရယ်။ဘာဖြစ်လို့လဲဆိုတော့အဲ့ဒီမိန်းကလေးပုံစံကကူတာနှစ်တက်ရလောက်တဲ့အစံနေနဲ့လုံးဝကိုကွဲပြားခြားနာနေပါရယ်။ပြီးတော့အကြည့်တွေကတာမန်ထက်မပိုပါ။အနေငယ်တောင်မကြည့်မနဲ့ရှိနေပုံမျိုးပါ။သို့တော့သူမျက်ဝန်းထဲမှာတော့အဲ့ဒီမိန်းကလေးကတမျိုးလေးချစ်ဖို့ကောင်းနေတာတော့စိတ်တစ်ခုကလုံးဝကိုသိနေတယ်။သူကကြည်ကြည်ရွှင်ရွှင်မျက်နှာလေးနဲ့သူမကိုဆွဲညှို့စွာစိုက်ကြည့်ပြီးတော့မင်းထက်မအောင်လေ။ရတယ်ရပါပြီ။တက်လို့မစားတော့ပါဘူး။စာနေသေးရင်လေမင်းဘိုက်ကတော်တော်ကြောက်စရာကောင်းနေပြီလို့ကောင်းကူသားကစိတ်ထဲကနေမကြင်မနဲ့ပဲတွေးပြလိုက်မိပါရဲ့အချိုရီတခုခုတော့လေခင်မင်ကြတဲ့အနေနဲ့ကိုပြုစုချင်လို့ပါအင်မတန်ကဲဆင်းနေတဲ့တငယ်ချင်းကောင်းကြီးမင်းအစီရဲ့အပြောနုနုမှာတော့သူကျွဲမိတူချင်လာပါရဲ့ရပါရဲ့မမာတော့ပါဘူးဆက်ဆက်ဆက်မျိုးကြိုက်သလားကိုတခုခုမှပေးချင်လို့ပါတိတ်ကိုရရောလုံးနေတာကြောင့်ရီစားများလုံးနဲ့မင်းအစီကချိန်နေပြန်ပြီပဲဆိုတာသိလိုက်ပါရဲ့အားနာလိုက်တာမနာပါနဲ့ကိုကဆန္ဒရှိလို့ပါရှင်ကတိတ်သဘောကောင်းတာပဲကို့အကောင်းမြင်တာပေါ့တကယ်တော့တက်လုံကကောင်းကုသားကိုကူညီတောင်းမလို့ပါအဲ့ဒီစကားမှာတော့ तू ကခေါင်းချင်းသွားရပေမဲ့မင်းအစီကတော့ကုသားမှမဟုတ်ပါဘူးကိုလည်းကူညီနိုင်မှာပါဟိုလေတက်လုံကဒါရီစားထားတာတကယ်တော့တက်လုံမှာပတ်စံမပါဘူးဤလေလေကြီးဖြစ်သွားတဲ့မင်းအစီရဲ့မျက်နှာကြောင့်ကောင်းကုသားကအားရချင်းနေသွားတယ်ခံလိုက်စမ်းအစီတွေ့သမျှမင်းလေးကိုဖွန်ချောင်ခြင်းအုံးလေးဆိုတဲ့အပြုံးမျိုးနဲ့လောင်တလို့ကြည့်ပြလိုက်တယ်။သို့တော့မင်းအစီကဟန်လုတ်ကောင်းသူမို့အင်ဒရီမပြတ်ပဲ။အော်ဒါများထုတ်တက်လုံရဲ့တက်လုံလိုပဲရင်းနှီးနှီးခေါ်လို့ရပါတယ်။တင်းဆောင်လူလူလေးနဲ့အစဉ်ပြေနေကြတဲ့သူမနဲ့အစီကိုသူအသာတကြီးပဲကြည့်နေလိုက်ပါတယ်။သူ့စိတ်ထဲမှာတော့ကက်စီနဲကောင်မင်းအစီရှင်စန်းပါစီဆိုတဲ့အားရချင်တဲ့မျိုးနဲ့ပါ။သို့တော့ဟမ်ရှင်တို့ကတိနေနေကြတာလားထွက်ပေါ်လာတဲ့အတန်ဆူရှာကြကြောင့်ဟွန်း
အိမ်ရှင်ပေါ်လာသေးရဲ့ဟမ်အိမ်ဖြူနေမင်းနဲ့တက်လုံနေရတို့ဟာညီမဝမ်းခွဲရည်လီအံ့ဩစရာပဲနော်နင်တို့နှစ်ယောက်နဲ့တက်လုံတိနေတာပို့ပြီးတော့အံ့ဩဖို့ကောင်းတာကုသနဲ့တိနေရလေတက်လုံနင်ဆိုးဆိုးကလည်းငါ့ကိုဘာမှမပြောပါလားဘာမှပြောစရာမှမရှိတာနင်တို့တွေကတိနေပြီသားဆိုတော့ငါကထွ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 မိတ်ဆက်ပေးဖို့ဘယ်လိုတော့မလဲအဲ့လိုပြောပြီးတော့အိမ်ဖြူနေကသုံးယောက်လုံးကိုတင်းကျုံပြီးတော့ကြည်ပြလိုက်တော့ကောင်းကူတာခက်တီတီပဲမှင်တီတီနဲ့နေလိုက်တယ်လို့မင်းအစီကတော့မလုံးတလုံးနဲ့အိမ်ဖြူနေကိုမခုတ်တရုတ်လေးကြည့်နေပြန်သေးတယ်။ဒုသက်လုံးကတော့တီတီတာတာပဲမင်းအစီကိုခိုးကြည့်နေပါတယ်။အဲဒီနေ့ကကောင်းကူတာမှမကြည်မနှက်ဖြစ်နေရတယ်။အဲဒီဝိုင်းကိုအိမ်ဖြူနေကအကုန်ကြခံသွားပြီးတော့မင်းအစီအနေချောင်းသွားလို့လားဒါမှမဟုတ်ဒုသက်လုံးရဲ့ပြောင်းလဲစွာပြောင်းဝင်နေတဲ့အဲဒီအခြေတွေကြောင့်လားအိမ်ဖြူနေကိုပြောင်းလဲစွာတွေ့လိုက်ရလို့လားမသိနိုင်တော့ပါမင်းနဲ့အိမ်ဖြူနေကဘယ်တော့ပြန်ဆုံစည်းနေကြတာလဲ तू ကပိုလာလာတယ်နော်ငငယ်ရထက်ပိုပြီးတော့ဆွဲဆောင်မှုရှိလာတယ်ဘာလဲမင်းဝိုင်းအောင်လို့လားအစီပြောတာတော့နောက်ကျနေပြီငါသူ့ကို propose လုပ်ပြီးသွားပြီဟမ်ခြေစေးုံတင်လားအဲ့ဒါတော့မသိသေးဘူးတွဲရင်တွဲရင်နဲ့ခန်းစားချက်ကြီးရင့်မာလာရင်လဲကျင်ပေါ်ပေါ့ကွာအာယုံနောက်သွားတော့လဲထုံးစံတိုင်းပေါ့ဒါပေမဲ့အဲ့ရတော့ရင်ထဲကိုတက်တက်ဝင်လာပြီးငါသူ့ကိုသဘောကျတယ်မြင့်နေတန့်နေအရက်လဲရှိရယ်ကိုယ်ထဲလဲဖြောင်းနေဘာပဲဖြစ်ဖြစ်သူ့တော့သဘောကျတယ်ကွာသူ့စီရ answer ကိုရလိုက်ပြီလားမလိုပါဘူးသူ့ရင်ထဲမှာတခြားတစ်ယောက်ရှိနေမင်းကွဲသွားမယ်နော်ဗာလဲ state ចောင်းသားဘဝတော့ကမင်းကိုတစ်ဖက်သက်အသေးစံကြွေဘူးတာကိုဆိုလိုတာလားငါကအဲ့ဒီတော့ကနာမည်ကြီးပဲလေကွာလွန်ခဲ့ပါပြီရီးစရာတွေပါကွာဈားထဲမှာ၈နှစ်တိတိတောင်ခြားသွားခဲ့ပြီပဲငယ်ရချစ်အနှစ်တရာတဲ့အချစ်ဦးမြေဦးရရင်တော့မမေ့နိုင်ဘူးလို့ဆိုရိုးစကားရှိခဲ့တာပဲအဲ့ဒီအကြောင်းတော့ငါ့ကိုပြောပြသေးတယ်။ဘာလဲ။ तू မပြောင်းလဲသေးဘူးလို့အရင်တော့လိုပဲဆိုပြီးတော့ပုံဝင်လင်လင်ဝင်ခံလိုက်တာလား။မင်းအိမ်ကိုကြိုက်သွားလို့လား။ငါသာသူ့ကိုကြိုက်လို့ရှိရင်မင်းတောင်ခုချိန်သူ့ကို propose လုပ်ခွင့်မရှိဘူး။အိမ်ကိုငါခိုက်နေရယ်မင်းစကားကတစိမ့်တော့လွန်သွားပြီလားပဲ။မိန်းကလေးတွေကကြိုက်မင်းအဲ့လိုပဲအသေးအံဖြစ်ကြတာပဲထင်တယ်။ပိုစကတ်တွေပို့ရုံတာချောင်းမာချောင်းလေးဂယူဆိုင်ပြောရုံနဲ့တာအသေးတန်လို့တုံးတော့ရင်တော့ရီစရာဖြစ်သွားရင်စိုက်မရှက်ငိုင်းမရှက်တဲ့ယောက်ျားမိန်းမရဲ့လိုကန့်သက်ချက်မရှိပါဘူးကွာတကယ်တော့ပုထုဇဉ်လူသားတိုင်းကိလေသာနဲ့ကင်းနေဆိုရဲသူမရှိဘူးငါပြောရဲတယ်မင်းလည်းအချစ်နဲ့သာတွေ့လို့ရှိရင်ငိုင်းမြင့်နေတဲ့လူဖြစ်လာရအောင်မငါတော့မယုံချစ်တာချစ်တာပဲတိတ်ခါရင်လည်းလုံးဖေးမဖြစ်ဘူးအဲ့ဒါကြောင့်အိမ်ကပြောတာပေါ့မင်းကမာနကြီးရဲ့တဲ့အဲ့ဒါကိုပဲသူကနှက်သက်တာတဲ့ဒါပေမဲ့အခုတော့ရီစရာကြီးဖြစ်သွားပါပြီတဲ့သူကအဲ့လိုပဲပြောရလားမင်းကမိန်းကလေးတယောက်ရဲ့စိတ်ကိုပုံသေးတွက်ထားပုံရတယ်အဲ့ဒါ16နှစ်စိတ်လေးကွာအခုက25နှစ်အရွယ်မပြောင်းလဲပဲရှိပါမလားအပြင်းအစင်ရုပ်ရည်လက္ခဏာအထွေးခေါ်အများကြီးပဲအရာအလုံးပြောင်းလဲကုန်ပြီအရင်ကမင်းကိုကြိုက်ခဲ့တဲ့အကြောင်းတွေကိုတောင်ဟာတာလုပ်ပြီးတော့ပြောနိုင်နေပြီသူဟာတာပြောရလောက်အောင်ငါဘာတစ်ခုမှမယူသွတ်ခဲ့ဘူးငါကမစွတ်စွဲပါဘူးသူကလည်းမင်းကိုဟာတာမလုပ်ပါဘူးသူ့ကိုယ်သူပဲပြောနေရပါအဲ့လောက်ဆိုမင်းသဘောပေါက်ပါရဲ့ငါတိပြီအဲ့ဒါတွေ့ဝိုက်တဲ့နီးနဲ့ရီးစားမရှိကြအောင်ကျင်ညာလိုက်တာပဲကံစမားကတကြောပြန်လာတာပေါ့ကွာသူနဲ့ငါအမတ်မထင်ဆေးရုံမှာစုံကြတယ်သူကလူနာတည်င်းလာမိတာအဲ့ဒီလူကငါရဲ့ patient ဖြစ်နေတယ်မင်းကိုညှားနဲ့မှဖန်တီးပေးလိုက်တာထင်တယ်ငါတို့စုံစည်းခြင်းကဖြစ်ဦးဖြစ်စဉ်လေးပါမင်းနဲ့မင်းရဲ့အိတ်ဖုံးမှလေးသာသွားစမ်းပါကွာအဲ့ဒီပြဿနာကိုကိုယ့်လက်ဝန်းကိုကိုယ်ကြိုးခွင်းစွတ်တာမှခံတာအောင်မယ်ဘာတစ်ခုမှချိုးမပြေဘူးမဆိုးပါဘူးကွာမင်းပြောလိုက်ပုံကဘာတခုမှအချိုးမပြေတယ်လို့နဲ့ချက်စရာလေးပါမင်းသူ့ကိုဟာအထင်မလွဲနဲ့လေတေးကြတယ်သူမင်းကိုညှိသွားပြီဘာကြောင့်လဲသူမင်းကိုကြည့်နေရဲစူးစူးနဲ့နဲ့လေမဖြစ်နိုင်ဘူးငါ့ကိုဆိုကျမကျမနဲ့နားကြားပြင်ကက်နေရအောင်မင်းကိုတော့တရုတ်တည်နဲ့တက်လုံနဲ့ကွာပါကွာမရတော့ဘူးငါအိမ်ကို propose လုပ်ပြီးပြီသူနဲ့အိမ်ကဝမ်းဝဲညီမတွေလေကွာတော်သေးရပါဘောအတိတရားလေးရှိနေလို့ဒါမှမဟုတ်ရင်ဒုသက်လုံးကမင်းခြေစီဖို့အိုင်ဖြစ်အောင်ပဲစေတနာရဲ့ရေစီကမ်းပြိုလိုက်နေပါလား तू ကရိုးသားလို့ပါငါတို့တွေ့ဘူးသမျှမင်းကလေးလိုပဲမများတက်ဖို့လေးကွာငါတငယ်ချင်းကောင်းကူတာရဲ့ပါဇက်ဖျားမှာပထမဆုံးမင်းကလေးတယောက်ကိုအကောင်းမြင်လိုက်ခြင်းပဲမင်းလည်းထူးဆန်းနေတဲ့ကုသဘာလဲငါဒုသက်လုံးကိုစိတ်ဝင်စားနေတယ်လို့ဆိုလိုတာလားမင်းကိုမင်းတောင်မသိနိုင်တာ哦ငါလည်းမသိနိုင်ပါဘူးငါသူ့ကိုမကြိုက်ဘူးအဲ့စကားပြောဖို့စောလုံးမနေဘူးလားကွာစောနေရလားအေးပါကွာသဘောကျလုံးတာကြောင့်မျက်နှာချင်းဆိုင်ရှီလိုက်မိကြပါရဲ့အေးရှင်ပြောသလိုဒါတိုက်တိုက်ဆိုင်ဆိုင်ကန်စားတာတခုဆိုလို့ရှင်ငါနဲ့ကန်ပါလာသူကကောင်းကူတာမဟုတ်ဘူးမင်းအပ်စေးပဲဟွန်းစောက်ထိုးကြီးပါလားနင်မဲစဉ်းစားကြည့်လေငါရှာတွေ့လိုက်တဲ့လိမ့်စာကက်ကကောင်းကူတာမှမဟုတ်ပဲမင်းအပ်စေးလေပြီးတော့မင်းအပ်စေးနဲ့ငါဖုန်းပြောဘူးပြီးသားဘာလဲရှင်ကမင်းအပ်စေးကိုကြိုက်နေလို့လားဟာနင်ကလည်းအဲ့လိုပွင့်လင်းစမ်းမှာဟာနင်းကြီးကပေါ်တင်ကြီးကိုရောက်နေရပဲငါကတော့ပွင့်ပွင့်လင်းလင်းပဲနင့်ကိုငါပြောပြဖို့တယ်အတိတ်ကငါရဲ့အချစ်ဦးကကောင်းကူတာလေ
ပို့တော့ဒီကြဘိုးကောင်တိုက်တိုက်ဆိုင်ဆိုင်စုံစည်းစီတဲ့ကံကြမ္မာအံ့ဩစရာပဲတိတ်ထူးဆန်းတယ်နော်ငါနဲ့မင်းရဲ့ဆီကတိတ်မကြသေးခင်ကာလာမှာစုံစည်းထားကြတာအခုလိုပြန်လဲဆုံတွေ့ချင်းမှာတော့မင်းရဲ့ဆီရဲ့ propose လုပ်ခြင်းကိုငါခံရတယ်အသေးဟိတော့ကွဲကုန်ပါပြီဟဲ့ငငယ်ရတော့ငါအကောင်ကူတာကိုကြိုက်တယ်လို့လေအခုငါ့ကို propose လုပ်ထားတာအကောင်ကူတာရဲ့ best friend မင်းအစီတဲ့နင်အခုထိဒီကြိုးကောင်ကြိုက်သေးရလားရုပ်ရည်ကတည်ကြည်ခန့်ညားတယ်အယံ့မြင့်နဲ့ body ဖြောင်းနဲ့ဆရာဝန်ချမ်းသာတယ်ချောတယ်ရည်စားမရှိဘူးခက်တန်တန်ပဲနေတယ်မာနကြီးရယ်အဲ့တော့ဆိုတော့ငါမကြိုက်စရာဘာမှမရှိဘူးလေဟာအဲ့ဒါဆိုရှင်ကြိုက်တယ်ပေါ့ဟွန်းမသိဘူးမင်းအစီအချောတယ်ကောင်းကူတာလောက်အရက်မရှိပေမဲ့ဆွဲဆောင်မှုရှိရဲ့မိမချောမို့တော်တော်လေးကိုချောတယ်သူကလည်းငါမကြိုက်နိုင်စရာဘာအကြောင်းမှမရှိဘူးဟွန်းရှင်မင်းအစီကိုအဖြစ်ပြီးတော့မလို့လားမသိဘူးဖြစ်ပေါ်လာတဲ့ဆန္ဒအတိုင်းပေါ့မင်းအစီကစိတ်တဘောထားပြေဝပုံရရနော်မျက်နှာလေးကကြည်ရှင်ပြီးတော့ကြည်မြနေရပဲဟိုတယောက်ကတော့မှုံကုတ်ကုတ်နဲ့ထုချင်စရာရင်ငါအဲ့ဒါကိုကြိုက်တာရှင်ယူနေပြီလားမင်းအစီကရီးစားများတယ်သူ့ကိုကြိုက်ချလို့နေမှာပေါ့သူကမိန်းကလေးတွေကိုလိုက်လျောညှိထွေဆက်ဆံတက်တယ်လीလောကကြီးနဲ့တဟဆတာကြကြနေတဲ့သူမျိုးငါနှစ်သက်တယ်ငါအငဲပြုံးနေတဲ့လူမျိုးသဘောကြတယ်အဲ့ဒါမှကြည်နူးစရာကောင်းတာလေရှင်မင်းအစီဘက်ကနေပြီးတော့အပြက်ဖာထင်းနေပြီငါထင်တာမလွဲဘူးဆိုရင်နင်မင်းအစီကိုစိတ်ဝင်စားနေပြီအံ့ဩဖို့ကောင်းတယ်ငါဘယ်တော့မှမတွေ့ဘူးငါအမှန်တကယ်ပဲသူ့အပြုံးနေအောင်မှာပျော်ဝင်သွားမိတယ်သူ့အပြုံးနုနုလေးကငါရင်ထဲကိုတက်တက်ကြီးစီးဝင်သွားခဲ့တယ်ငါမဟုတ်တော့သလိုအမိတ်ပေးခံထားရတဲ့သူတယောက်လိုနူးညံ့သွားတယ်နေ့ကငါမေးဘူးတဲ့စကားလုံးဆက်မေးရတော့မယ်နဲ့တူတယ်ပါလေနင်မင်းအစီကိုကြိုက်သွားပြီလားမသိဘူးမလိန်နဲ့သဘောကျတာတော့အမှန်ပဲနင်သူနဲ့နောက်ထပ်ဆုံကျင်သေးလားအများကြီးဆုံကျင်တယ်သူကနူးညံ့ချူသွားရဲ့လေသူနဲ့ဆုံတွေ့ရတာစိတ်ကြည်နူးစရာကောင်းတယ်ဟိုတော့ငါဖြစ်ပေါ်ခဲ့တဲ့စိတ်အတိုင်းပါပဲလားနော်အဲ့ဒီတော့ကနင်ဘာတွေလုပ်ခဲ့လဲ16နှစ်ကိုဟဲ16နှစ်အတွေးပေါ့ပို့စကတ်တွေပို့တယ်ဘောဘင်တွေလက်ဆောင်ချိတ်တယ်နေမကောင်းရင်ပန်းစည်းကိုသူ့ထိုင်ကုန်နေရာမှာတိတ်တဆိတ်လေးထားပြီးတော့ကြည်နူးစေတယ်အဲ့ဒါတောင် तू ကနင့်ကိုပြန်မကြိုက်ဘူးလား तू စိတ်ထဲငါဝင်ကြည့်လို့မှမရတာဘယ်လိုလုပ်သိနိုင်မလဲမကြိုက်လို့ပေါ့နော်ကြိုက်ရင်နင့်ကို तू propose လုပ်ပြီးလာပြီပေါ့အခုတော့မင်းအစီအားဆိုတော့ဘာလဲနင်ကြေကွဲနေရလားနည်းနည်းလေးတော့ဟုတ်တယ်ငါကလည်းမင်းအစီနဲ့ရီးစားမှမတော်ရသေးရပဲကြေကွဲဖို့စောလုံးနေပါသေးတယ်လူရရဲ့စိတ်က24နာရီကိုပြန်မြလုံး3ချိန်ပြောင်းလဲနေရဟုတ်ဟာနင်ဒီမန္တလေးမှာပျော်သလောက်နေမဲ့ကာလာလေးမှာအများကြီးပြောင်းလဲနာနိုင်တာပဲဘလို့ရလဲမသိဘူးနော်ငါစိတ်ထဲမှာတခခုထူးခြားနေရတော့အမှန်ပဲနင်မှိုင်းမိနေပြီတက်လုံးဟွန်းဟုတ်တယ်မင်းရဲ့ဆေးရဲ့မျက်လုံးတွေကရီဝေရွှင်းဆိုပြီးတော့ပြုံးယောင်တတ်နေရဲ့သူ့ရဲ့ထူးခြားချက်ကမျက်လုံးပဲတင်းတင်းနာနာနဲ့နှွေးထွေးမှုရှိရဲ့မိန်းကလေးတွေရဲ့အသေးကိုတက်တက်ကြီးပြစ်ခွင်းလိုက်တဲ့ညှို့မြုံဝန်တစုံပေါ့ဟာကြော်ကြားလာတဲ့အသူ့အကြည့်တစ်ချက်ကအိတ်ထီရို့ရင်အစုံလှုပ်ခါစီရဲ့တဲ့ညှို့အားပြင်းတဲ့မြုံဝန်တစုံပေါ့ဟာနင့်လိုအသေးရိုင်းမပြောနဲ့ငါတော်အဲ့ဒီမြုံဝန်ကြမှာမိန်မောသွားမိသေးတာကိုတခုတော့နင့်ကိုတတိပေးလိုက်မယ်အဲ့လိုယောက်ျားမျိုးကအသေးခွဲလဲကျွမ်းကျင်ကြရနော်ဂျိတ်ဂျိတ်ချင်းမို့ဂျိတ်လို့ရတာပါဟာတပတ်သားအသာဖြောင့်ဆင်းနေလို့ရှင်ဇင်းလုံးကျော်ဘာမှပြောစရာမရှိဘူးငါထင်ယုံထင်နေတာအခုတော့လုံးဝကိုတေးကြလာပြီအသေးရိုင်းနဲ့အသေးခွဲချမ်းသူတွေ့ကြတာပေါ့ဟာရှင်အောင်ပွဲကြီးပရိသတ်လားဒရိုက်တာလားကင်မရာမန်လားအခုချိန်မှာတော့ငါရဲ့ခံစားချက်ကရေပြင်းကြီးပဲငါစိတ်ခံစားမှုကိုဦးစားပေးရလေပြောင်းလဲလာရင်လည်းပြောင်းလဲလာတယ်လို့ပေါ့ဟာစံညွှန်းရေးစရာလည်းဖြစ်လာနိုင်တယ်လို့ feeling လည်းဖြစ်နိုင်တာပဲအခက်မသိရင်ဇက်ဆောင်တစ်ယောက်တောင်ဖြစ်လာနိုင်သေးတယ်နင်သာဇက်ဆောင်လုပ်လိုက်မယ်ဆိုရင်တော့အိုးဒီကိစ္စကပြန်ပွဲဆိုရင်ပေါ့ဟာငါကပွဲမဝင်ခင်ကတည်းကရှုံးနေပြီးသားပဲလက်မတောင်အတူရှိအပိန်ဝမညီညာသေးရပဲဟာဘယ်ကိစ္စအောင်မှပုံတည်တက်မှတ်လို့မရဘူးမျက်စိတမိတ်လျှက်တစ်ပြက်အတွင်မှာအများကြီးပြောင်းလဲသွားနိုင်တယ်ရှင်စာတက်လာပြီဒုသက်လုံရဲ့စကားကြောင့်တယောက်မျက်နှာတယောက်ကြည့်ပြီးတော့စိတ်မပါလက်မပါပြောင်းလိုက်မိကြတယ်လက်ထဲကလိမ့်စာကက်အဝါရောင်လေးကိုကင်ပြီးတော့တစ်ဖက်ကလည်းဖုန်းကိုကင်လိုက်ချလိုက်နဲ့ချီတုံကြီးချဖြစ်နေရတယ်မြဝုန်းနေရာလဲရောင်တိရောင်ချနဲ့တခုခုကိုမတင်မကြခံစားရပြီးတော့စောက်တီယာမဲ့နေပုံနဲ့ကစင့်ကလျာဖြစ်နေတယ်။နောက်ဆုံးမှာတော့တခုခုကိုအခိုင်အမာဆုံးဖြတ်လိုက်ပုံနဲ့ဖုန်းနံပါတ်တခုကိုတိတိကျကျကြီးအားယူပြီးတော့နှိတ်ချပြလိုက်တယ်။နှစ်ဖူးဆက်မှာချွေးစည်းတွေကိုခက်ကြမ်းကြမ်းတုပ်ပြလိုက်ပြီးတော့ဖုန်းကိုနာနာကပ်ပြီးတော့ဟယ်လိုမရေတရေဆုလိုက်ချင်းဖြစ်ပေမဲ့တတူတူညီနေတဲ့အတန်ကြောင့်သူမကိုသူမရည်ကျင်သွားတယ်။အဲဒီလောက်ထိအောင်စိတ်လှရှားနေရလောက်တန်ဆုံမြင်နေတဲ့ဖုံးတန်ကြောင့်ကောင်ကူတာကစိတ်ပြတ်သွားတယ်။အိတ်ချင်လွန်းတာကြောင့်ခဏတာလေးမေးစင်းမိကမှအဲ့ဒီဖုံးတန်ကြောင့်လန်နိုးသွားခြင်းဖြစ်ပါတယ်။ဒီလိုအနောက်ရှက်မျိုးကိုမလိုချင်တာကြောင့်သူ့ဖုံးကိုပင်ပိတ်ပစ်ထားခဲ့ပြီးဆိုမှအော်ပရေရှင်းခန်းဝင်နေတဲ့မင်းအစီရဲ့ဖုံးကြောင့်ဒုက္ခတွေ့သွားရခြင်းဖြစ်ပါတယ်။ပထမတော့အဲ့ဒီဖုံးတန်ကိုလစ်လူရှုပြီးတော့ကျိတ်မိကအိတ်ပစ်ခဲ့ပါသေးတယ်။သို့သောဇွဲကောင်းလုံးနဲ့ခေါ်ဆိုတန်ကြောင့်သူတော်တော်လေးကိုဒေါသထွက်သွားရတယ်။
နောက်ဆုံးမှာတော့စိတ်ဆိုးဆိုးနဲ့ပဲခေါ်ဆိုသူကိုအရှုံးပေးပြီးတော့အိတ်ဆက်ခြင်းကိုအဝေးဆုံးကိုနှမျောတန်းတာပဲလွှတ်ပြလိုက်ရတယ်။ဟယ်လိုဟယ်လိုအရေးတဲ့အရေးရှိလို့နဲ့အရေးအတန်ရှင်ကိုစိတ်ဆိုးသွားရတယ်။ဟယ်လိုဒီချိန်မှာတော့သူအမှန်တကယ်ဒေါသထွက်သွားရတယ်။အဲ့ဒီမိန်းကလေးဟယ်လိုကြီးပြောနေတာနှစ်ချိန်ရှိသွားပြီဖြစ်ပါရဲ့။ဒီမှာမင်းဒါပဲပြောတတ်တာလား။အเจ้าမရှိရင်ဖုန်းမဆက်နဲ့ကွာ။အေးအေးပြတ်တယ်။ဒီကနိုင်ကျူတီဝင်ထားတာ။sorry ပါရှင်မင်းအစီအတွက်အနောက်ရှက်ဖြစ်သွားတာတကယ်ကိုတောင်းပန်ပါတယ်ဒီလိုကြပြန်တော့လေဘယ်ဆိုးလို့လဲလို့သူ့စိတ်ထဲကချီကျူးမဲ့ကြံ့ခိုင်းပါပဲစိတ်တော့နော်တက်လုံဖုန်းချလိုက်တော့မယ်ဘာတက်လုံဟုတ်ပါတယ်ဒို့တက်လုံပါဩသူအံ့ဩသွားရတယ်မနေ့ကမှတွေ့ထားတဲ့ဒို့တက်လုံဆိုတဲ့ကွာစာမလေးနဲ့ဘယ်အချိန်ကညှိသွားတယ်မသိတဲ့မင်းအစီရဲ့မိမချမ်းကိုပင်ချီကျူးမိကျင်သွားတယ်တဆက်ထဲမှာပဲရီလဲရီကျင်သွားတယ်။ကွာစာမလေးကဖုန်းထဲမှာတိတ်ပြီးတော့နူးညံ့နေလို့ဖြစ်ပါတယ်။သူကထုံးစံအတိုင်းပဲဒီလောက်နူးညံ့နေပုံထောက်ရင်တော့မင်းအစီရဲ့နှက်ခမ်းညီမလေးတွေကတက်ရောက်လို့ထင်ထားခဲ့တာပါ။အခုတော့အိတ်ပုတ်ကြီးကွာစာမလေးဖြစ်နေပါရောလား။မင်းအစီတက်လုံဖုန်းချလိုက်တော့မယ်နော်။အော်ခဏခဏဟမ်အိတ်ပျော်နေရဲ့ဆို။မင်းမားနေပြီ။အမှန်တကယ်အိတ်ချင်မှုလို့ဖြစ်နေတာမင်းမယ်ငါမဟုတ်ဘူး။အဲ့ဒီခါကျမှဒိုးတက်လုံရဲ့စိတ်ထဲမှာတန်တရားဝင်လာပါတယ်။ရှင်ရှင်ကောင်းကူတမလားမင်းငါတန်ကောင်းကောင်းမမိတာပဲရှင်စီကမ်းမဲလာရီလားသူများဖုန်းကိုဇိုးဇက်ဇက်ကာယကံရှင်မသိပဲနဲ့ကင်စီရလားကင်စီရပေါ့ငါနဲ့အစီရနှစ်ယောက်တစ်ယောက်ပဲဒီလောက်ရင်းနေကြတာထားပါတော့လေမင်းတို့ဓာရီပြောပြနေလို့လဲအပေါပဲအခုမင်းကဘာကိစ္စအဲ့ဒါရှင်သိဖို့မလိုပါဘူးမပြောချင်လဲရရင်ငါသိနေပြီသားပဲလေဘာသိရလဲရှင်ကဘေးရင်စီရလားဘေဒင်ကတောင်နက်ခက်အပြောင်းလဲရုပ်ချီးရှိလို့ရှိရင်အတွက်မားနိုင်သေးရဲ့ငါထင်တာလုံးဝမလွဲနိုင်ဘူးမင်းလဲမင်းအစီရဲ့နှက်ခမ်းဒီမာလေးတယောက်ဖြစ်လိမ့်မယ်ရှင်လုံးဝမားသွားပြီမကြခင်မင်းသွားဆရာဝန်စီသွားပြရတော့မယ်ဗါလဲဗါလဲမင်းသွားရီကျွတ်တော့မယ်လीလိန်နေပြီရှင်ကပိုင်လိုက်လားပိုင်ဆိုငါကောင်းကူတာပဲလीတတိသမီးခိုးရလိုက်တာနဲ့ငါနွားမပေါင်ကျိုးတာပဲဆိုတာလို့ဖြစ်နေပြီမင်းမှာတခြားကိစ္စရောရှိသေးလို့လားမင်းအစီရဆရာဝန်ပဲငါကလူနာမဖြစ်နိုင်ဘူးလားဒီဇလန်းနေရရိုးနေပြီမင်းအုံနောက်ကိုလှုံလို့လာအောင်ငါကောင်းနေကြိုက်ပြီးတော့ဝမ်းနေသွားနေရမထူးနိုင်အောင်ပဲအားလဲပြော့နေပြီအဲ့ဒါစဉ်ညွန်းတောင်းမလို့ဗဇက်ထဲရှာခလုတ်တက်ရရှောက်ပြောပြစ်လိုက်တာဖြစ်ပါရဲ့မထင်ရဘူးနော်ရန်စကားတော့မာကြောနေရပဲတကယ်ပြောနေရအခုတောင်ဝမ်းသွားချင်နေပြီအားနေနေသူကစကားပြောရင်ရဲရဲလေးကွာရှင်ဆရာဝန်မလုံနဲ့အမှုစိတ်ရဲလို့ကောင်းပြီမင်းကငါ့ကိုအကြံပေးရောလဲမင်းကငါကလည်းအကြံတစ်ခုပေးမယ်မင်းစေးရုံကိုအမြန်ဆုံးရအောင်လာခဲ့ပါဟမ်ဘာဖြစ်လို့လဲကောင်းလဲကြိုက်တယ်ဝမ်းသွားလွန်လို့အားလဲပြောနေပြီဆိုတော့မင်းနောက်ထပ်15မိနစ်လောက်ဆိုရင်ဘဝကူးသွားနိုင်လို့ဆွတ်ပြောပြလိုက်ပြီးတော့ဖုန်းကိုပိတ်ပြလိုက်တယ်ခြေနဲ့သွားလို့ထင်ပါတယ်သူ့နှက်ခမ်းလေးကပီတီသက်စွာနေမြန်းနေရကနေရှင်းလဲပြီးတော့ရှိဝေးလာတယ်တစ်ဘက်ကဆွိဆွိခုံပြီးတော့ကျင်းစင်းနေမြဲဒိုးသက်လုံရဲ့ပုံကိုမျက်ဝန်းထဲမှာပုံဖော်ပြီးတော့အရသာရှိရှိခန်းစားနေမိတယ်ဘာလို့ကြောင့်အဲ့လောက်ထိပီတီဖြစ်နေရတာလဲကွာဩရုတ်တရက်မို့သူဘာပြန်ပြောမှမသိဖြစ်သွားတယ်မင်းပုံကိုကြည့်ရတာပုံမှန်မဟုတ်တာတော့သိကြတယ်။ရော့အဲ့လိုပြောပြီးတော့ဖုန်းပြပြတေးသေးလေးကိုမင်းအစီထံကိုလှမ်းပေးလိုက်တဲ့အခါမှာတော့ငါဖုန်းဟုတ်တယ်ဖုန်းဝင်လို့ငါကင်လိုက်တာမင်းဒေါသထွက်မနေပါလားငါဘာကြောင့်ဒေါသထွက်ရမှာလဲမင်းအိပ်ပျော်နေရင်ဖုန်းဝင်လာတာမင်းအမုန်းဆုံးပဲဆိုအဲ့ဒါကြောင့်ငါပိတ်ဟောက်ပြလိုက်တာပေါ့နှက်ခမ်းညီမလေးစီရဝင်တာပေါ့ဟုတ်လားကောင်းပါတယ်ဇလက်တစ်ခုရှင်းတာပေါ့မင်းမဲပျော်တယ်ဆိုအခုပြင်းသွားပြီငါအဲ့လိုမရှုပ်ချင်တော့အင်ဖြူလေးကိုစင်ပေါ်တက်လိုက်ပြီလားဆိုပါတော့ကွာ तू ဟာတခြား sorry လို့မဟုတ်ဘူးငါ့ကိုအင်တတင်လုပ်နေရင်ထုံးစံအတိုင်းပေါ့ကွာပြေးနေတဲ့လူကိုလိုက်တန်းကစားရမှာပေါ့မိအောင်သာပြေးတော့မမိနိုင်ရင်တော့မင်းကိုတခြားလူကမှီလာလိမ့်မယ်တခြားလူဒိုးတက်လုံးလေဒိုးတက်လုံးအမှန်ပဲဝင်ထားတဲ့ဖုန်းနံပါတ်တွေပြန်ဆက်လိုက်လေတိလာလိမ့်မယ်ဟောဒါကြောင့်မင်းကပိတ်ဟောက်လိုက်တယ်လို့ပြောတာကိုမင်းအစီမင်းအစီမင်းကတော့နှစ်ပင်လိန်သုံးပင်ရှုပ်ဖြစ်တော့မယ်ပြောစရာကြီးပေါ့ကွာဒီလိုကစားပွဲမျိုးကကြုံရခဲ့တယ်ကြည့်ရသေးရပေါ့ကွာဒုသက်လုံးကချက်စရာကောင်းပါရဲ့ပုံစံကနည်းနည်းလေးကမောက်ကမနိုင်တာလွဲလို့ပေါ့ကွာမျက်လုံးတွေကရှိုးသွားတယ်ဒါပေမဲ့အိမ်ဖြူလေးကိုတော့မမိဘူးဘာကြောင့်လဲရှင်းစမ်းပါဦးမင်းမခံစားမိဘူးလားငါဘာသူ့ကိုမှမခံစားဘူးအိမ်ဖြူလေးကအရက်ရှည်တယ်ဖြောင်းတယ်လှတယ်တည်ငြိမ်တယ်အစင်ရှိရှိစမတ်တကြနေထိုင်တယ်အဲ့ဒါသူ့ရဲ့ဆွဲဆောင်မှုတိတ်ရှိရဲ့အလှတရားပဲယောက်ျားလေးတော်တော်များများကနှစ်သက်တဲ့ style မျိုးလေနားထောင်လို့တော့ကောင်းသားပဲတခါတရံမှာငါစိတ်ဝင်စားတယ်အိမ်ဖြူလေးကိုလားမဟုတ်ဘူးမင်းကိုငါ့ကိုဟုတ်လားဟဲ့အောင်လွဲပြန်ပြီနော်ငါကဂျဲလဲမဟုတ်ဘူးမင်းလဲဂျဲမဟုတ်ဘူးငါစိတ်ဝင်စားတာကမင်းဘလို့မင်းကလေးမျိုးကိုရှင်းခုံပါလဲဆိုတာဟောပါအ
အဲ့ဒီအခါမှာတော့ကောင်းကူတာကပြုံးပြီးနေပြီဖြစ်သွားပါတယ်။မင်းရဲ့ဆေးကအနာရီကိုတစ်ချက်ငုံကြည့်ပြီးတော့ငါသွားတော့မယ်ဇူတီလဲပြီးပြီဆိုတော့ငါအိမ်ဖြူနေနဲ့ချိန်ထားသေးတယ်။ငါလိုက်ခဲ့ရမလား။မင်းကဆေးရိုးတဲ့ဝင်လို့အောင်မလို့လား။ကွင်းစင်လိလာမလို့ပါကွာ။တော်ကြာအမှန်ကျွေနေတဲ့မင်းကလေးနဲ့ဆိုပြန်မပြောတတ်ဘဲနေမှဆိုလို့အဲ့ဒီတော်တော်စိတ်မပူနဲ့အချစ်ကိုတွေ့ရင်စကားကြွယ်သူဖြစ်သွားလိမ့်မယ်။အလိုလိုနေရင်လေကွာ။မင်းကအချစ်ကိုတွေ့နေလို့ပေါ့။ငါတို့တော့အချစ်ကရိုးဤနေပြီတော်ကီတွေတကူးတကစဉ်းစားဖို့မလိုတော့ပါဘူးကွာငါလည်းအဲ့လိုပဲအချစ်တွေပေါ်လာအောင်မလားထင်နေမဖြစ်နိုင်ဘူးမင်းနှလုံးသားအရင်လေးအမှန်ကြွေလို့ရှိရင်ပြုတ်ကြလို့မတက်ဖြစ်လိမ့်မယ်ကဲကဲငါလစ်ပြီညမဆုံးမယ်အဲ့လိုပြောပြီးတော့ဂျူတီကုတ်ကိုချုပ်ကချိတ်ထားတဲ့ကာကီအောင်ကုတ်အင်းကြီးကိုပြောင်းဝက်လိုက်ပြီးတော့ထွက်သွားတဲ့မင်းရဲ့ဆေးကိုကန်ကူတာကတကူးကိုစဉ်းစားမိတဲ့ယောက်နဲ့ပေပေလေးကြည့်နေမိလိုက်ပါတယ်ရောက်နေရကြပြီလားကျန်တဲ့တရွက်ကိုတဲကြီးမဲကြီးဖက်နေရကနေအတန်လာရစီကိုလှည့်ကြည့်လိုက်တဲ့အခါမှာတော့တေသက်စွာပြုံးမြမြလေးရက်နေတဲ့အိမ်ဖြူနေကိုတွေ့လိုက်ရတယ်။15မိနစ်ပဲရှိသေးတယ်။သူကလည်းအသေးအဆုံပြုံးပြီးတော့ပြောလိုက်ခြင်းဖြစ်တယ်။ကပ်ချီနိုစင်ဂယ်လာရက်တဲ့ဝေတာကိုဆွဲဆောင်မှုအရှိဆုံးပြောချပြလိုက်တယ်။အိမ်ကိုကိုတတိထားမိနေရကြပြီ။အိမ်ကကော်ဖီဆိုလို့ရှိရင်ကပ်ချီနိုပဲအပူတောက်လိုက်အေးတောက်လိုက်နေနော်။အဲ့တော့ပဲနှစ်သက်တယ်စင်ကာကော်ဖီအမြုပ်လေးတွေပေါ်မှာပကြီးပုံဖော်ထားတာလေးကိုကြိုက်တယ်ပို့ပြီးတော့အရသာရှိတယ်လို့ပဲအက်စပရက်ဆိုလိုလိုမျိုးကြတော့တိတ်ကိုခါလွန်တယ်တချို့ကော်ဖီသမားတွေကအက်စပရက်ဆိုပဲနှစ်သက်ကြတာများတယ်အဲ့ဒီအရသာရှာပေါ်မှာဆွဲပြီးတော့မှလေချောင်းထဲကိုစီးဝင်လို့တဲ့လို့တဲ့ဆိုတော့ကောင်းကူတာထင်တယ်ကူတာကော်ဖီသမားလေကော်ဖီနှစ်သက်သူတွေရဲ့သဘောကကိစ္စတစ်ခုကိုလေးလေးနက်နက်ခံစားတတ်ကြတယ်တဲ့ကောင်းကူတာကိုကော်ဖီသမားဖြစ်လိမ့်မယ်လို့မထင်မိတာအမှန်ပဲအရင်တော့အကြောင်းရရအိမ့်စိတ်ထဲမှာရှိတော့မဲထင်တယ်။ဟိုအရင်တော့အကြောင်းနေမေးလိုက်ကြရအောင်ကွာ။နင်ကအရင်တော့ကလေးကမျှပွေရဲ့လူလေ။အဲ့ရအပျော်ကြီးစားထားဖို့စိတ်မဝင်စားတော့ဘူး။ကို့အသက်ရွယ်ရတော့ကိုလည်းမိန်းကလေးတယောက်ကိုအတီတကြားချစ်သင့်ပြီလေ။အဲ့တော့ပြစ်မှတ်ကအိမ့်ပေါ့။ကိုအိမ့်ကို propose လုပ်ထားတဲ့ကိစ္စကိုမေ့မထားနိုင်အောင်နော်။အိမ့်စဉ်းစားနေပါရဲ့။ဒါကိုပထမဦးဆုံးဆောင်ဆိုင်ပူးခြင်းပဲ။တော်တော်ကိုကတိကောက်နိုင်တယ်နော်။ပြီးတော့ကို့ကိုကိုလည်းရည်ခြင်းတယ်။ဟမ်ဘာဖြစ်လို့လဲ။လူတွေဟာခက်ခဲပြီးတော့မှရထားတာကိုတံပိုးထားတတ်ကြရဲ့တဲ့အိမ်ကိုတမင်များအချိန်ဆွဲနေရလားလို့ပါမလောပါနဲ့လက်ဖက်ကောင်းစားခြင်းပလောင်တောင်တက်နေရတယ်တဲ့အိမ်စိတ်ထဲမှာမရှင်းတာလေးရှိနေသေးလို့ကိုကူညီရောအချိန်နည်းယူလိုက်ရင်ဖြစ်ပါရဲ့အိမ်အရန်လာတယ်ဒီစကားကိုပြောတာတွေးဖြစ်တဲ့အချိန်တိုင်းပဲနော်အိမ်အလွတ်ရနေပါပြီဒါကိုအိမ်မက်ထားပြီးပြီဆိုတော့လားလာကောင်းနေရဲ့ဆိုတဲ့သဘောပဲလားလာအစိုးရရကောင်းပြီးသားပါကို propose လုပ်ထားတဲ့ယောက်ျားလေးတယောက်စီကိုခံစားချက်အလင်းမရှိဘဲနဲ့တော့ဘယ်မင်းကလေးရမှချိန်တဲ့စီကိုလာကြမှာမဟုတ်ဘူးလေ။ဒါပေမဲ့အဲ့ဒါအဖြေတော့မဟုတ်သေးဘူးနော်။ကိုနားလဲပါရဲ့။ကိုရင်နနာနဲ့ပဲပြောလိုက်မယ်။အဲ့ရင်ထဲမှာကုသရှိနေတော့မဲလား။အရန်ကြသွားခဲ့ပါပြီ။မရှိတော့ဘူးလို့ဘာကြောင့်ပြောင်းမငင်းရတာလဲအင်းရဲ့။ဟန်ဆောင်ပြီးမှပဲဖြစ်ဖြစ်ငင်းကြည့်လိုက်ပါလား။ဘာဖြစ်လို့မျက်ဝန်းတွေကကြွေစင်းသွားရတာလဲ။မင်းမျက်ဝန်းတွေကဘာဖြစ်လို့မန်ယောင်တဖိဖိနဲ့လင်းလက်မနေတော့တာလဲ။ငါရောဘာကြောင့်တငယ်ချင်းကိုစိတ်ဝင်စားမဲ့သူကမှတတမမတ်တတဲ့ကြီးကိုရွေးချယ်လိုက်ရတာလေဟန်ဆောင်တော်မင်းသိကျွမ်းကျင်ပါရဲ့အိတ်ဂျေဆုပြုပြီးတော့ဟန်ဆောင်ပြီးတော့ပဲဖြစ်ဖြစ်စိတ်မဝင်စားကြောင်းပြုံးပြလိုက်စမ်းပါသူ့ရင်ထဲကအချိန်ချင်းတောင်းဆိုနေမိပြီမဲ့လေအင်းရဲ့မျိုးဝန်တွေကညှိုးယော်နေပါရဲ့ကော်ဖီတွေအေးကုန်ပြီအဲ့လိုပြောပြီးတော့ချက်ချင်းပဲစကားလမ်းကြောင်းလွှဲပစ်လိုက်တယ်ကော်ဖီကိုတငုံမြငုံတောက်လိုက်ပြီးတော့ကြည်ရှင်စွာပြုံးလာပြန်ပါရဲ့ခိုးတော့ကနင်ပြုံးလိုက်ရင်မိန်းကလေးနဲ့တိတ်တူတာသိလားကြည်ပြီးတော့နှုတ်သွားတယ်အခုရောနည်းနည်းလူကြီးဆန်သွားတာလွဲလို့အရင်တိုင်းပဲအိမ်တငယ်ချင်းတွေကဆိုလို့ရှင်နင်ရောလေမိမချောချောတဲ့ကောင်လေးရဲ့ထိုးတက်လုံကကို့တကခုပြောစရာရှိလို့ထင်တယ်ကို့စီကိုဖုန်းဝင်ထားတယ်ဟမ်ဟုတ်လားနင်ဖုန်းနံပါတ်တက်လုံဘလို့သိသွားပါလဲအိမ်လည်းတခါမှပြောမပြမိဘူးကို့လိပ်စာကထိုးတက်လုံစီမှာရှိနေရလေကုသစီကတဆင်ပေါ့အဲ့ဒီလိပ်စာကကဲလို့သူတို့နှစ်ယောက်အိမ်လေလေဖြစ်သွားတာလေတိုက်တိုက်ဆိုင်ဆိုင်စုံစည်းကြခြင်းကရန်ဖန်ရန်ကာမှာစမ်းကြရနော်ကုသရေးရတယ်တိလားဒိုးတက်လုံကိုသူမိမကြီးလိုပဲရန်တွေးပြလိုက်တယ်တဲ့ကောင်းကုသကအဲ့လိုမျိုးပဲရန်တွေးတက်တာလားကိုတိတမရတော့ဒိုးတက်လုံနဲ့ပထမဦးဆုံးပဲအဲ့ဒီအခါမှာငြိမ်ချသွားရသူကတော့အိမ်ဖြူနေပဲဖြစ်ရပါတော့တယ် Cave Melody ကိုအရင်ဦးစွာရောက်နေသူကထူးဆန်းစွာပဲမင်းအစီမဟုတ်ပဲကောင်းကုသဖြစ်နေတယ်ကောင်းကုသမှာကြောင်အကြဆုံးနေရာကိုထိုင်ပြီးတော့ဝင်ပေါက်ကိုကြောပြီးထားလိုက်တယ်လက်ထဲမှာအသင့်ပါလာတဲ့ဂျာနယ်တစ်စောင်ကိုဖတ်ပြီးတော့ပတ်ဝန်းကျင်ကိုတရိပ်တစ်စောင်အကဲခတ်လိုက်တယ်။က
coffee breather dia song dwe ri mya ni da chaung tu mya na pu chin chin phit twa ya de e chan pi yo tay sai man pya ni ye ari coffee san li ga tu twa ga ro 6 kat ni ke ba de tu do ti kaok ka le yo kain pi yo jaw bo 8 ko yo ti yo ye le ne win paung na ma ka bo wo yo la yet de main ka le chaung sait the ma so si ne pyo sia kaung la da yang thin ya ba de ari main ka le ga pan win chin o ta chat a ke khat pi yo sai ne o win la ke de Tuma ga counter ni asa khon ni a long go da sei da sa ake khat lai de tu a tuma tu o myin twa ma so pi yo chaw mi go mi pi yo ma ti ma ta ne wet cha pya lai de kho chang kho wet phit ni de tu pon go sa wet tho ri ga da ti tha mi twa de so yin no pyon si si phit ni cha ma a man ma tu a ma lon ma le ne coffee kha kha o ta ngon mya mo cha pya lai de a kha ma ro kha cha phone mi tan chaung na thong lai ya pyan ne he ka pyo me give melody go twa pi san ma ba lo ma le ma twa chin ma o Tua bisa mah, dua telon sah ni lima. Jika anak ni gua, ni zaman aw, mian cembi aw mah baca malahan ayah le. Di mah ayah yiji kisah silu le, ngau cecen lagi bu message pun halu. Mian tisho balak gua, tapi ule mabiat, tapi ule jeh tadi. Lupa gua, dua telon dia utai pilih mah, jangan anak lupa. Pilih bu, ngan ni leci amam hoda, mah tua naik gua. Tua bisa gua, aku uca alon ngapian cembi bu mah, ngam aw. Mesti panai gua, ngah dua telon cina biar malanai na anak luwa. Biar gua, main tamu luno ngah tadi dua jenama aku. Air lobe ni cecen ni biar biang biar lay badi de. Phone lay biar tu gua kuku kiki pi angben cec biar biang lay badi de. Sorry sih, luma aku cem biar time yang gane yudie anak daya jenpi de. Time ah, anak panai ni time biar mabe, jeni lari tenjau cila biar. Sih, tadi dua lula. Tapi orang cawin cawong me, bawa dia cawong lah. Biar wa amna wa ne cecen lewi me. Ni mana kali sejak yulu ya no? Siam ni mana kembali ala? Ni mana kembali ramah hobi me? Siwi dia alur alam ni mana? Upama melu ngengi yuan ne mesi mueni alur baru bawa. Cuma mesi agak ini, si ini pun ne jembar anu wetar ramah cuma cecen lelai ni ni ya. Tapi bawa gua, ngau lulu ramah ro Korea menda ne tu relu biar jala, tang tang piao piao ne de. Pale, sama dah lah. Sekian ni balik leh tuan no, toja ni si lazi pih ma kumi apa ni ume? Hmm, show malai dah. Sirna ne ba, si me si pula. Lolo jono ma we, bahama si siam siu. Ari megua meu meya ma. Atau ni ini jodoh cawa boh ni le. Apa ini papa, bakong tu papa sah ni lah. Oh, luar tadi tadi macam ni ma pih pih lai no. Tu apa sahaja, tu ma kali. Xiao Nana ne, ini bakong sah suai pih ma, toja pih pih ne pih lai cai de. Ni mian lau le. Shen po lai la, a lai la, hmm? Hmm? Bai dong ha? Da stai shen stai, da men pakong zho li poang lo da ma, pakong bi te pet pie chou ta ra li, da ke to cha lai da no. Da piyo ra po, men li li a bang li po ra, pakong li po ra, ho po di po li wi lo shen kemi de be ten ni za ra, da ke ro jo nya lue ni de su ra, go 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 me ye mi jao, da na zi a be. Hmm, si do lai da, pa lu piang piyo am le me di. Amman di yang su ro, chi pa zi a zga rang sha ma dui ro ma la. Nga da buwa si solution, shen de gulon on ke niang jepiyo atariyo ta pejen tong sang bia lai bi di la. Dabe me, men ta di ta, nga atariya kaare. Ma cha buwa wu, lu ta a chore lu bebyo jare. Dabe me nga kaare. Hmm, shun si yae. Kang gu ta so la goyem ni ma na me li, de yong na me wu ma di di uma la. Hmm, shi ma da cha na me wu shi di a la. Shi ya bo, de yong lu a a si yi de, o di lu la. Ni ma lu bian lai do yi sa wo gwa. Hmm, hong ma lu. Si dia le Korea lo, dek eh, pun cakap eh, nama dia le temu beno. Ni malu piala itu lo terus terus jauh biar, dong di cik jauh lagi. Ini sahaja ni dek coffee go, tengok mian cai cah piala de. Hari cima tu marga, terkuku tu bawa bawa dah ni, piala malu lo, mema lo ni, ini cai cai lo lah biar. Tiada marah ben nama dia le. Mian dia masuk lo bawa, mian pada mula mali. Cuma coffee macai bu, terkuku bawa sah sah ni ayah behal. Hey, ngah si mau piang ke mama no? Ngah si piang tuan no, macam naya? Xin xin mana? Mian mian xin ya masuk ngah, degu degu mama kaya om la gua. Haha, bayi sani ane jawab. Kalau mengeli mama tiba, amanya rane, tetamai tetamai songzan obe ne, cece mabu piano rabe piapari. Mian si xin mama no, kau pesan aku so mian si tangwe macam naya mulu si tiap jauh sulai mili. Ngah ayo lo jawab sama, piro. Oh, ngah kena lomio cuci urin ni hari, biar tu tiboy oh. Okay, wajar kat tato orang mah, kangkuda tu mau amlu amya cipio. Mainnya lain lah, balik.
အစားအစာမိုင်းအတိဝဲရချပြီးသားပဲလေတကယ်ပဲတော့ကြတယ်ကွာစားစရာမရမများမင်းနူးကြည့်ပြီးတော့မပါလားဘာမှလည်းမသိဘူးငါတော့သူပဲဘယ်သိပါမလဲကိုမျိုးသားကတရာထက်တန်မှာပြီးပါလားခဲရွေပြောပြလိုက်ပါတယ်တရာထက်တန်လုံးလုံးအကုန်ကြခန့်နေရများထင်နေလားမင်းအစီပြန်ပြီးမှမို့အဲ့လောက်မှခွင့်ပြုလိုက်တာဟွန်းမင်းအစီဟုတ်လားမင်းကိုပြောဖို့မေ့နေရမင်းအစီကမလာနိုင်တော့ဘူးတဲ့အလုံးများနေလို့လားဟုတ်မှာပေါ့သူဘာလို့အဲ့လောက်ရှုံနေရတာလဲမင်းသိစက်စုပါလားတိကျန်လို့ပါသူ့ကောင်မလေးလှမ်းခေါ်လို့ကောက်ကောက်ပါအောင်ပါသွားပြီလေသူ့ကောင်မလေးမင်းရဲ့အမအိမ်ဖြူနေလေသူစိတ်မရှိတော့တာကြောင့်တိတ်တိတ်ကြီးကိုပြောချပြလိုက်တယ်အိမ်ဖြူနေအဲ့ဒီနာမည်အကြမ်းမှာတော့သူမမျက်နှာကြီးကတိတိတသားကိုအိုဆင်းသွားရတယ်သူမကမနေနိုင်မထိုင်နိုင်နဲ့မင်းအစီမုန်းလိုက်ကြွေးမဲ့အကြောင်းဖုန်းလေးနဲ့လှမ်းကြွားလိုက်မိပါတယ်အိမ်ကတကယ်ပဲမင်းအစီကိုကြိုက်သွားပြီလားပေါ်ပေါ်လေးနဲ့မမှန်ကန်ကန်ဝန်ခံလိုက်ပါလားအင်းရဲ့အခုတော့သူမကအင်းရဲ့မြောက်လုံးလေးချာမှာနောက်ပိုးမလေးအဖြစ်နဲ့ယူမိုက်စွာတရုပ်ဆောင်ခဲ့ရပါတယ်သူမအဖြစ်ကအွဲရမှာလောင်ရည်ချင်းစရာလုံးလုံးကြီးဖြစ်သွားရပါတယ်ရုတ်တရက်တွေ့တွေ့ကြီးနဲ့အိုကျသွားတဲ့ဒိုးသက်လုံးရဲ့မျက်နှာကဲကြောင့်သူမဘာပြောမှမသိအောင်တိတ်ဆိတ်သွားရပါတယ်ဒိုးသက်လုံးအော်sorry ရပါတယ်အဲ့လိုပြောပြီးတော့မှအခြေအနေကိုပြန်သုံးသပ်မိသွားကဘာလို့ sorry ပြောရလဲငါကအဲ့လိုပြောလိုက်မိလို့လားရှင်အဲ့လိုဥကြောင့်ကြမလုံးနဲ့စစောကရှင်ပြပြတတကြီးပြောလိုက်ပါရဲ့အဲ့ဒီအချိန်မှာပဲစပွဲပေါ်ကိုအတီးတပွဲချလာခဲ့ရသူမကသူ့အပင်ရန်ဆက်မတွေ့နိုင်တော့ဘဲနဲ့တုံးပြီးတုံးထုတ်ကလေးနဲ့ထိုးစားပြလိုက်တယ်ဖြည်းဖြည်းစားပါမင်းဟာဘာမှလုပ်မစားဘူးကောင်းကုသအမှန်တော့ရှင်ကမစိုးဘူးပဲမင်းကအခုမှသိရလားငါအစောကြီးတည်းကကောင်းပြီသားနာမည်ရကိုကောင်းပါနေရကောင်းကုသတယ်လေရှင်ကအဲ့လိုယူကြောင်ကြောင်ဘဝင်မြင့်မြင့်ပြောတတ်တဲ့အချင်းကိုသာပြင်လိုက်ရင်ရှင်လည်းကောင်းတဲ့လူဖြစ်မှာပါအမှန်တော့ဒီတလောကလုံးမှာမင်းတယောက်တည်းပဲငါယူကြောင်ကြောင်ပြောမိရပါကွာမင်းကယူလို့ငါကပေါ်တာဖြစ်သွားနိုင်ပါတယ်ပြောရင်းဆိုရင်လည်းဖောက်လာပြန်ပြီပလုတ်ပလောင်ကြီးနဲ့ယောက်ျားလေးရှိမှစကားပြောတာမရှက်ဘူးလားကျမရှင်ကိုရှက်ရအောင်ပါလားမင်းနဲ့ငါမရှက်ရအောင်လင်မယားမလို့လားဘာတူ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 လူတွေငါတို့ကိုဝိုင်းကြည့်ကုန်ပြီကွာအဲ့လိုတတိပေးလိုက်တော့မှသူမကမော့နေတဲ့ခေါင်းကလေးပြန်ပုပြီးတော့ဝင်သွားရပြန်တယ်။ကောင်းကုသရှင်ကျမကိုကြိုက်နေရတော့မဟုတ်တော့ပါဘူးနော်။မဟုတ်ဘူးလုံးဝမဟုတ်တာလုံးဝကိုသိကြတယ်။သိပါဘူးရှင်များကျမကိုတစ်ဖက်သက်စိတ်ဝင်စားနေလားလို့ပါ။ရှင်စကားရီကအညွန့်နေအကော့ရင်းနဲ့ဆိုတော့လေစိတ်ချငါကြိုက်တဲ့ပုံစံမျိုးကမင်းလိုပုံစံမျိုးမဟုတ်ဘူး။မင်းကအရက်လေးပူတယ်၊သပင်လေးရှုပ်ပွားပွားနဲ့စကားပြောရင်လည်းအတန်ကျယ်ကြီးနဲ့ဟင်ဒီတစ်ခါမှာတော့သူမကအမှန်တကယ်ပင်ငြိမ်ချသွားခဲ့ရတယ်။ရုတ်တရက်အစားအစာလည်းမစားတော့ဘဲနဲ့ငြိမ်ချသွားတဲ့ဒိုးသက်လုံးကြောင့်ဟေးဟေးဘာဖြစ်သွားတာလဲ။မင်းမထားတာတွေကဈေးကြီးရဲ့နော်။ယောက်ျားလေးတွေကဘယ်လိုပုံစံမျိုးကိုကြိုက်ကြတာလဲ။မျက်နှာငယ်လေးနဲ့မေးလာတဲ့ဒိုးသက်လုံးကိုစားကြံစောနဲ့သူကမဆိုင်မတွားပင်မင်းရဲ့ညီမအိမ်ဖြူနေလို့ပုံစံပေါ့ကွာ။ဟွန်းအိမ်ကဘာတွေထူးကြနေလို့လဲ။ထူးကြတာပေါ့အရင်လဲရှိတယ်အပိုလိုမရှိဘူးတွေ့တွေ့လေးပြုံးနိုင်လဲဆွဲဆောင်မှုရှိတယ်စကားပြောရင်လဲမင်းလိုပွန့်ပွန့်ရင်အတတ်မကျဲဘူးအဝတ်စားတွေကတတဲရဲနဲ့စနစ်ကြတယ်သပင်ကလည်းရှင်းရှင်းလင်းလင်းပဲဒေါဝနက်ကလည်းလှတယ်မင်းလိုဘယုတ်ဒုက္ခပုံမစီဘူးဒါဟုတ်တော့တိနေရရှင်ဘာဖြစ်လို့အဲ့ကိုမကြိုက်တာလဲဩသူဘာပြောလို့ပြောရမှမသိနိုင်အောင်ဦးအဲဒီဖြစ်သွားရတယ်သူကသာအဲ့ဒီအမေစကားကိုပြေဖို့ကြိမ်ပန်းများစွာတွန်းဆုံနေခဲ့ပြီးမြဲဒုသက်လုံကတော့သူဖြေချားလာမဲ့စကားကိုလည်းစိတ်ဝင်စားပုံမရတော့ပါအဝေးကတော့တွင်ဝေပြီးတော့ငိတ်ကြည့်နေပါတယ် sorry တလုံးငါဆက်မှုရဲသွားတာအဲ့ဒါနည်းနည်းမှောင်မှာမို့မင်းရဲ့စီကိုအဖို့ခေါ်သွားခဲ့တယ်တခြားအခုညီတောင်းစရာလိုလည်းမရှိရကြောင်းလေအဲ့လိုအိမ်ထဲဝင်ဝင်ချင်းပြောလာတဲ့အကြောင်းပြချက်ကြောင့်တလုံးရင်ထဲမှာနည်းနည်းတော့ငြိမ်းချမ်းသွားတဲ့အောင်ပါငါအနည်းကိုတမင်လောက်သွားတဲ့ထင်နေရနေအောင်ရုံထဲမှာငါအဲ့လောက်တောင်ပဲစိုးသွားနေပြီလားဟာငါစိတ်ကူးရင်တက်နေပြီအိမ်ရဲ့လက်တွေ့ကိုပဲနှစ်သက်တယ်ဆိုအဆမ်းပါလားငါစိတ်ကူးထဲမှာမင်းရဲ့စီရဲ့ရည်စားဖြစ်နေမိရဲ့။ငါတကယ်ပဲမင်းရဲ့စီရဲ့ရည်စားဖြစ်ချင်တယ်။သူ့အပြုံးကိုကြိုက်တယ်၊နူးညံ့တယ်။ပြီးတော့ तू ကလူမှုရေးလည်းသိတယ်၊ရင်ကျေးတိမ်မွေးရဲ့။ညှိုးလိုက်လား။ငါတောင်မင်းရဲ့စီကန်လန့်ချက်ကိုချက်ချင်းလက်ခံရမယ့်အောင်ပေါက်နေတယ်။အဲ့ဒါဆိုငါအသေးကွဲရမှာပေါ့။ဒီနေ့တောင်ငါတိတ်ပြီးတော့ခံစားရတာသိလား။နင်တကယ်ပဲငါ့ကိုပညာပြလိုက်ပြီးထင်နေရ။တေးစားသွားပြီ။ငါစိတ်တရားမင်းအစီထံမှာတကယ်ပဲဝစ်ဆင်းသွားပြီ။ငါတို့မိန်းကလေးတရားတခုတော့ထူးကြတယ်သိလား။ယောက်ျားလေးရဲ့ထက်အချစ်ကိုပို့ပြီးတော့မွေးမြူခံစားတတ်ကြတယ်။အခုနေ့ကိုပဲကြည့်လေ။အစာကျတဲ့ဒုသက်လုံးကိုဒါမျိုးတွေခံစားတတ်လာလိမ့်မယ်လို့ဘသူကထင်မှာမဟုတ်လို့လေ။ငါ့ကိုနင်ကူညီပါလား။အဲ့ငါတကယ်ပဲမင်းရဲ့စီနဲ့ရီစားတော်ကြတယ်လို့ပါ။အဲ့လိုမျိုးကိစ္စဆိုတာကြားလို့ဝင်ကောင်းတာမဟုတ်ဘူး။ကို့ဘာသာကိုလက်ခံရရှိလိုက်မှအရသာရှိရှိနဲ့ခံစားလို့ကောင်းတာ။
မဖူပါနဲ့ကွာငါရှောင်နေပါမယ်ဒါပေမဲ့ငါလေတတိမွေးစံမှာငါတည့်ရဲ့ဒိုးသက်လုံးကအဲ့လိုခန့်ညံ့ညံ့မဟုတ်ပါဘူးဟုတ်တယ်ငါကဘသူ့အမအာမကိုတဲ့ဒိုးသက်လုံးအဲနင်ပြောသလိုပဲငါအနည်းကိုကူညီပြီးထားပါအောင်ဒါအနည်းကိုမကူညီခြင်းလို့တော့မဟုတ်ဘူးနော်ငါကကူညီလိုက်ရင် तू ကငါ့ကို propose လုပ်ထားတဲ့သူလေဟာသူ့မာနကိုငါချိုးသလိုဖြစ်နေမှာပေါ့ဒါလည်းဟုတ်သားပဲဒါကတဘာဝကြတယ်ရရရတယ်ငါကငါပဲငါ့ကိုစိတ်ဝင်စားလာအောင်ဆွဲဆောင်မယ်အဲ့တော့ give melody မှာရှင်တယောက်ထဲနေပြီးတော့ပြန်လာခဲ့ရတယ်ပေါ့မဟုတ်ဘူးကောင်းကူတာနဲ့ကောင်းကူတာသူကစကားသိရှိတာပဲတိလားကပြက်ကချော်လေးပြောတယ်ခံစားရတာလေးတောင်မှသူ့ကြောင့်အစီအစဉ်မကျနိုင်ဘူးစကားသိများတာပဲစကားများတယ်ဟုတ်လားမဖြစ်နိုင်ဘူးကောင်းကူတာစကားသိပြောတယ်လို့မဟုတ်ဘူးကပြီးတော့အဖို့လုံးလေသိပြီးတော့မလုပ်တတ်ဘူးနင်းနဲ့မင်းအစီကိုစားဆိုင်ထိုင်ခဲ့တယ်ဆိုတာတောင်ငါအံ့ဩလာပြီဒီလူကွာဆိုင်ညာဟာဘာမှထင်ကြီးစရာမရှိဘူးညီညီမဘာရီကွာစားလုံးနေကြရလဲအဲ့လိုမေးပြီးတော့တကားရွက်ကိုဟာပေးဝင်လာတဲ့ဒေါကီတင်းကြီးကြောင့်နှစ်ယောက်စလုံးခါးလေးကိုဆန့်ထိုင်လိုက်ကြတယ်။ဟွန်းမမေမအိပ်သေးဘူးလား။တမီးတို့ကိုပြောစရာရှိလို့စောင့်နေတာကွယ်။ပြောစရာ?ဘာပြောမလို့လဲជីကြီး။မနှက်ပြန်ជីကြီးနဲ့မင်းအန်ကယ်တို့မြကြီးနာကိုသွားပြစ်ကြမယ်။လေရင်လက်မှတ်တောင်ဖြတ်ပြီးနေပြီ။ဟွန်းရုပ်တရက်ကြီး။မဟုတ်ဘူးဒါအစီအစဉ်ပြီးသားမပြောပြဖြစ်တာပဲရှိရဲ့။တမီးတက်လုံကအဖေနဲ့မေကိုဘာမှအောင်မလဲ။မဘိုးမများပပလေးပဲပေးပေးပါလို့မမေနဲ့ဖေဖေကမြကြီးနားကိုဘာသွားလို့ကြာမှာလဲဘလောက်ကြာမှာလဲမနှောဝဲသွားမလို့လေရိုးရပွဲတွေမပြန်ပြစ်တာပဲကြာနေပြီတလားလောက်တော့ကြာမယ်မင်းဖေဖေကျမ်းမရင်းနဲ့အနားယူရင်ပေါ့ဟင်ဆိုင်ရအောင်မန်နေဂျာကိုလွှဲထားတယ်တခါတရံတော့လေတမီးဝင်ကြည့်ပေးပေါ့ကြောင်းမြတ်ရတနာကတမီးနဲ့တိတ်ပြီးတော့အလံမဝေးပါဘူးစိတ်ချစိတ်ချတက်တောင်တက်တာအေးစေးနားယူကြအားလုံးအိတ်တောင်ဝင်ယူတယ်နော်မမေလူကြီးတွေမရှိတော့ညီမနှစ်ယောက်ငငယ်ရလို့ရံမဖြစ်ကြနိုင်အောင်နော်အာជីကြီးကလည်းစိတ်ချပါအခုတက်လုံတော့ကလူကြီးကြီးဖြစ်နေပါပြီအေးပါကိုလူကြီးဖြစ်ပြီဆိုတာကိုကူကိုသိရင်ပြီးတာပဲကိုအိမ်တော်ကြီးကိုလည်းစဉ်းစားကြအောင်အသက်တရားဖြစ်မငယ်ကြတော့ဘာလဲအရင်လူကြီးတွေကစီစဉ်ပေးရမှာလားအာမလုံနဲ့မလုံနဲ့ဟမ်ဒါမျိုးကြတော့နှစ်ယောက်လုံးကတက်ညီလန့်ညီနဲ့ဟွန်းအိမ်ကလည်းတိတ်ကြီးများမနေနဲ့အဆွေးနဲ့ညာနေအောင်ပဲတက်လုံလည်းစဉ်းစားထောင်မလို့တော့မမေကြီးတက်လုံကတွေ့နေပြီဟဲဟုတ်လားဟုတ်တယ်ဆရာဝန်ပေါ့ဆာလေးအိမ်ကိုအလဲလေးပါလေးခေါ်ခဲ့အောင်သမီးကညာအခါမလင့်စေနဲ့ဆိုတဲ့အတိုင်းစီစဉ်စရာရှိရာစီစဉ်ရအောင်လေမဖြစ်ပါဘူးမြကြီးနားရောက်လို့ရှိရင်ညီမကိုတတိပေးအောင်ပါပဲသူတို့ကလည်းတက်လုံအိမ်တော်ရဲ့သားကောင်းကောင်းမွန်မွန်ဖြစ်စင်ကြတာစွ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 နဲ့ပြာကလက်စိန်လေးဆိုတော့ရတတ်မအေးနိုင်ကြဘူးလေဟာជីကြီးရလေနေရာလဲရှက်နေပါနဲ့ဟုတ်ရင်ဟုတ်တယ်ပေါ့ဖိစာတချမ်းသေးကြနေပြီပဲဟာအိမ်တော်နင့်စကားကြီးကငါရှက်လာပြီဟဲတို့သမီးတက်လုံကရှက်တတ်သေးရဲ့တော့အဲ့လိုမျိုးဒေါကီတင်ငင်းရဲ့အပြောမှာတော့ရည်တန်လေးကတော်တော်ညံ့သွားပါတယ်။ဒုသက်လုံရဲ့ရှင်နေမှာတော့တစုံတစ်ယောက်ကလုံးဝကိုထင်ရှားနေပါတယ်။ဒါကတော့မင်းအဆွေဆိုတဲ့လူချောလေးတစ်ယောက်ဖြစ်ပါတယ်။9500ကျတယ်ငွေသားနဲ့လက်ငင်းရှင်။အဲ့လိုပြောပြီးတော့ကားတော့စပွဲပေါ်ပြည့်တင်လိုက်ပြီးတော့ခက်မမာပြောလိုက်တဲ့အခါမှာတော့ဘောပင်တစ်ချောင်းနဲ့ဆာရွက်ရှိကြီးကိုလိုက်မှတ်နေတဲ့မင်းအဆွေကသူ့ကိုတစ်ချက်မြသာခက်ပြုံပြုံစိုက်ကြည့်ခဲ့ပါတယ်။ဟေးကောင်ဘာလုပ်နေရလဲအခုမှလာပြီးတော့ဘာမှသွားဖျက်ပြောင်းနေနေနော်ငါကနွားပွဲစားမဟုတ်ဘူးအဲ့လိုပေါက်ခဲ့ရစကားတွေမင်းဘယ်ကတက်လာလဲဘယ်ကတက်ကွာပေးပစံ9500ဖြည်းဖြည်းပေါ့ကွာပေးမှာပေါ့မင်းပုံစံပေးခြင်းမဲပုံလည်းမပေါက်ပါဘူးကွာငါအချိန်ကုန်ငွေကုန်လေကုန်နဲ့အပင်ပန်းခံထားပေးရတာမင်းကငါတငယ်ချင်းမို့နော်လုံးမဟုတ်ရင်ငါ sorry ပဲဆက်စမ်းပါဦးနားထောင်လို့တော့ကောင်းသားပဲဘာနားထောင်လို့ကောင်းသားပဲလေဒီမှာပြဿနာတွေကအတုံးလိုက်အတက်လိုက်နော်မမေကိုဖျားလိုက်ဖို့မဲ့အစီအစဉ်တွေတောင်မှဖျက်ပြီးတော့ကူညီပေးထားတာအတူရောပေးဒါဆိုငါသာအကူညီမတောင်းရင်မင်းကမင်းအမေကိုဖျားကြီးကိုလိုက်ဖို့မလို့ပေါ့အေးဒါပေါ့မင်းညနေရငါနဲ့အန်တီဆက်မှုတွေမှာတွေ့ရယ်ဘာမင်းကဆက်မှုတွေကိုဘာသွားလုပ်တာလဲငါ့ကိုအိမ်ဖြူနေရချောဆွဲသွားပါတယ်ဆိုကွာသူ့ကိုလိုက်ဖို့တာပေါ့ဩဒီလိုလားအန်တီကဘာလာဝယ်တယ်ဆိုလားပဲမင်းအเจ้าတောင်ငါ့ကိုပြောပြီးတော့အတင်းထုတ်လိုက်သေးရယ်ပြောမမေကဘာပြောရလဲစွန်းတော်ကြီးကဲရအောင်ဖះလေးလိုက်ဖို့ပါလို့ပြောမိပါတယ်ပေါ်လိုက်တဲ့အလုပ်တွေတဲ့ပြီးတော့မင်းကပြောသေးတယ်တဲ့ဖះနဲ့ရံဖြစ်ထားတယ်ဆိုအိမ်ရတော်မှမင်းကိုရင်းနေသေးတယ်ဟာငါစိတ်ပြောင်းသွားတာမမေမှမသိသေးတာငါမနေ့ကအားရနဲ့ဖះလိုက်ဖို့မလို့လေမမေကိုတောင်းစောင့်နေရအကြာကြီးပဲမကြခင်မင်းငရဲကြတော့မယ်ဟမ်ဘာဖြစ်လို့ငါကြမှာလဲမှုသားပြောလို့လေဘာမှလာပြီးမနေနဲ့အခုခေတ်မှာငရဲဆိုတာမရှိဘူးရှိရင်လေသူတည်နာလုပ်ပြီးနေတော့ပြီဒါဆိုလေ420နဲ့ဟိုမင်းကငါတရားဆွဲမယ်ကွာတက်သေးမခိုင်းလို့ရင်အကျုံးမဝင်ဘူးငတုံးရဲ့မနေ့ကမင်းကားကိုဆိုင်သားမှာငါတွေ့လိုက်တယ်ငါတိတ်မတင်ကားနဲ့ဆိုင်ထဲကိုဝင်ကြည့်သေးရဲ့မင်းအင်းကြီးအဝါရောင်ကြီးကိုငါကောင်းကောင်းမမိပါနဲ့မ
没有我方表的也清楚啊，我三边被客人来买事业，周德龙问到我来，我追来着，周德龙把人问他来，我表扬了，对账来了。而我鼓励我也比现在也没路，明早的咖啡屋没有明早温柔，周德龙啥的，吵吵的要被我羡慕，好，对账来了。没把咱们看样了，我围着我不被逼打回来，没有光顾的，我明天那多呗，提瓜提来吧了，哥哥哥正在没来吧嘞。我哭着在楼内穿比多位，第一件嘞，二一身麻烦，身么差了来长件嘞，也孬，把路差嘛嘞，这边没了嘞，没丢嘞，没我哭着了，这边没哪里几位来来楼内楼里，没那表不，我嘛穿么袄孬，对了，我路哪里做你家了没，多位瓜，哎路表不要，就这哥哥未必穿多嘞，刚哭大哥，没二时个，塞几件嘞，表你来边嘞，都表个，可怜你这幺哥，困了这这，路子的幺也表没有撇把嘞。都我表皮皮里呢，我靠着腰里苦苦挤泥的这周德龙也帮个，这是压力偏的压毛，都啊，这真搞面了，大家没多少眉毛。哥我这拍的这皮要医院里美丽的腰个，哥比那么身体细腻个，比这皮是给啥也得苦了娃喂。周德龙也不没得法不得表没有个，都我表现是压眉毛，都表来这是个可耐个，阿里呢拿汤皮哦，阿这边么包着包里呢，乌脏脏表细细老拉帮里个，用的爱的腰呢表现有些拉娃嘞。刚过大表龙啊咯，一帮嘛阿三姐姐手臂哦，没有奶抓，都买些公布的个朋友给他找，都嘛都嘛个，哈大大包路继续你的开边买，特别偏呢，都买些有些木个，现在嘛没等等在哪里，把皮路来说咯，都是嘛阿三三路个，没有的夜里呢，都个呢谁个呢三里的都嘛长皮的。刚过大，伢不要不表让好朴素啊，特别美。都是咱嘛的差着要路，认得你的都嘛来找，现在嘛都没有理着看咱的伢娃嘞。周德龙，啥哩？顾大表嘞，周德龙啊，他们有人在在的。好，哎，刘大表妹妹，周弟弟呢？谁顾谁跟李表妹哦？他爷呢？有龙啊，大龙哥快又来的。韩尚杰呢？听得也没事嘞，这个这对面等来拿证都没了，谁他妈追查王亚娃哩？哎，伊嘞，看那看那啥子呢？也提不着个，不如听得也蛮来么地吧？没有，顾接触着嘛嘞？谁？哎呦，班长来上庙，哥不话嘛，周德龙是呀，把他毛中压了呗，不露谁够压多嘞？比如哥周德龙长蛮样没，前边嘛没拉别来不嘞？啥玩意？德龙啊长变比较安那里啊？德龙啊对线了呗？德龙罗确实也讲的没个理由，哥的钱嘛没追不得哦。谁？哥大表内容啊咯，哥面龙的嘛，德龙包给压力都天塌了，这个罗德龙啊确实压力吧？我们在那楼下楼下拍地来的，先上过，都嘛没听出来嘛。现在他在表面里那个了，但实际上是个一定给他拉路拍包的。都到我们后来那几来对你那张，现在嘛没办的米来的买嘛。但咱们都嘛也帮个，正宗的拍到来，再抓没抓来来呢？跟他们人拍的样的，谁他妈要也看你妈为啥地打乱了的？还办没事的，而每个那个都得把咱们多少个买卖拍包了的。周德龙过夜没牛配钱了，是？这个？德龙拉奶么啦？拉奶嘛哎！杜妈个阿扎的要表来的阿卡嘛，杜啊，阿准阿家哥奶来的，隔壁阿月的大师爷王阳隔离的苦逼来的，配啥个？姑庙里面哦，好，德龙是啥来个吧没？德龙，把表么嘞？阿婆先来靠拉路亚来哩，是的吧？但别人打爸爸没钱呢，有有些人偏家来钱没偏包的。德龙偏来包没，最近呢，俺家可以穿的了，应变少钱了吧？下班嘞，过完了晒太阳没？德龙困皮包呢？哎，龙龙晒皮哦，我靠着有里表皮他端的周德龙哥，都个苏晒耍几皮哦，偏偏来包的。姑大，明天地方要睡了咯。哎，你看嘛咯，明天新年早晨给他拍个马太尼的刚姑大个，俺我端下来。都到了咖啡馆，我妈比较睡大觉嘛嘞。没得找你吧啦，阿西。没啊，得你了你呀吧。我要你啊，没不落地啊嘞。哎呦，地也没过没没，别这样嘛呗。谁没说来这么有嘞？刚来时候来这么有嘞，等等慢慢等着的，这妈妈比较低啊哦。比如没地上小拉没说啊，我是这嘛落落地呢嘞。没嘞，这钱上那边嘛比过啊。没办法了着嘞，俺买单皮啊嘛啦，人比较彪啊嘛啦。皮真的落啥皮？我给三用没。阿妈的腰今年比大呗，有的了了，得的了了呢，我爸妈奶奶呢，弟弟卡罗一身拍没看来哦，这代表阿姨呢变了瓜，看来没么变得饱哦，阿苦变那瓜，咖啡来倒出来，弟弟讲呢一张表子，
ငါလည်းတရားခံမဟုတ်တယ်လို့မင်းလည်းတရားသူကြီးမဟုတ်ဘူးမပြောနိုင်ဘူးကွာမင်းကငါအခွင့်အရေးပေးနေရနော်မင်းရမင်းရှောင်ထွက်နေရကောင်မလေးကငါ့ကိုတိတိတသားညှိနေတာကွာလမ်းခင်းလိုက်တာနဲ့ပွဲသိမ်းပြီးမဆိုးချစ်စရာလေးပဲအဲ့ကောင်အိုင်တွေ့တိုင်းချိန်မစည်းကျင်နဲ့နော်ဘာလဲမင်းကြိုက်နေလို့လားဘသူကကြိုက်တယ်ပြောလို့လဲမကြိုက်လေပြီးတာပဲလေကွာမကောင်းတော့သူတို့နှစ်ယောက်ကညီမကြီးမင်းအိမ်ဖြူနေကိုမျှော်ရဲဆိုလို့ရှင်ဒုသက်လုံးနေတော့ရှင်းရှင်းနေရကောင်းလိမ့်မယ်မင်းထူးခြားနေရကုသငါ့အကန့်နေကိုမင်းဘယ်တော့မှစိတ်မဝင်စားဘူးငါ့စေတနာနဲ့ပါအဲ့ဒီစေတနာကငါ့ကိုမဖြစ်နိုင်တာလုံးဝသိကြတယ်ဒုသက်လုံးအတွက်များလားဘာလဲဒုသက်လုံးဟုတ်လားယူလိုက်တာကွာဒီတော်ဒီတော်တယ်မလေးကိုဟာကြီးစရာကြီးကွာ sorry ကွာမင်းသူ့ကိုမကြည့်ချင်မှန်းငါစောစောကလေးကမသိခဲ့ဘူးအဲ့တော့ငါ့မွေးနေကိုသူ့ကိုဖိတ်လိုက်မိပြီဘဲတက်နိုင်မလဲဖိတ်ပြီးမှတော့တွေ့ရတော့မှာပေါ့ပီတီစိတ်ကိုမလုံးတလုံးလေးဖုံးပြီးတော့ခက်တီတီနဲ့ပြောလိုက်တဲ့အခါမှာတော့မင်းအစီကထပ်ပြီးတော့ပြုံးစီစီဖြစ်သွားရပြန်ပါတယ်အေး Happy Birthday မင်းအစီ Thank you အေးဒါနဲ့တက်လုံးရောအေးကဆိုင်ကနေတန်းလာတာဆိုတော့တက်လုံးလည်းမတူဘူးလာမှာပါနောက်ကျနေလို့ဖြစ်လိမ့်မယ်လာအေးကုသနဲ့တဝိုင်းနဲ့ထိုင်လိုက်တော့ခင်မင်းပြီးသားဆိုတော့အိတ်မပြင်းတော့ဘူးပေါ့အဲ့လိုပြောပြီးတော့ကုသထိုင်နေရာဇပွဲဝိုင်းကြောင်းကြကြမှာအိတ်ကိုနေရာချပြလာတယ်အိမ်ဖြူနေကအလားကုံမောက်သူပြီးပြီးဒီလိုချောင်းကြကြနေရမျိုးကိုမနစ်သက်လာပေမဲ့အဖို့အဖြစ်ကောင်းကူသားဆိုရက်ပြုံမီတို့စိတ်ဝင်စားကြတဲ့လူကျော်လေးရှိနေတာကြောင့်တိတ်ပြီးတော့စိတ်ကခတိကောင်းတော့မဖြစ်မိပါရောင်စုံမီးတွေနဲ့လာပနေတဲ့အဲ့ဒီမွေးနေ့ပွဲလိုတင်တာလိုပါတီလိုပွဲမျိုးတွေကအိမ်ဖြူနေနဲ့အကျွမ်းတဝင်ရှိလာတာမို့အိမ်ပုံစံကပုံမှန်ပဲဖြစ်ပါတယ်ဘလို့မှအနေထိုင်ခက်ချင်းလဲအလင်းမရှိပါဆွေးဆောင်မှုရှိစွာလှနေစေဖြစ်ပါတယ်ကောင်းကူသားမတွေ့ရကြပြီနော်ထိုင်လေအဲ့လိုမျိုးအေးမဆိုင်တယ်လို့မခိုးမခန့်အကြည့်လေးတွေကိုသူမတိတ်ပြီးတော့နှစ်သက်ခဲ့ရဘူးတာမဟုတ်ပါလားကုသမင်းမင်းငါအစာအိမ်ကိုအဲ့ခံထားလိုက်အောင်ကွာငါတခြားဧည့်သည်ကိုကြိုလိုက်အောင်မယ်အဲ့လိုပြောပြီးတော့မင်းအစီကထွက်သွားတော့သူမနဲ့သူ့အကြမှာပြောစရာစကားမရှိတော့အောင်ပင်တိတ်ဆိတ်သွားရတယ်ကောင်းကုသကတော့အချိုရည်ဘူးကိုကန်ပြီးတော့ပုံမှန်အတိုင်းစိန်ခံကဖောက်တောက်နေပြီမဲ့အိမ်ဖြူနေရတော့အနှဲငယ်စိတ်လှုပ်ရှားနေပုံရတယ်မျက်ဝန်းတွေကကစင့်ကလေးရနဲ့တိတ်ပြီးတော့တည်ငြိမ်ပုံမရပါတန်ပြန့်ပြီးတော့စမတကြရှိတဲ့တီတီငင်ငင်ပုံနဲ့ကောင်းကုသကိုသာတစ်ချက်တစ်ချက်ခိုးကြည့်နေမိတယ်။အော်ငရေချစ်အနှစ်တရားဆိုတာဒုက္ခပါပဲလား။ကောင်းကုသထက်သာတဲ့လူတွေသူမဘေးမှာရှိနေကြပေမဲ့လေနှလုံးသားတွေကကောင်းကုသရဲ့ပုံရိပ်ကပဲဆွဲထင်ပြီးတော့ကြင်ရင်နေတာဖြစ်ပါတယ်။သူမဒုက္ခတွေ့နေရတယ်။မရတာအောင်မှလိုချင်တက်မဲ့ကြတဲ့လူတဘာဝစိတ်ဆန္ဒကြောင့်လားပကဒနာရှုပကအားဖြင့်ကောင်းကုသထက်ဘလောက်ပဲသာသာသူမရဲ့အာယုံထဲမှာတော့ယောက်ျားသားတွေအားလုံးထဲမှာကောင်းကုသကအကောင်းဆုံးလူတစ်ယောက်ဖြစ်နေခဲ့ပါတယ်။ကောင်းကုသကတည်ငြိမ်အေးဆေးတယ်။သူမသိသလောက်တော့အခုအချိန်ထိမိတိမိန်ကလေးကိုမှစိတ်မဝင်စားကိုနဲ့မပတ်သက်ရင်စကားဟောတာဟာဟာပြောတတ်သူမဟုတ်ဒါရီဟာသူမကောင်းကုသကိုစိတ်ဝင်စားရတဲ့အဓိကအကြောင်းရင်းနေမဟုတ်ပါလား။နှကန်းလေးကပြီးရင်တင်းစီနေပြီးတော့ပြက်သားမဲ့ပုံစံကလေးနဲ့တင်ကြည့်ပြီးကျန်တာတက်ပုံလဲရတယ်။ဝင်ပေါင်းနဲ့ညနေချင်းဆိုင်ထိုင်လိုက်ပြီးတော့ဝင်ပေါင်းကသာဆူဆူရဲရဲစိုက်ကြည့်နေတဲ့တင်းငိန်ကြည်လင်လာတဲ့ရဲရဲနဲ့မျိုးဝန်းအစုံကိုသူမရှင်ခုံရပါတယ်။အဲ့ဒီတည်ငကအတွင်မှာပဲအရာအလုံးတွေထက်ကောင်းကူသားကိုသာပိုင်ဆိုင်ခွင့်ရရင်ဆိုတဲ့အတွေ့မျိုးကဝင်လာပါတယ်။ငငယ်ကလေးကဖြစ်တည်လာခဲ့တဲ့စိတ်တစ်ခုကလုံးဝတေချာသွားရတယ်လို့ခိုင်မာလာခဲ့ပါတယ်။သို့တော့ခက်နေတာကသူမကိုတမန်ကရှန်ကာတာကြည်တတ်တဲ့စကားနဲ့တဲ့ကောင်းကုသားကြောင့်ပဲဖြစ်ပါတယ်။သူမကမိန်းကလေးပါဘလို့မာယာမျိုးကိုထုတ်သုံးပြီးတော့အစပြိုးရမှာလေ။တိတ်ပြီးတော့ပါနေတဲ့သူမလိုမိန်းကလေးတယောက်ပင်လည်းမစင်စားတတ်နိုင်အောင်ဖြစ်ရပါတယ်။မတွေ့ကြတာအရင်ကကြာသွားပြီနော်။ဟုတ်တယ်ပြောလေ။တိုက်တိုက်ဆိုင်ဆိုင်ပဲဆယ်ရက်နှစ်အောင်ပြီးကလေးကမဆုံးဖြစ်ကြတော့တာနော်။အစီပြောပြပါတယ်တွေးဆောင်ကြတဲ့ဖြစ်ချောင်းကုန်စင်ပေါ့။သူမဘာပြောလို့ပြောရမှန်းမသိဖြစ်သွားရပြန်နေဖြစ်ချောင်းကုန်စင်ဆိုတော့သူမကို propose လုပ်ထားတာရောပေါ့ခက်နေရတဲ့အကြောင်းများကြတဲ့မှာစူးပင်တွေကအပုံလိုက်ပေါက်လာရတော့တယ်ခက်ခဲနေတဲ့လမ်းကပို့ပြီးတော့ကြံတန်းသွားပါတယ်သူမကဘလို့လုပ်ပြီးတော့မင်းအစီကိုစိတ်မဝင်စားပါဘူးဆိုတဲ့အကြောင်းကိုသူသိအောင်ပြောပြရမှာလေသို့တော့ဝင်ပေါက်ကသာစူးဆိုင်ပြီးတော့ကြည့်နေတဲ့သူ့ရဲ့မျက်ဝန်းတွေကရုတ်တရက်ပြောင်းလဲသွားပြီးတော့ကစင်ကလေးရေရှားလာတယ်သူမကစိတ်ဝင်စားသွားပြီးတော့သူစစောကကြည့်နေရကိုလှမ်းကြည့်လိုက်တဲ့အခါမှာတော့အနည်းငယ်ဝင်းစုံနဲ့ဒိုးသက်လုံးကိုတန်းပြီးတော့တွေ့လိုက်ရတယ်။သူမစိတ်ထဲမှာနည်းနည်းတော့စလုံးစနောက်ဖြစ်သွားရတယ်။ရင်ထဲမှာလည်းမအီးများတော့သလိုစူဝေးလာရတယ်။သူမကြည့်နေရင်မှပဲမင်းအစီကဒိုးသက်လုံးကိုတွေ့သွားပြီးတော့သူမတို့ဇပွဲဝိုင်းစီကိုတက်တက်ကြီးခေါ်ဆောင်လာခဲ့ပါတယ်။မချီတချီနဲ့ရှက်ကိုရှက်ကန်ပြုံးနေတဲ့ဒိုးသက်လုံးကိုသူမပထမဆုံးအနေနဲ့ကြည့်မရဖြစ်သွားပါတော့တယ်။ဟမ်အေးရှင်စိုးရောက်နေပါလား။ဆိုင်ကနေတန်းလာခဲ့တာ။ဒုသက်လုံးဒီဝိုင်းမှာပဲထိုင်လိုက်လေ။
အင်းနဲ့ကူတာဒုသက်လုံးနဲ့ရှင်းနေပြီးသားပဲဟာအင်းအဆင်ပြေရဲ့လားပြေပါရဲ့ကိုတကယ်အားနာရည်တိလားတခြားလူတွေရောအဲ့ခံရအောင်မမို့ပါရပါရဲ့အင်းတိပါရဲ့ဒီမှာလဲကောင်းကူတာရှိနေတာပဲသူအင်းကိုအဲ့ခံပါရဲ့ကျေးဇူးပဲအင်းသက်လုံးရောကို့ကိုခဏခွင့်ပြုပါအောင်နော်ရပါရဲ့သွားပါကွာစိတ်ချငါရှိနေရပဲအဲ့လိုဝင်ထောက်လာတဲ့အာသွဲရှာသွဲနဲ့ပြောင်းလဲသွားတဲ့ကောင်းကူတာကြောင့်အင်းဖြူနေဟာအမှန်တကယ်ပဲအံ့ဩရပါတယ်။ဒုသက်လုံကတော့ထုံးစံအတိုင်းကောင်းကူတာကိုမလို့တမနဲ့ဖြူကြည့်လိုက်ပါတယ်။ဒါဟုကောင်းကူတာကဟက်ခနဲပြုံးပြီးတော့သူ့တောက်လက်ဆအချိုရည်တွေကိုသက်လုံထံကိုချပီးလာပါတယ်။ဒါအမိုက်ပုံများမှတ်နေလား။ဟောမဟုတ်ဘူးလား။ sorry မှသွားလို့မင်းကနီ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 နဲ့ဆိုတော့စီပင်ကမှတ်နေရ။အယူစီပင်ကဝါတာဝါတာနဲ့ဒီနေ့တော့မင်းကကောင်းဝင်နေပါရင်နဲ့ပါလား။တတရရနေဆိုတော့အင်ဖြူနေရဲ့ဝစ်စာကိုခိုးဝစ်လာရတဲ့တူတယ်။ရှင်ရအဲ့လိုပဲမင်းအစီဟာရီကိုခိုးဝစ်နေကြလား။ငါတို့ကအင်ဝီးဆိုတော့အဲ့လိုလုပ်ချင်တောင်လုပ်လို့မရဘူး။ဒီနေ့တော့အင်ကြီးကျိုးပေါ်တာတွေမဝစ်တော့ဘူးလား။ရှင်ကျမကိုပဲအမြဲကြည့်နေပုံရတယ်။ကျမဘာဝစ်တာအစားဂယူဆိုင်ကြည့်နေတော့တာပဲ။ဘာလဲရှင်ကျမကိုကြိတ်ပြီးတော့ကြိုက်နေရလား။ဘာ?ငါရှင်စရာကြီးကွာ။မြောက်ကိုအမိဖြတ်ပြီးတော့ပြင်ဆင်လိုက်ရင်တောင်မင်းထက်ရင်ခုန်ကျင်စရာကောင်းမယ်။ဘာဘာပြောတယ်ကြားတဲ့အတိုင်းပဲဟွန်းစိတ်လိုလိုက်တာဘာပြန်ပြောရမလဲမသိဘူးဒီလူနဲ့တစပွဲထဲထိုင်ရတာကွာကန်ဆိုးတာပါသူမကစိတ်တူတူနဲ့သူမရှိတဲ့တဲမှာရှိနေတဲ့အချိုရည်ဘူးကိုကောက်ယူပြီးတော့မောချပြလိုက်တာပူဆိုးကုန်ပါတယ်ဟာဟေးဟေးဟေးအမိုက်ကိုမစားနဲ့လေကွာဘသူအောင်အမိုက်ကိုစားနေလို့လေမဲမဲဆူဆူကအဲ့ဒါကိုအမိုက်ဆိုအဲ့ဒီအခါကျမှသူမကင်ထားတဲ့အချိုရည်ဘူးကိုကြည့်မိလိုက်ရသူတောက်ထားလက်ဆအချိုရည်ဖြစ်နေကြောင်းသိလိုက်ရတယ်သူမကခက်တီတီနဲ့အဲ့ဒီအချိုရည်ဘူးကိုစပွဲပေါ်ကိုပြန်ဆောင်ချပြီးတော့ပါကင်ပိတ်ဘူးကိုယူပြီးတော့ဖွင့်မယ်ကြံတော့လက်သေးတူတူလေးတွေဖြစ်နေတဲ့သူမကအခက်ကြုံသွားရပြန်တယ်။အဖုံးကွင်းလေးကိုဘလုံးမှနှိုက်ထုတ်လို့မရဖြစ်သွားတယ်။နှစ်ခါသုံးခါနှိုက်ထုတ်လို့မရတော့လက်သေးထိလေးတောင်မှနာကျင်လာပါတယ်။ဟွန်းအေးတယ်။သူမကမခံစီမခံသားလေးမြည်တမ်းလိုက်တော့သူ့ကိုကြီးကသူမဘက်ကိုရိုင်းလာပြီးတော့သူမလက်ထဲကအချိုရည်ဘူးကိုဆက်ခနဲဆွဲယူလိုက်တယ်။အဲ့လောက်ထိညံ့လားဘလုံးလုံးရှေ့ဆက်ပြီးတော့လူလုံးမလဲ။အဲ့ဒါရှင့်အပူမပါပါဘူးကျမမိပါတွေပူရမယ်အပိုင်းရင်လေးတယ်ရင်လေးတယ်မင်းလိုခက်ညံ့ညံ့မင်းကလေးနေရတော့တကယ်ရင်လေးတယ်လူသူတော်ကောင်းပုံနဲ့ဟန်ဆောင်ပြီးတော့လာပြောမနေနဲ့ခါတက်လွန်းတော့ညရီပါတွေဆိုမင်းကလေးတွေကအနီအောင်မဝေးရဘူးကွရှင်ပောက်ကြရမပြောနဲ့တော့တကယ်ပြောနေတာအနီအောင်ဆိုတာမိစားတွေပါတွေပဲအဝတ်များတာလေဘာမိစားလဲတရုတ်တီတောင်မင်္ဂလာယူရင်အနီအောင်ပဲဝတ်တာမင်းကတရုတ်မှမဟုတ်တာမင်းမကြဘူးလားဘာလဲဟာဘဟုသူတာနဲလိုက်တာကွာတရုတ်အိမ်မှာတရေတွေမွေးထားရဲဆိုတာလေ။အော်ကြားဘူးတယ်။အဲ့ဒါအနီအောင်ကြောင့်များပောက်ကြရည်ပြောမနေနဲ့။အဲ့ဒါကြောင့်ပြောတာငါတို့စေယုံတွေဘာတွေမှာတောင်မှအနီအောင်ဆိုလုံးဝမတော့မချွတ်မလွတ်ရှိကြမှာဆိုလို့လေအဖြူတွေအပြာတွေပဲတုံးတာ။ရှင်ပောက်ကြရည်မပြောနဲ့တော့ငါကမင်းကိုလိမ့်စရာလားမင်းအိမ်ပြန်တတိထားအနီတွေဘာတွေဆိုရင်တရေတွေကပ်ပါလာတတ်တယ်။တကယ်?ဒါပေမဲ့တခုတော့ရှိရဲ့ယောက်ျားလေးတွေဘာတွေဆိုရင်တရေကကြောက်တယ်။ဟွန်းဘာဆိုင်လို့လဲ။ငါတို့လက်ထဲမှာတေးခဲ့ကြလို့ဟဲဟဲအဲ့ဒီခါကျမှအကောင်ကူတာနောက်နေရမန်းတည်သွားရတယ်။သူမကအငိုင်းမိခံလိုက်ရခြင်းဖြစ်ပါတယ်။အမှန်ပဲမင်းတေးခဲ့ကြပုံရတယ်။ရှင်သာအဝတ်တထဲဆိုလို့ရှင်ရေစွတ်ပြီးတော့လိန်ဆွဲလှုပ်ပြလိုက်ပြီ။မင်းစိတ်တော်တာလည်းငငယ်ကငါတို့ကြောင်းရှိမှလာလာရက်တဲ့အယူမမကြအဝေးကြနေရပဲရီရတယ်ကွာ။ဟွန်းမင်းရဲ့ဆရာဖိတ်ထားလို့တာရှင်းမျက်နှာယူဆိုလို့ရှင်ခြေတလန်းကားဖို့တောင်မှစိတ်မကူဘူး။အခုမင်းခြေကျင်လာလားကားနဲ့ဆိုင်ကန်နဲ့မဟုတ်ဘူးလားရှင်သာရှောင်းတော့ဒီလိုကျုံးပင်းတဲ့မျိုးသက်တဲ့ရှင်မဲခြေကျင်ရှောက်မင်းကတော်တော်ရီရတာပဲငါကမင်းကိုအိတ်ပုတ်ပဲကြည့်ရထင်နေတာအဲ့ဒီအခါမှာတော့ဒိုးသက်လုံးကမျက်ဆောင်ကြီးကိုထိုးချပြတ်တော့တယ်သူကဘာမဆိုပဲဟက်ခနဲပြင်ရှိလိုက်ပါသေးတယ်ဒိုးသက်လုံးရောက်လာမှတခြားသူတွေရောက်လို့ပြောင်းလဲသွားတဲ့ကောင်းကူသားကြောင့်သူမကစကားဝိုင်းအပြင်ဘက်ကိုရောက်နေရတယ်သူမတိတ်ကိုအံ့ဩနေရပါတယ်။ကျောင်းကလေးနဲ့အခုချိန်ထိကောင်းကူတာကိုအခုလိုမျိုးစကားမများနဲ့နောက်တောက်ပြောနေတာတစ်ချိန်တစ်ခါမှမတွေ့ခဲ့ဘူးပါ။သူမဒုသက်လုံးကိုပင်မနာလိုဖြစ်ချင်လာမိတယ်။သူမကလည်းလှပသူမို့အလှမန်ကလေးရတော့ရှိနေသေးပါ။ဘာတစ်ခုမှလေးလေးနက်နက်မခံဆန်ရသလိုခက်မမော့လေးရှိနေပါတယ်။သို့တော့ယနေ့မှတော့အမိတက်ရခက်ခဲတဲ့ပရိဒေဝမေးတွေကလောင်မြိုက်နေခဲ့ပြီဖြစ်ပါတယ်။အရာကတော့သက်လုံးကိုမှပြောင်းလဲစွာကြည့်တတ်တဲ့ကောင်းကူတာရဲ့အကြည့်လေးကြောင့်ဖြစ်ပါတယ်။တင်းငင်နေတဲ့မျက်လုံးတွေကရီကျဲကျဲနဲ့နှက်ခမ်းနေရလဲလှုပ်လှုပ်ရွရွနဲ့စကားစာကိုဖြင်းဖြင်းရှာဖွေနေပါတယ်။တိတ်လိုက်လား။အဲ့လိုစကားပြောပြီးတော့မင်းအစီကသူမတို့စပွဲနာကိုရောက်လာပြန်တော့ဒိုးသက်လုံကအသက်ရှူမဝဖြစ်သွားရတယ်။မင်းအစီကအိမ်ဖြူနေနဲ့ဒိုးသက်လုံတို့ကြားကခုံလွတ်မှဝင်ထိုင်လိုက်ပြီးတော့အချိုရည်ဘူးကိုယူမော့လိုက်တယ်။ဒီလိုပွဲမျိုးလုပ်ရတာပျော်စရာလဲကောင်းတယ်ပင်လဲပင်မှန်တယ်။
မင်းအစီဒါအဲ့ရဲ့မွေးနေ့လက်ဆောင်အဲ့လိုပြောပြီးတော့လက်ဖွဲ့အိတ်ထဲကဂတိပါဘူးတစ်ခုကိုနှိုက်ထုတ်လိုက်ပြီးတော့မင်းအစီရှိစပွဲကုံပေါ်တင်လိုက်တယ်ဒီတော့မှဒုတ်သက်လုံကလည်းတတိယသွားဟန်နဲ့လက်ကင်အိတ်တီတီလေးတွေကတစ်ခုကိုထုတ်လာပြီးတော့မင်းအစီရှိစပွဲကုံပေါ်အင်ဖြူနေရဲ့လက်ဆောင်နဲ့အတူရှင်လက်တင်လိုက်ပါတယ် Happy Birthday ပါဒါ Birthday Present မှာ Thank you Thank you ကိုဖွင့်ကြည့်လို့ရမလားနေအောင်စလုံးကိုခြုံငုံပြီးတော့ပြောလိုက်တဲ့အခါမှာတော့အင်ဖြူနေကလှပစွာခေါင်းလေးညင်ယုံတတိညင်ညင်လေးပြောလိုက်ပေမဲ့ဒုသက်လုံကတော့ရှက်ခုရှက်ကန်နဲ့ခေါင်းကြီးကိုသာတွင်တွင်ငုတ်ထားပါတော့တယ်ဒီလိုပဲများလို့တဲ့ပုံကိုခေါင်းကူတာကမြင်မြင်ကဲစွာပဲသူ့ရဲ့ပေချီတောင်းနဲ့ဒုသက်လုံရဲ့ညာချီတောက်ကိုစောင့်ကန်ပြစ်လိုက်တယ်အာဒုသက်လုံကနာကျင်သွားတာကြောင့်ညှိတွားမိလိုက်တယ်ဘာဖြစ်လို့လဲဒုသက်လုံမင်းအစီကကျနာစွာမိလာတဲ့အခါမှာတော့သူမကတပတ်သက်စိတ်ဝင်စားသူမို့ဘာမှမဖြစ်သလိုပြုံးဖြည်းဖြည်းလေးနဲ့ဘာမှမဖြစ်ပါဘူးဟိုအကောင်မျက်စိရှိရဖြစ်သွားလို့ဟန်ဆောင်ပန်ဆောင်ပြောပြီးတော့အကောင်ကူတာကိုမတိမတာကြည့်ပြီးတော့မျက်ဆောင်ထိုးပြလိုက်တယ်။ကောင်ကူတာကတော့သူစစောရပဲဘာမှမလုပ်ခဲ့သလိုပဲဂတိတည်ငြိမ်နေပါတယ်။မင်းအစီကအင်းဖြူနေရဲ့ဂတိပါဘူးကိုအရင်ဖွင့်မယ်ချန်တော့တိတိတသာကြီးအိုဆင်းသွားတဲ့ဒုသက်လုံရဲ့မျက်နှာကိုကောင်းကူတာကပီပီပြင်းပြင်းကြီးဘေးတစ်ချောင်းအနေထားနဲ့တွေ့လိုက်ရတယ်။အင်းဖြူနေရတော့အာမနာပါမနာပဲတခါရီတို့တုတ်လို့ထားသလိုမျက်နှာပြင်တစ်ခုလုံးချုံများစေပါ။သူမနဲ့ဘလူမင်းကလေးမျိုးပဲရှင်လာရှင်လာယောက်ျားမျိုးတွေရဲ့အလေးနက်ပေးခြင်းကိုခံယူခြင်းမိတာအင်းဖြူနေရဲ့ပင်ကိုဗီဇဖြစ်ပါတယ်။ဒါကြောင့်လဲဒုသက်လုံကိုမနာလို့ဖြစ်ရသလိုကောင်းကူတာကိုလည်းမကြင်မနဲ့ဖြစ်ရတယ်။ကောင်းကူတာကသူမအလေးနက်ထားတဲ့အမျိုးသားတစ်ယောက်လေ။သူမကိုလည်းအေးတူရှိစေချင်ပါတယ်။အော်နိုင်ပဲကြိုက်ရလား။အင်းရဲ့လက်ဆောင်ကဘာပဲဖြစ်ဖြစ်ကိုကြိုက်ပြီးသားပါ။တက်လုံရဲ့လက်ဆောင်ရောကြည့်လိုက်အောင်လေ။အဲ့လိုပြောပြီးတော့အင်းကအသာစီးယူသလိုနဲ့မင်းအစေကိုတတိပေးလိုက်တဲ့အခါမှာတော့ဒိုးတက်လုံကကြည်လင်ရပြီမဲ့အောင်တက်တက်နဲ့တော့ဖြစ်သွားပါတယ်။ဟာစက်တိုက်ထားကြသလားပဲ။ဒိုးတက်လုံကလည်းနိုင်လက်ဆောင်ပဲ။ဒုသက်လုံရဲ့နိုင်ကျိုးအနှံ့ရောင်လေးကိုဘူရီကနေဆွဲထုတ်လာပြန်တယ်။သို့တော့မင်းအစေကဒုသက်လုံကိုရက်ဆက်လာပါတယ်။ဒုသက်လုံရဲ့နိုင်ကိုတစ်ချက်မြကြည့်ုံသာကြည့်ပြီးတော့ဘူရဲပြန်ထည့်ကတင်ထားလိုက်ပြီးမဲ့အင်းဖြူနေရဲ့နိုင်ကိုတော့လက်မပတ်ထားတဲ့ပက်လက်ဆနိုင်ကိုပင်ချက်ပြီးတော့ပြောင်းလဲဝစ်စင်ပြစ်လိုက်ပါတယ်။မင်းအစေနဲ့တိတ်လိုက်တာပဲ။အင်းကရွေးတတာပါ။ကျုံတော့အင်းကိုကို့မမီနဲ့မိတ်ဆက်ပေးအောင်မယ်။ခဏလိုက်ခင်မလား။အဲ့လိုမျိုးမင်းအစီကအဆင့်ချော်ပြီးတော့ကန်လန်းလာတယ်။ခိုင်းလိုနေမျိုးသားဆိုရင်တော့သူမကအဲ့ဒီကန်လန်းချက်ကိုပေပေနေနေကြီးကိုရှုံချပြီးတော့ငင်းဆူပြစ်နိုင်ပြီမဲ့အခုတော့သူမကမငင်းဖြစ်တော့ဘဲနဲ့လက်ခံတရားပင်ပြုံးပြလိုက်ပါသေးတယ်။ဒါကတော့ဒိုးသက်လုံကိုချိုးချင်လို့ပါ။သူမကြိတ်ကြံနေတဲ့ယောက်ျားတစ်ယောက်ကမိမိကိုအသေးအံချွေနေပါလားဆိုတဲ့အကြောင်းကိုပြချင်လို့ဖြစ်တယ်။ပြီးတော့ကောင်းကူတာကိုလည်းရွေးချင်လို့ပါပါတယ်။သူ့ကိုအရင်ကညှိတွေခဲ့ဘူးတဲ့ဆိုတဲ့အမေကလေးတယောက်ကိုမှအာမနာပါမနာဂရုမစိုက်သလိုနဲ့စိတ်မဝင်စားသလိုနေပြီးတော့အဲ့ဒီမိန်းကလေးရှိမှအလိုက်ကန်းစိုးမသိတခြားတယောက်ကိုဂရုစိုက်လွန်လာတဲ့စိတ်ကြီးဝင်နေပုံရတဲ့ကောင်းကူသားကိုလေသူမဘေးမှာလဲသူ့လိုယောက်ျားပြိုလေးခါစားနေခဲ့ပါလားဆိုတဲ့အကြောင်းကိုလည်းသိစေချင်ပါတယ်။တက်လုံလို့ဘာဆွဲဆောင်မှုမှမရှိတဲ့ခက်မိန်မိန်းမိန်းကလေးကသူ့ဘေးနားမှာရှိလို့သူအရှင်တောက်ပြောင်လေးမလားဆိုတာလည်းသိစေချင်ပါတယ်။သူမလိုခက်တက်နဲ့ဆွဲဆောင်မှုရှိလာတဲ့အမျိုးသမီးကိုဂယုမဆိုင်ခဲရလိမ့်ခြင်းဆိုတာမျိုးကိုလည်းနောင်တရစေချင်ပါတယ်။ဒါကြောင့်မဲကန်လန်းလာတဲ့မင်းအစီရဲ့လက်ကိုဆွဲခံလိုက်ခြင်းဖြစ်တယ်။သမီးကြီးစားမဟုတ်ကြသေးပေမဲ့သမီးကြီးစားတမျှကျန်နာယူရစွာထွက်ခွာသွားကြတဲ့အရီစုံတွဲကြောင့်ဒုသက်လုံရဲ့မျိုးဝန်းအိမ်မှာကြည်လဲနေတဲ့အရေးကြီးတို့ကိုကောင်းကူတာမြင်နေရပါတယ်။ခလာကြည့်ပါရဲ့မိန်းကလေးတွေဟာဒီလိုပဲကိစ္စတိတိလေးတွေကိုတော့မျက်ရည်မခိုင်နိုင်ကြဘူးလား။ဒီလိုမှမဟုတ်ဒါသူမရဲ့ပြင်းရှက်ရှက်လက်နဲ့တခုလား။ဒါလည်းမဟုတ်ပါ။ဒီလိုမာယာမျိုးကိုဒိုးသက်လုံကမကျွမ်းကျင်မှန်းသူသိနေတယ်။ပြီးတော့သူမရဲ့မျက်ရည်ဥတွေစီးကျလာမယ်ဆိုရင်မင်းအစီကလည်းမြင်နိုင်မှာမဟုတ်ပါ။သူ့ရင်ထဲမှာတော့ခြောက်ကက်သွားရပါတယ်။တကယ်ပဲချစ်မိကြရင်အဲ့လိုမျိုးပဲတိတိလေးကိုပုံကြီးချက်ပြီးတော့ခံစားရတတ်တာလား။သူဒိုးသက်လုံစိတ်ပြောင်းသွားစီဖို့ဟာတာတစ်ခုခုကိုစဉ်းစားနေမိပေမဲ့လေခြောက်ကက်နေတဲ့သူ့ရင်ပန်းကြီးကြောင့်ဘာမှထွက်ပေါ်မလာပါ။နောက်ဆုံးတော့ဘာမှကြံရမရတဲ့အဆုံးဇပွဲကုံပေါ်ကတီရှူးစောက်အရှိအဆွဲထုတ်ပြီးတော့သူမအောင်မကြည့်ပဲသူမရှေ့မောက်အရောက်ကိုကမ်းပြလိုက်ပါတယ်။သူမကလည်းပထမတော့အဲ့ဒီတီရှူးစောက်ကိုရောင်းနာနာနဲ့လမ်းယူလိုက်ပါသေးတယ်။သို့တော့အဲ့ဒီတီရှူးစောက်ကိုဘာလို့လို့လုပ်ရမှန်းမသိတာကြောင့်သူ့ကိုကြောင်တောင်တောင်နဲ့ကြည့်လိုက်စမ်းမှသူကလည်းပေဆောင်ပေဆောင်နဲ့သူမအောင်ကြည့်လာပြန်တာကြောင့်ဘာလို့ဖို့လဲ။သူ့ဖို့လေဘာပင်နေလို့လဲနှက်ချီရေတော့ဖို့ဘာကိစ္စနှက်ချီရထွက်ရမှာလဲနှာမမစေးတော့မင်းငိုတော့မလို့မလားဟမ်ဘာကိစ္စကြောင့်ငိုရမှာလဲမသိဘူးလေအဲဒီနောက်သူတို့နှစ်ယောက်ကြားမှာခိတားမြတိတ်ဆိတ်သွားကြပြီးတော့ဒိုးသက်လုံးကကောင်းကုသပြောရှင်နိုင်ဆိုဘာတစိမ့်မှကြိုက်တာလဲဘာလို့မလို့လဲ
သူကကျမဝယ်ပြီးတဲ့နားရီတစ်စိတ်ကိုမချိုက်လို့ထင်တယ်နော်အဲ့လိုခဲအေးလေးပြောလာတဲ့ဒုသက်လုံးရဲ့ဝမ်းနဲ့ထိရှားတဲ့ကသူ့ရဲ့ရှင်အဆောင်ကိုလှုပ်ခတ်သွားစေပါတယ်အဲ့ဒီတည်င်းကလေးအတွင်မှာပဲသူ့ရင်ထဲမှာဒုသက်လုံးကိုလှက်လှက်လဲလဲကျင်နာမိသွားတယ်ခါတိုင်းသူနဲ့ရံပြက်စကားများနေကြဒုသက်လုံးမဟုတ်တော့သလိုပါပဲဒုသက်လုံးကိုအခုလိုငန်းငန်းဆန်းဆန်းမျိုးသူ့မမြင်စမ်းမသူတည်တဲ့ဒိုးသက်လုံးကစွာချေမာလေးဟုတ်တယ်လို့ပြာကလက်စင်လေးဖြစ်ပါတယ်။သူဒိုးသက်လုံးကိုစကားတစ်ခုခုပြောချင်ပေမဲ့ဘာမှပြောစရာမရှိတာကြောင့်ငြင်းနေလိုက်ရတယ်။အခုတော့လေသူတို့နှစ်ယောက်ကြားမှာငြိမ်သက်တိတ်ဆိတ်ခြင်းကကြီးစိုးနေပါတယ်။တင်းကျပ်လွန်တဲ့စိတ်တွေကကိစ္စရဲ့နှစ်ခုကိုလွန်ဆွဲနေတာလားဆိုတော့သူကိုယ်တိုင်တောင်မသိပါ။နေရောင်ဆူဆူကဘရင်ပေါ့စီကနေတဆင့်အခန်းထဲကိုဖျားကနေထိုးဆိုင်လာတဲ့အချိန်မှာမနက်၈နာရီတိတိရှိနေပါပြီ။အေးကြီးရဲ့ဒုသက်လုံးကအမဲတီအချိန်လောက်မှအိယာနိုးနေကြမို့ပြင်းပြင်းရီပဲမျက်လုံးတစုံကိုမဖွင့်ကျင်ဖွင့်ကျင်နဲ့ဖွင့်ပြီးတော့ထုံးစံအတိုင်းစာရေးခုံပေါ်ကဇပွဲတင်နာကြီးကိုလှမ်းယူပြီးတော့ကြည့်လိုက်တော့အချိန်မှန်၈နာရီတိတိပဲဖြစ်ပါတယ်။သူမကပြင်းရီလေးပင်စွာနဲ့ကတင်ပေါ်ကနေထားပြီးတော့အိတ်ချင်မှုတို့နဲ့ပြတင်းမှန်မှရက်ပြီးလောကီကိုငေးကြည့်လိုက်စမှာတော့အနှဲငယ်မျက်စိကျဲလာခဲ့တယ်။၅မိနစ်၁၀မိနစ်မြောက်အပြင်ကျောဆွဲပြီးတော့ရေချိုးတန်းစင်ဖို့အတွက်ရေချိုးကန်းထဲကိုဝင်လာစမှာတော့ညာအိတ်ဝက်ပေါင်းပြီးကျဲသေးနဲ့ကန့်ညိနေတဲ့အပေါ်ချုံဆောင်ပပလာလေသူမသွားရနောက်ကိုတကောက်ကောက်ပါလာတာကြောင့်ရေချိုးကန်းတကောက်ကိုဆွဲပေးလိုက်စမှာအဲ့ဒီဆောင်ပပကတကောက်ဝမှာညက်မိသွားပါတယ်ဒီအချိန်ထိသူမနောက်ကိုခြုံဆောင်ပပကတကောက်ကောက်လိုက်နေတာကိုသူမမသိသေးပါသူမကစိတ်မကြည်မလင်မျက်လုံးမေ့ချင်းချင်းလေးဖြစ်သွားပါတယ်သွားတိုက်ဖို့အတွက်သွားတိုက်စီနဲ့သွားတိုက်တံကိုယူဖို့နေရအရွှေ့မှာတော့ဘောင်းမီကိုအနောက်ကနေဆောင်ဆွဲခြင်းခံလိုက်ရတာကြောင့်ရုတ်တရက်မျက်လုံးကြီးပြူးချဲ့ပြီးတော့ဝိုင်းဆက်လာခဲ့တယ်။သူမကနောက်ကိုထက်လဲမကြည့်ဘဲနဲ့နောက်တလန်းဆက်လန်းကြည့်ပါတယ်။အဲ့ဒီချိန်မှာတော့ဆွဲထားတာအမှန်ကန်မဲဆိုတာလုံးဝသိကြသွားတယ်။အနီရောင်ဆိုတာမိစားရီဘာတွေပဲဝင့်များတာ။အဲ့ဒီကောင်းကူသားရဲ့စကားတန်ကသူမနားရဲကိုစိတ်ဝင်လာတယ်။ရုတ်တရက်သူမကြော်ရိုးတဲ့အေးကနေဖြစ်သွားရတယ်။သူမညကအနီရောင်ရဲရဲကိုဝစ်ဆင်လိုက်လို့များလားအဲ့ဒီတန်တရာအတွေ့တွေကရိုးရင်းချင်းစီထီအောင်စီမျောလှုပ်ခတ်သွားပါတယ်နေရောင်ကျကျအောင်မှာကြောက်စိတ်တွေကရိုးတိုးရိတ်တိတ်နဲ့တော်တော်လေးကိုတော့ကတိအကောက်နိုင်လာပါတယ်သို့သောသူမကစိတ်တွေကိုအရေးကိုပြီးတော့ဆွဲထားတဲ့အရာကိုအားနဲ့ဆောင်ယုံပြလိုက်တယ်အဲ့ဒီခါကျမှချီမြင်စာလေးကတင်းသွားပြီးတော့ကျဲသီးရဲ့ဆက်ကွင်းရနဲ့လွတ်မြောက်သွားတယ်သို့သောချီမြင့်အားထက်ရုံအားကပိုပြီးတော့များသွားတာကြောင့်သူမကတော့အားကုန်ပဲနေရည်နဲ့နှစ်ဖူးကိုစောင့်ပြီးတော့ပြစ်တိုင်းမိတယ်။ဟာလာလာလာအလိုဘူးဒီထသွားပြီထင်တယ်။အဲလိုမျိုးမြည်တမ်းပြောပြီးတော့စိန်ခန်ကမနာအားသေးပဲနဲ့ထားရက်ပြီးတော့မှန်အောင်အပြေးလွှားကြည့်လိုက်ရပါတယ်။တော်သေးရဲ့နီရဲရုံလေးရဲသွားတာကြောင့်စိတ်သက်သာရရသွားတယ်။ဒီလောက်လေးဆိုရင်တော့စပင်နဲ့အုပ်လို့ရပါသေးတယ်လို့လည်းစိတ်ထဲကနေတွေးပြလိုက်ပါတယ်။အခုလိုနာကျင်နေရတာနဲ့စစောကတရေချောက်တဲ့ကိစ္စကိုမေးလျော့လူလူဖြစ်သွားရပြန်နေ။နမောနမဲနိုင်လွန်လာတဲ့သူမကရေမိုးချိုးတန့်စင်ပြီးတော့အခန်းအပြင်ကိုပြန်ထွက်လာတဲ့အခါမှာတော့ပြဿနာကဆက်ရပါတယ်။တကားရဲ့ဈာမညက်နေတဲ့ခြုံဆောင်ပပကိုနမောနမဲနိုင်စွာနဲ့တန်းနေမိပြီးတော့ကျုံဆောင်ပပကရေတွေနဲ့ဆူရွှဲဆပြုတ်နေတာကြောင့်အရှိန်နဲ့နင်းလိုက်တဲ့သူမကကြံကင်းပေါ်ကိုတရွတ်တိုက်ချော်ကျသွားခြင်းဖြစ်တယ်။ဘုံဆိုတဲ့လဲချတဲ့အတူအားဆိုတဲ့အတန်ကိုပါတပြိုင်တည်းကြားလိုက်ရပြီးတော့အင်းဖြူနေရပြပြသလဲပဲဒိုးသက်လုံးအခန်းဘက်ကိုကူးလာခဲ့တယ်။အခန်းတကောက်ကိုဖွင့်လိုက်တော့ရေလဲလုံးကြီးနဲ့တပတ်တခြားလူတခြားကြံကင်းပေါ်ကိုဖယိုဖယဲလဲချနေတဲ့ဒိုးသက်လုံးကြောင့်တက်လုံးဘာဖြစ်ကြလဲ။ချော်လဲလို့ကလေးလည်းမဟုတ်ဘဲနဲ့ဘလို့ဖြစ်ရတာလဲ။မတိပါဘူးဟာခရိုင်းလည်းဒီလိုပဲသွားနေကြအောင်ဒီဆောင်စုပ်ကြောင့်ဖြစ်ရတာဟမ်ဒီဆောင်ကနင်းချုံတဲ့ဆောင်မဟုတ်ဘူးလားဟုတ်တယ်လေဒီဆောင်ကဘာဖြစ်လို့ရေဆူဆူနဲ့ဒီနားကိုရောက်နေရတာလဲအေးဟေးမတိဘူးတွေးဆဆလေးပြောလိုက်ပေးမယ်စိတ်ထဲမှာတော့ပြင်းပြစွာစဉ်းစားလိုက်မိတယ်ဆဆကတရေချောက်တယ်ဆိုတဲ့အဖြစ်နဲ့ဆက်လင်းပြီးတော့တခုခုကိုသဘောပေါက်သွားပြီးတော့ဟဲ့ဘာကြီးရတော့ယူးများသွားပြီလားလာလာထအေးမိပြီးတော့ရှောနေအောင်မယ်အခုမှနားပြမီဟာခြေတော့နာနေရဟာဘာဖြစ်သွားတာလဲခြေမျက်စိနာတာထားကြည့်ပါအောင်အင်းဖြူနေတွဲထုတ်လိုက်တဲ့အခါမှာတော့သူမကထော်နေထော်နေနဲ့ထားရက်လာပါတယ်မရောက်ဘူးဟာနားရင်နင်စီးရင်သွားမှထင်တယ်ငါမလျှောက်နိုင်ဘူးထင်တယ်ဘာဖြစ်မှန်းတော့မသိဘူးစီးရင်တော့သွားရမယ်နင်တခုခုဖြစ်ရင်လူကြီးတွေကငါ့ကိုပြောကြလိမ့်မယ်လာမရောက်တော့သွားရမယ်ငါတကယ်နာလို့ပါနင်ပဲများနေရတော့မဟုတ်ပါဘူးနော်အဲ့လိုပုံပေါက်နေလို့လားနားပါတယ်ဆိုနေမှဟာခြေတော်ကြီးကရောင်းလာပြီလောက်ပါအောင်ငါခြေတော်ကျိုးသွားရင်တော့ဒုက္ခပဲအဲ့ဒါကြောင့်နင့်ကိုပြောတာပေါ့စေရန်သွားရမယ်လို့ဟာမလျှောက်နိုင်ပါဘူးဆိုမှပဲ
哦，对比对比，你没事呢，来身边多，没事我俺放下不要考虑买的，身边啦，第二天也一样的。没拿着啦，哼，拿着去到外表了，表内嘛的也哈，俺就表来家长，俺表那个面上去开多给的嘞，俺表那穿多比对么子吧，等了呢，为啥呢？来看俺姥姥又改变了，都嘛听过小平那个的，而且嘛，都嘛嘞，俺那人包包嘞，为啥个来会比那边撇的？多少嘛啦？ ขณะนี้เนี่ยดอกบุกอฟินเอามาลาโปเลยไหมงานเมียเสียวฟงเสียทาร์บีบีตัวมาจากเงี้ยเราเลยไหมเนี่ยตัวสั่งมาตัวเราละอืมงานมาลูกชีดีเดี๋ยวนี้งานจ้างเมียสั่งเลยตัวยาวไหมเนี่ยตัวเป็นลูกพี่ชายเลยเนี่ยชาวนาเนี่ยรู้บ่ตัวมาพี่เลยลากันไม่ได้เนี่ยตีอากูอะไรเองไอ้ลูกมิวจีจีเนี่ยจีกูพี่ชายไม่ได้ไอ้พี่เนี่ยชอบตัวเราตัวมามาลาพี่ยังกางโน่ทายังกางโน่เลี้ยนยังกางโน่เนี่ยชอบทายยาพี่เนี่ยไม่ได้ ตัวมีตลอดจอบุแค่ไหนเวลามาละอะไรแต่จำมาตัวมาก็งอตัวไทยนี่มียากันเลยก้าวบอกกูเลยชอบยังไงจะมาเลยตัวมาก็น่าจะแค่สั่งยังไงวันนั้นเดียวที่นี่ยามาเลยโอเคตัวมาเย็บเชิดงูจารมาจอบุว่าแค่ไหนเวลาไปแล้วตัวมาเชิงกูกาแฟเนี่ยมึงกูชาลาไปเลยจอบุมีอะไรตัวละตัวมีชิมยังสีน่าอ่านอะไรติดชาลุไม่เอาตัวมาจีบว่าละนั่นนี่เราอย่างไร ขณะนี้เสียงวิญญาณเราไหมแต่ที่ชาวมาบอกตัวมีเย่ตัวมีตาจะคุกเพียงตัวผู้ร้องยันหาผู้ได้ป้ามาไม่ปูเนี่ยคุณตาลงป้ามาไม่เชื่อแกสาแล้วตัวผู้ออกมาเล่าเสียชีอะไรเล่าเยาไหมตัวผู้ฮึตาลงยังบอกว่าเสียงมาเปลี่ยนละป้าเชื่อเลยเสียงเปลี่ยนไปป้ามาไม่เชื่อเบาเสียงมาเปลี่ยนเพียงในส่วนเสียงวิญญาณเราบ้าทำไมเลยป้ามาไม่ปูเนี่ยเสียงเปลี่ยน ตลอดเวลาที่อามาไล่ตุลุมตูตมีเย่ทบุกระโดดเนาะตลอดโฮมันเด้งกบว่าชิมวิปเลนเลยอยู่ไปว่าละตลอดชิดเอามาเท่าไหร่ลูกจามยาหยาบอะไรตมีเย่ไอ้ลูกพี่บอกทบุกะปูลงลงเต็มบ้าวันวันกูเลี้ยเป็นส่วนเตียนเนี่ยตัวมาเท่งกูชิมวิปเลนเลยเล่นไปละวันเลยทบุกระโดดเนาะตัวมากะกาแฟเนี่ยมึงกูเปล่าเปล่าสาบจะไล่ไปอ่ะกระเด็นไปอ่ะสาดิสเวมาสนิทจับพี่เอาตั้งแต่เย็ดจะไล่ไปอ่ะสาวนี่ก้าวหนึ่งเนี่ยไอ้ยาจะคุลงกูไม
wari, tuma chache me gaong bo le chap jalai de. Talo, siya wile yao labi, wenge me no? Hoke, eri lo miu shuna shai gong tali ne hello biyo pi cha lai bian ni, tuto siya wile sare po gu gu mien la yare chi ma ro. Shin, tuku hu piyo me chan biyo ma do pu ishi ma mo nye ni la yare, tuwa tuma obe no kun zat saka ma piyo ro bene, tuma ye chi miya si gu sui kain chi lai biyo. จะน้องยืนนิ่งๆไปไหนมาล่ะโอเคสิยาอย่าว่าเลยปีรอเอ็งมาชี้เกี่ยวสิยามาล่ะใช่ว่าเลยชี้เกี่ยวเลยยากจังเลยโอเคอย่าว่าเลยขนาดน้องสิยาที่ข้าจะรอเลยตัวเด็กสิยาเวนทายมาเวลาน้องเฮ้ๆจิมาอะคุณงาไม่หัวคุณเนี่ยน้องอยู่ๆจู่ๆสิยาลูกขอเต้นเลยเชื่อว่าตัวมาเพิกคอมาเท้าแต่ลาจันลุงเราไม่หอบหัวเอสิยาอี้บอกกี่สายอยู่ที่ยาปอลาลูกคุณยิ่งดาวน์ลงโลดาอาณาบีโอลาเกียร์ละ เชื่อไปรู้เสียงเวเลยจะน้ำมุกเกมอะไรล่ะงาลูนารีเดมาไม่ได้เอาเทลูสักคำพูดเลยจะมาเชิดเอากับมาพี่ตัวเลยอาเชนเดลูเปล่าเกินวันพี่ยอมมันละเชื่อเราพูดตัวเรื่องมือเนี่ยส่งสิยาละแกนสุราเวอันนั้นเนี่ยดูข่าวไปยังไม่เก่าแต่เนี่ยว่าดูข่าวไปนี่ว่าละป้าไม่จะเล่าที่แบบไม่ใจใจละเอ๊ะใจใจเด้อเราพี่เลยงาเทนอไม่ไม่ใจใจตัวละที่มันจะเดือดเวเชื่อเนาะ ไม่ไอเราที่มาช่วยพี่เนี่ยเราจะรีสุรานุยาลนาวเลยตีมันใจเจ้าเชียงกูบอกเทียนจีไหลละงาเอามาหอบผู้สุรางาตีไปงาไม่เอาตัดที่ไปเจเน่โชคกันไม่ยังเก่งน่าสูบปวดด้วยฮึสุดสวยไหลละงาสิรินาเนี่ยมาเอาเท้าพี่นี่ละวะและแค่นั้นและมาแค่นั้นเราไม่เอาไปไหมเอสียงาตีเงี้ยจะพี่นี่หรองาตีมาพี่เจ้างาไม่เอาเข้มีตัวลูกพี่นี่อะฮึเชียงาบอกว่ามาไม่กินเลยที่เอากูเข้มบุราไม่ไปทำเอาซะไหม ไม่อยากเนเน่ไปยุติการสั่งไม่เมย์ยุติอาชีพเจเน่ลูกที่เอากูพิจารณาในเนี่ยส่วนไหนสิ่งเดียวถ้าจะไม่เอามาแข่งสายอาชีพเจ้าเยาว์ที่เอ็ดที่พ่อจีพิจารณาเรื่องการกู้ตายสกัดเจ้าตัวมาละจะเจงก็ยังเด็ดตัวไม่อยากอันแม่มาจะมาเลยเชื่อเนเน่ไปบ้านเข้มอะไรลีไม่เอางาพิจารณาสิ่งเจเน่
จะมาอะไรจะมาบัวมาไปจะมาส่งแขนซ่าจะไหมตู้มีเงินจะมาตู้เปลี่ยนเลยตีไปเอาใจตัวแกละไม่เอาเปล่าจะมาวาดรูปอะไรเปลี่ยนนี่วะเลยปุ๊บวันนี้เปลี่ยนเลยยาวอะไรงาแฮนซ์เอาหน้ามีอยู่มาใจปุ๊บไม่จะมาวาดเพื่อเปลี่ยนมาเลยไปดูเอาเปลี่ยนใครนี่รู้เลยเนี่ยแต่เนี่ยงานนี้ยูจะเหยียดสูบไปลาเปลี่ยนเลยเนเน่หนูเนี่ยตัวมีราจาตัวเชโกเชกันเนี่ยเช้าเนี่ยตัวมาเหยียดที่เราโก้เช้าหน้านั้นเนี่ยสวยกันเลยเด็กใ
ไม่ใช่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 ไม
ตัวเองเนี่ยเป็นเจ้าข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 องเนี่
ชิดเราจีโร่มาเพี้ยชิวชาวบ้านเลยดีชิดเราเราดองหากูไหนมาดีเลยแต่คู่เราเสียแม่งาสการ์เราเนี่ยน่าชาวบ้านไหมบ้านเลยเปียวบ้านไรหน้าบ้านไหมชิดเรามาเพี้ยยังเปียวงานเนี่ยเอซีเนี่ยเอาบังเปียวสีกันลิพุนทายแค่กว่าสีกันตีตีลีบ้าชอบจะมาลิซ่าน้องเนี่ยเหม็นสิวมาลาเราเอริสีกันยันนี่เป็นลาเก็บบ่ชิดเราก็มาท่องหน่อยอู้ ดีได้หน้าชิลากูรู้ไล่ไปอยู่สักกี่นิเมะส่วนเหม็นชิลาพี่มาตีใจงาสกาวมาไล่หน้าเจนเลยเหม็นตัวเบ้ไล่หน้าว่าเหม็นเชื่อเลยสิพี่มีอะไรกันเอ็มมาเสียงสาวเจนกีราจ้าลาอายุมาตั้งหลงยักแค่ไหนสกาวพี่เดินจ้าตัวมาเชื่อพี่อยู่หน้าท้องในมีเลยเจ้าเอ็มว่ามาเยอะทารากาเหม็นเสียงกามาโฮเหม็นตีนีราจ้าทางกังกูตาเบสุราตัวมาจะตีนีบารีสกาวพี่เดินกูน่าส่วนในยาเจนพี่บารี จีเจ้าเมาคังกูตาก็ตั้งลงกูรอสการีพยองในไหล่จ้าแต่ก้าเข้าแต่จูบีอ๋อพยองชูเรียนยันนาลากูเซียนยันบีอ๋อแค่เนื้อวันไหลเจ้าเข้ามารอตัวมากูทุ่งตะลงอ๋อคังกูตาเอาบาจีนี่จ้าบารีฮึเอ้ยพ่อพี่รู้เปล่าเลยพ่อพี่อามาเลยเนื้อเสียไม่ชอบรู้บ่งาชิดเราเชนี่อ่ะจะรอสู้ระเบิดเลยคังกูตาจะเรียนรู้เบ้เนื้อชิดเราเปลี่ยนกางตัวมาวะอ๋อท่านเอ้ยเอ้ยไม่ยังสีเบลามาเชนี่อ่ะ ดูออปเปอเรชั่นเวียมาโมกูกูยี่จังเลยหรือวะอาณาจักรเราเพียงก็มีเสียเลยที่มาชินุนเนจิเกียบีไอ้ลูกพี่บีอ๋อผู้ลงลงในอดอยยาเลมันจิจิโอการบีอ๋อเวลาเก็บบารีทุกตะลงงานเราตัวมากระดิ่งใจตัวมาชิดเราโก้พลูกันกันแต่อาณาไม่เอาเราวะตัวโตน่าจะลงน่าจะเทมารีเนี่ยน่าลิชงเมบีอ๋อยิ่งอยู่ในบารีเลยแต่กูยูเชนลงในตัวตะลงโก้ตัวกี่ยูน่าจะตัวมีรักกันแม่เมย์พี่บารี ทุกตะลงเยี่ยชิดเราโก้การด้วยนี่ตัวเล็กสองตีตีตะลงเรียกโก้เอ็มพิวนี่งี้จีนี่เป็นเขวารีพอพี่ลงยาตัวมาเชื่อมาตัวก็ทันทีชิดเราจีโก้ชินียาลาเลสระตัวมาโก้ตัวมาน้ำเลยในเอาเมพี่ยารีกังกูตาก็ตัวมาใส่โก้เนื้ออยู่พันซานในนมารีไอจ้ามพี่เจ็บไม่ละเอาเป็นตัวมากังกูตาโก้เนตยารีตัวโตตัวมาโก้โซชีเรลูดามาเทนเอกังกูตาโก้ตัวมาเนเนโรนาจีซาเปล่าเขวารี ดูตาลงกูรอที่เจ้าหวยยี่จะใส่สีไปอ๋อตัวมากูรอก็ยังไม่ใส่ตลบพิมพ์มือจังก้าตัวมาเอเตโก้น่าจะสีบารีดูตาลงก้าตัวมาแทตตารีโตเรสุทาวาอ๋อตัวมามาพี่ตาในดีเลยอะคุรอดูตาลงแทตัวมากะซาซาเอียอตาจีชินีราดาวตัวมาโอเคยังไม่ใส่ยิ้มเราแทกังกูตาโก้ตัวมาเนเน่ใส่ตัวมีอาร์อ๋อแซนจีมาฮูบ้าตัวมากังกูตาโอใส่ตัวมีเลยกังกูตาเจ็บไปเลยดูตาลงกูเป็นยาเป็นจริงพี่อาบารี อะไรสิจ้าเมย์น้องนี่เรียมาอาเลเดจ้ามาเป็นดูตาลงกูตีบีอ่ะกางบีตยาวเนี่ยสีแกงหัวไหล่ปูเพี้ยเขยจีเวจักการอ่ะกางกูตาเอ็มยังสีเรียมาดูตาลงเนี่ยตัวมาโก้เชียนบีอ่ะมีสีจันลบเพี้ยไปเสียงอ่ะเชียนบ่าวพามาไม่ใส่เนี่ยตัวมารุนยาวเหยียดกวีบยาเจโก้กางกูตากางกองอยู่ด้วยมีตัวสีจันเลยตัวมารุนยาวอะไรสีปีกันเลยโอชาวตัวเรื่อยมาโร่ลูนาริกาตัวโตโก้จ้าในบ่าวีอะไรจ้าเมย์ตัวมารุกะจ้าชีสวาเสียชีเนี่ยแทงสามเพี้
ဟာဟာနာရယ်နင်းစေးရန်သွားမှထင်တယ်ငါမရှောက်နိုင်တော့နဲ့ထုံနေထုံနေဝင်ရောက်သွားရင်မှာပဲအဲ့လိုက်ရင်လင်းအားရေးမှာပြေးမလို့ဘူးဘူတော်ပြောပြချလိုက်ပါတယ်စေတနာထားရယ်နော်မင်းရဲ့ခြေတော်ကအတတ်နဲ့အဝေးပဲဖြားနာနေရလူနာမှာအတတ်နဲ့အနီးကပ်ရင်ဆိုင်နေရတာကွာကောင်းကူတာ
ฉันจะก้าวไปเองในแม่ชมมาผิวแต่บาดูสิฉันตาฟอลลูไล่ไปอยู่เปล่าลุไม่เอาละงาไอ้ดมลูกเด็กผมเอ็มจีเน่งาสิมาลาลุยายตีแค่ไหนเนาะก้าวแม่มันนี่เนี่ยแอนจีไปอยู่เปล่าไปอย่างเปล่าไปไล่ตีเลยเมย์นั่นเองลีตางาอ่ะปอนุ่งยังไงงาไม่ยอมยิ้มจ้าจอยดังตัวลุยังไงมาเลยอะไรสักเอาแค่เพียงไอ้ผิวนี้ก็นั่นส่วนนับพี่จ้าไล่เฉยมาเนาะตัวมันนั่งลงตารีสาวที่ยังไม่กลับมาเลย ตัวมันเช่นนี้มาอามาแมงโกเป็นวิเคราะห์มาจากในอ่างเช็ดตัวยารีที่เราไม่เชื่อสิยาบาบุสบีสิ่งที่อาจารย์เจมส์พิโอโซนิมิดเอริจึงเอาเลือดมาเวตัวมันก็ลาปาตินเดบิโอสมัติจ้าชิลาเร่เอ็มพิวเน่มาหัวตัวตัวเวแค่สั่งลายยารีเมื่อสิ่งโอคอฟฟี่ใส่มาด้วยวุ้ยเชนไลบิโอมาตัวมันก็มาตัวพิจารณาเนี่ยทุกตัวลงก็ลุไลเดย์มาตัวพิจารณาหัวเป็นเนี่ยจะมีเด็กกับเวมาตัวเจมส์พิบารีทุกตัวลงเนี่ยเมื่อสิ่งโอมีเงินนิสต์ตัวสิจันเนย ทำมาเลยกังกูตานาก็ทุตะลงกูอันยังสองขวาทุนในเมื่อนิลเลมเชียบารีอายุมาทุตะลงก็รอทุมาโกอาการเจ็บสองปีเดียเทนเอเปียเปียเฉยเฉยตัวเปียเคเรทุมาก็ทว่าขวาตัวเรทุตะลงกูจีบีโอเปียงนี้เปียเคบารีทุตะลงกูรอกาแฟใส่กูลุบีทุมาก็รอจะมาอีเสียงกูจะได้จีบีจะเมลาเปียเคเรอาจารย์พิจารณาก็รอทุมาเขาในยังไงนี่บีโอไม่มีตาเพียงนี่ลูกบ้า ตัวต่อเสียงของยาตัวเรื่องใช่ไหมรอพอเวกก็เอ็นจีก็ไปวิ่งทั่วเลยกังกูตาจ้าฮึกังกูตาเสียงมาเพื่ออะไรดิเนสโซนาบิเมอาศัยอะไรเช่นทาราชิโลมาลานายอูเร่โคอาเล่ตัวเสียงชินิโลเอ็งบากุนีไปยามเลยชาวบ้านเอ็งกี่สามชิวท่านเอ็งอยู่เนี่ยบากี่สามชิวเลยอ๋อโอ้ดินาลีโอกี่สามชิวขนาดไหนเนี่ยแล้วจะรู้เวลาหรอวะจงดูอาจารย์พิจารณาเลยเลยไปอ๋อด้วยกี่ยาพิจารณาเลยเด้ เชียร์ดินี่รอไปสู้รีบไปเนี่ยวะล่ะกูดินี่พี่ไอ้ตัวมันโหไอ้หลูตัวเปล่าเลยเด็กกามาตัวมากะจะคุกคุกพี่เอาเมจังไงแต่เพื่อการเวลาเรียกการตัดสินใจเอ้ยฮึเอซี่เมย์เอซี่ตัวมาเต็กกูเอ็งเอาตัวยังไงอากูเจ๋งสู้เมย์เอซี่ฮะกาแฟใส่มาทุกตัวลงในตู้ดูชินี่ยามาลีไปรูปพี่จ้าเลยเอ้ยเบียร์ไปรูปที่เขาอยากนี่อะไรอ๋อโอ้ดินาโอเคสั่งเลยชิโลไลน์เนี่ยแล้วจงรู้กูว่าเอ็งสั่งนี่ดีละ อ๋อเอ้ยกูนั่นเองยังใส่กว่าชีเรนุ่นยันนี่เรียนเมื่อสิ่งกูตัวมันยังเพียงแค่ตัวเองกูด้วยจะน่าดูตลอดมาไม่เอาไปตลอดกาแฟใส่มาบ่เอ็มลาลาเนี่ยกูเลยดีสิ่งมาจุดที่ชี้อันเนี่ยเว้นซาลาสอรี่เว้ยเช่นพี่กามาเอจีกิซาบอลาลุตลอดลุไลด้าไอ้สกาวพี่มาโรกังกูตากะยังชี้ชี้เนี่ยเอ็มพิวเนโกจีไลมีวารีงาตัวเมื่อสิ่ง ตัวเล่าช่วยแม่พี่บีโอมาจะคุกคุกตรียาตัวเรื่องนี้ดูตลอดว่าเป็นกาแฟใช่ไหมเลยเก็บเมลอดี้มาเลยไม่เอาไปลงเลยเอ็มพิวเนียมาอาลูกกูจะลุไลเดไม่เอาเลยจะพัลูอามันอาปามันอันเนี่ยทับยังไงดูตลอดว่าเลยงาตั้งยังไงเจ้แม่ตั้งยังไงเจ้เนี่ยไม่สวยสุดละไม่ยังพี่มากุญยาเลยลูตลอดชาจุยบีโอต้องชาบุมามาหัวด้าตัวเขยเว็บเป็นพี่บีโอชาลาเกลี่ยตัวสกาวะตีบีโอที่ตัวเราเทนี่ เอ็มพิวเนียมยันอาจีเลยเพียงอยู่ในตัวไม่เอซีทำอะไรได้สิ่งนี้เกี่ยวอะไรเอ้ยกูนั่นเองยังสามีเดียวไม่เชื่อมีอยู่ละเอ็งอาพีไปไม่สโลกูเชิงของนายอะไรมาเว้ยแต่เอ็งไปไล่เด็กกูจะอาพีละเชื่อไอ้ลูกเทนโลละมาเทนเจงกูเอ็งอ่ะไม่มีอะไรจะเนียบะแต่อาพีส่วนย่อกูตีตัววิลูรียาไม่ยันไหนหนาวมาตีไปอยู่ลูเจนแต่ไม่จ้าจังอะคุรอกูด้วยเวลี กูเป็นว่ามาเมื่อกี้ที่เอากูอะคุณเราไม่เอาเลยไม่ตัวเลยไม่รู้มันจะมีเกี่ยวไอ้ลูกพี่เอาไปเยอะตัวเป็นแต่กูใช้เลยเปล่าไหมกูไม่ได้เก็บไว้เอ็งชื่อมีตัวไปแต่เอาสโซลี่อาจจะไม่ตีพี่ตัวละกูตีกูจีกูเกี่ยอะไรแสดงว่าเอ็งไม่เข้าไปดูตลอดเช้าแล้วกูยังไม่มาเลยตีจ้าตีตัวเลยเอ็งกูจะสมัตตัวไหนลูกกูต้องสู้จะมาเลยกูเลยเอ็งตีชัดเลยแล้วชัดเลยเอ็งเขายังลามไม่ได้เนี่ยกูสั่งนี่ไหมฉันเนี่ยสนับปลาลูกไว้พี
sound him, Arago, eon, they tell me to a little way. To tell me that's right, champion at the boshi, eh? Go sound at your name, look young to day. Go, eon, yantate. Shinkons Yamagone, he's as a gao, name beyond Natal Yara Lau, say the book on a shiba omala. Dodo, Dumago, did it be all, can't I be pioneer, may as he is a galoni or all. Then the Yamashi, young Jimmy Badole, Dumama, say short his or can't any yare, Babsilulis or all. Talk water, Gangu diet tilaniga, Dodo Lonsigo, did it yaw to a mesura, long what dinia down may pibari. Do coffee sign out a lot as he will like it in my raw. Say Nego, Macato the Lo, Ning and Yet to the Longo, two sons are to Layari.
ตัวโจ้ตัวลงเนี่ยมีนักเชิญสายมาวันทันเลยเด็กก้าชี้เนี่ยเป็นยังไงเนี่ยพี่โจ้สวัสดีลาบาร์เลยอะไรจีเรจังตัวมาพาพี่ลูกพี่ว่ามันไม่ตีเอาสักลงก็ชาปาตัวยาเลยเช่ชิดชิดเอาก้าพี่ตัวเลยล่ะกางตัวเลยเสียงตีโจ้กางกูด่าทุกทุกจ้าสักก้าพี่ลาบยานาจังตัวมาตีพี่เอาเอ็นเอาตัวยาเลยโจ้ตัวลงเมื่อจีเนี่ยเสียงมาตัวละล่ะ ตัวโตโจ้ตัวลงก็ตัวใหญ่เช่นสกาวเป็นชิชินเนลี่เปียงเปียงนี่ดีละเจ้าตัวมาอยู่ที่ยาสุดโลกยันอาจีตีตัวยาเปียนี่โจ้ตัวลงเย่เปียงเล่นนี่เป็นปงสันเจ้าตัวมันเลยจะมาแทนเด็กเช่นตัวยาเลยก็ฟีตามาโลกเวลาเนี่ยไม่หัวใจโลลากีละมันลงมาเลยพิเศษอะไรดีเลยพิเศษเนี่ยสัวมันจะเอาพงกุยราไปเลยตัวจะมาเอาไปพิโลเชียงเปียงมาตัวอะไรไม่ติวโจ้ตัวลงแม่จีนี่ว่าเพี้ยนี่อะไรจีนี่อามาจะมาเลยแทนเลยอ๋อ ตัวจะมาเอาบ้ามาไม่เปลี่ยวไปเนี่ยอยู่ที่ยาจีท่าทัวร์ตัวเลยจะมาเอ้ยเราจะไม่มองเสียกางเนื้อหรือกางกูด่าไม่เอาตัวบ้ามาเปลี่ยวมาตัวเอาละเอ้ยผิวเนื้อตัวเชื่อมีตัวไปสระลงว่าตีจ้าตัวไปเลยไม่แข็งใจนี่อะไรล่ะโจ้ตาลงไม่ติวเช่นนี้มาเราหาจ้าตัวไปงูเล่งงูจะเนี่ยทำไมจะมาเป็นว่ามันงูบุหรี่มันงูจะฟูเอ้ยเปลี่ยวเราจะมาเอาตัวใจนี่อะไรยี่สิบกับเปลี่ยวมาลูกเทนี่เลยจะมาเอาเชิงอะไรจ้าเลย พี่ตาแจ้งพี่หลายรูปเยอะแก่ดีเลยแต่แม่จะมาเอ็งว่าเจ้าจะเนี่ยขนาดนี้เราจะมาเปลี่ยวแก่ดีเลยเอ็งผิวนี้เจ้าโดนอะไรเจ้าโดนอะไรแม่ไม่ตีเลยตีโดนเนี่ยโดนตาลงกูตัวใส่ตัวมีตัวเลยตัวโตยุ่งเงี้ยนี่เลยโดนตาลงยังปองเส้นเจ้าตัวบ้าอามาลูอามายาพี่ลายาเราเลยแม่เอ็งผิวนี้ยังสกาวชงละจะมาใส่กูเชิงแก่บุราโอฮักกว่าจะมาเลย สามเอ็มเอลูจิลิสยามอบูตามเอยูเชนจิเมกินเอเมสวาเวตีเกล่าตัวนี้จีมาจะมาใส่กูยันจะลาละกินเลยมาสอยาเจนี่ยูเชนเลยมาจียาเจนี่ฮ่าฮิโรจียาเลยตัวมีสิ่งทางกูเลยมาจะมาไม่เชื่อจะมาตัวเล่าสั่งไปเจนนั่นล่ะไม่มีมือนี่เล่าสั่งไปทายเล่าสกุตัวยังไรยาเลยจะมาเอลูมาลงมือเราจ้าเพราะฉะนั้นฉันจะไม่เชื่อเลยทำไมตัวจะมาเล่าสั่งเชื่อเราจังเทมบงไม่เอา ด้วยกูแล้วเอเยจีนูรีกูเพื่อใช้ในเปลี่ยนเช่นเพื่อใจตัวตัดเช่นเดียวส่วนจะมาเกิดจากอะไรตัวยาดีอุดรส่วนจะมาทำมุมมีจานเพื่อเช่นเกียร์ชี้อะไรเนาะมันงูไล่ป่าในโดดตะลงไม่ยอมยืดดีว่างามจีจันโลวาจารุลูโดดตะลงยอมยืดดีด้วยอายุปีอ่ะเช่นเนี่ยมาเปลี่ยนไม่เช่นเพื่อใจตัวยังเนี่ยมาเลยที่ชาปีอ่ะแข่งจานในยานี้จะมาเพื่อกับชีเดียวเป็นมีเนี่ยงาลูเวตีละทวีเสียงในยามเชียว โดดตะลงแม่ได้แก่แข่งจานในยาราวาลาสุราตัวนั่งลงด้านในเชียงปีอ๋อที่ชี้แข่งจานในยาจีมาร์อ๋อตัวนั่งลงของแตงกูตัวเปลี่ยนไปอ๋อเส้นสลายมีเย่ตัวโดดตะลงกูเปลี่ยนเส้นสีจันเอ๋อคุณโลจีกูแข่งจานในยารามาเพื่อสีโลวาตัวก็โดดตะลงยังแข่งจานเจ้ากูเปลี่ยนเลยเปลี่ยนเส้นสีจันตัวเพื่อลาจันเอ๋อถ้าจะตัวตัวเมียนาวอยู่ที่แค่พีพีเปลี่ยนสลายเด้โดดตะลงตัวคอไล่ดอตัวมากะตัวเสียมาปาตะลงเลจีลาบยันเอ๋อ แม่เจ้ามาซาติเนี่ยเนี่ยใช่ไหมบาเลยแม่ยกูจีไรจานเอวงามไม่เอาแทนตีเลยแม่ยกับเต็นชานเนี่ยไม่ยกไปเต็นชานเนี่ยในลุยามยาตัวอาเปียแค่รุ่นเนี่ยเนี่ยจ่ายกว่าบาเลยบาเลยแม่เว้นขนาดไหนมาแม่เต็นชานเนี่ยมาเลยที่เราอีตัวมาเราไม่เข้ากันเข้ากันในจ่ายไปเปล่าลาบยานอ๋อตัวมาใส่ตัวตัวอาเปียเนี่ยที่เราไม่เข้าใจจ่ายเราเลยตัวมามาแข่งจะมาบาลุเนี่ยมาเลยจะมาเสร็จเอาเนาะเต็นชานมันยาสมัยงานเราไม่ยอม อันนั้นสิ่งอันนี้จีน่าเอ็มมาแจ้งแกลุงเนาะไม่ยอมจะแกเปล่าล่ะถ้าสมมติว่างามีไหมงามีอะไรที่ไหนอ่ะไหมไปเลยเต็นชานยังก้าวในส่วนเช่นที่ไหนอ่ะไหมจำมาไม่ค่อยไม่เงี้ยเลยไหมจะมาเต็นชานยังก้าวในปาจีลังเลยเสนาอะไรอยู่จีโอเคที่การในจะเสียที่ไปสู้สู้วางเปล่าอย่างเลยฮะเฮ้ยไม่เส้นทางเลยเนาะเช่นที่ตัวโตตัวมาทุ่ยสั้นเลยเราเลยจ้าก้าวงาสังงาไม่ชอบมีฮะพามาจำมาเส้นทางเดียว ไม่ว่าเช่นพี่อาเมลูกพี่อวิดาเวน้องมีคนจะคุยพี่ติดขารอช่องมั้งเขาอ่ะป่วยเชียบยังไหมเฮ้ยพี่ที่การในใจอาจารย์กูเป็นอะไรบ้างเลยที่การในใจอาจารย์เส้นทางจริงสักกันตรงเลยแล้วส่วนใหญ่จะเจ้าตัวมาพี่อาตัวไปอ๋อเสร็จแล้วฮ่าฮ่าไม่ติดเนี่ยนะเว้ยสักกูลงกว่าฮ่าฮ่าฮึมเชื่อมาเลยเนาะไม่ยอมเอซีซียืดใจเลยฮ่าฮ่าชีวิตอ๋อตัวมันมั่วจริงกูเนี่ยเป็นไรดีเลย ตัวมากะตัวพี่ก็ไม่ได้ตัดจ้าวยืดใจเลยเด้ตัวโตแม่นี่ร่าจ้าวไม่เจ็บมันแน่เบยยังนี่ไรไปน้องมีคนจะคุยที่จะขาดจะมามีไหมเช่นที่เป็นสุรามันจะยาวใช่หรือง่าทอบิดาเวใช่เช่นตีบุ๋มยังนี่บ้าละเมียนน่ะเป็นช่องทางเนาะฮะยังไม่มาบิดเดียวหรือ
ရှင်နိုင်တယ်လို့သတ်မှတ်ဖို့စောနေပါသေးတယ်။ကဲကြားပါရယ်မိတော့။ကျမရှင့်ကိုလော်လော်လေးမေးပါပါ။ကလေးထားလေးစကားပုံအချို့ပေါ့မိမယ်နော်။ကားတစ်စီးမှာဆက်ပြရနဲ့ဒရိုက်ဘာပါတယ်။အဲ့ဒါမင်းပြောမှလား။နားထောင်အောင်မပြီးသေးဘူးလေ။အဲ့ဒီကားတရားတစ်ခုကိုဖြတ်တယ်။ချောင်းကရေးကြီးနေတယ်။ရေးကြီးနေတဲ့ချောင်းကတရားပေါ်ကဖြတ်တယ်ဆိုရင်ပြီးရောကွာ။မင်းတို့မင်းကလေးတွေကတိတ်ရစ်ရှိရပါပ
ตัวเราเหมือนติ่งเนี่ยตัวบีเนี่ยไล่มิวไล่สูมาเราไปดูมิวมาเลยช่างอะไรยี่จีนี่เราเน่าจีนี่มาเลยฮ่าตัวว่าบีเก๋ๆสามีสามีน่ารักคุณน่ารักคุณใช่ไหมตีเสียว ลูกที่เอาก้าใส่ได้ใส่มาพนักเดียวเว้ยเออใส่เสื้อพนักกูเบ็ดเป็นยาจะไปจีบไปเลยเด้ไอ้ลูกอ่ะใส่เสื้อยันด้วยมาละมาเวรเอาไปตัวอะไรมาละทุกท่านลองเมื่อตีกูยันตัวแบบนี้พนักบ้านสูเบ็ดเป็นยาจะไปมาสิลูเบ็ดเป็นยันยันยันเสียมาละตะเคียกเลยเว้ยตัวมาสิสู้ๆเนี่ยสั่งออกไปเลยเด้กังกูตาตัวลงนี่ได้เวลาตัวมากาเว้ยยันลงนี่ได้ละเปียวเปียวเปียวเชื่อปากใครมาเลยยันสองกาแฟโบชันไลโอเค มาใส่มาจ้าเว้ยเชื่อใจเลยปีนี้เราตัวนี้เอาใส่ในอันนี้ชาตัวเกลอใส่เพียงเช่าตัวมาตัวดูคู่คู่ตรียาเลยเด้ตัวยังฟังกาแฟสวยๆมาไม่จังเกจเพียเด้งาฟังไม่จังเกเรนี่ๆๆจะมาตัวอยู่ไปไหมไอ้ลูกพี่อ๋อตัวตลกอ่ะเล็กแค่ไหนพี่เว้นตัวยามาเลยทุสันลาจีลาลูกใส่เทมาร์ทเทมิดาวะชอบไอ้ลูกพี่อ๋อตัวเล็กเชโกฟังลิเทพี่อ๋อจะเจนเล็กชัวตัวรอตัวตลกจังตัวมาเจ้าหน้าพี่ตัวยาเลยเฮ้ ไม่อยากกระดิบเพื่อจะไปประมาณเพื่อรู้เลยไม่จ้าจ้ามันยังไงเนาะเชื่อเอาหน้ามากางเดียร์ละสู้ๆเอาไว้กี่สันนักคู่เราบีบีเลยไปมาเลยไปมาเราตีรู้เลยเชื่อกาแฟโบเชื่อสู้รู้เลยจะมาเชื่อไรเดี๋ยวนี้ไปเอาเชื่อฟงจันทารุวิญญูไปเลยอะไรอีกคำมาเราตัวง่ายไม่รักกูแค่ไรยังไงสุราตีไรยังไงตัวเสียเป็นมาสู้ในโนเบเน่ทว่าความตัวเรตัวตลอดยังปงจันนันหัวจีบีรอไปเดี๋ยวนี้ไปบาร์เราเลยงาที่นี่เป็นเมียสีอุปยีไปเลยบี เชื่อได้ยังพี่ว่าชาลาเรเองยังสกังก์ตัวมากูเฉยเนี่ยสั่งตัวไล่ตัวลูกบ้างงานเนี่ยไม่เอซีเนี่ยไล่เพย์ละตัวลงไล่เพย์ไปเลยไม่เอซีอ่ะงาเอาติดเฉยเลยแล้วถ้าเพื่อนจ้องเนี่ยงานเลยเขาเนี่ยไล่เดี๋ยวซาเลซาทำไมเราเดี๋ยวไปเลยจ้างว่ามาเต้นสู้ตัวตัวลูกแข่งซาลายาเลยงานรู้แล้วถ้าเพื่อนมาเนี่ยยังเราไปน้องตัวลงซอรี่ไปเองงานไม่เนี่ยพี่ไม่จีนเอาไปน้องไหมฮึเชื่อได้ยังจีงานนี่อะไรมาพี่รอรู้บ้าง งาไม่เอซิวและแข่งไรโดเน้นซีซูล่ะไอ้ไม่สกามาโรตัวมาเป่ากวยจันลาเร่แต่คู่คู่ฉันลูกพี่สูบพี่จันลาเร่ตัวโตยาวจ้าลีที่ยาวด้วยเนี่ยตีเช็คเหงาเร่เองกูไอ้ลูกพี่มาทนายมาไอ้ยังมีวันนี้ก็ยูเซนีมาเร่ตัวมาแต่คู่คู่พี่ไม่รู้จะมีอะไรใจไอ้ยังมีวันนี้จ้าสกัดตานี่ก็ยาวกวยตัวเร่ตัวโตตัวมาเชนีมาโรอาศัยเรื่องไม่เอซิวใจเดือดส่วนใจเดือดลูกพี่ว่าละ ง่าเอาไปเชื่อมโยงไปเปียกยูโลเคราเลยลูกสิเทมาเปียกเปียดาเปียบารีอะไรสักเก้าสิเทมาอัจฉริยะอบิยอเมเนมีเลยตัวมาเองก็มามองจะมาตัวมาเองก็จะไปสับเปียกเลยจะตัวจะมาดีเลยเอียะจะลองกันลงมาจะยาวเทสีเลยตัวมาอยากจะอุดรีดอนี่มาวันเว็บจะไปตัวมาเองก็มีเช็คเห็นจะมาเลยแต่จ้าตัวมาช่างทัวร์ตัวบุกวิเชลัยยาราเปียดเลยจ้าลายเองก็น่าจีมีมาส่วนใหญ่ ตัวมาเองก็มันน่าจีเจ้ามาอันนี้เรื่องนี้มาลุ้นเช็คเห็นตัวจันเลยซาเลซาโซนเองก็คือคนกันนี้มีอ่างชาไหลไปอ๋อทายไหลจ่อว่าตัวอีละตีมาซาโร่เนี่ยจะเก็บไว้มันนับเพียบเจ้าหน้ามาละยาชาเล่มาจังเพียบปีนี้บีงานนี้เอาไหลมาปูโร่เนี่ยนับเพียบเชื่อมาสิลูกงานสนับอยู่บ้านเลยเช้าเก็บเพียบไปอ๋อท่าทลายเกเรเอียสวยไว้มางูจีเจงเกเรตาตีเช็คเห็นจ้าเร่ตัวมารู้ในยาวเย็ดคุยขวานจันเลยละ ตัวมาแค่เนี่ยเอาอย่างตัวเราฟิโอโก้สวยเพื่อนไปอ๋อแต่เสียชีวิตไว้ที่กูตีนี้สิลิฮานี่เล่าเรื่องลี้ลี่กูจีไรไม่ไปอ๋อพี่ไรไม่เป็นเลยทุเรศฟงอ่ะจะดูดูเนี่ยมีดาราจ้าตัวมาก็กันเลยเด็กค่ะกังกูตาแทนพี่นี่เองเปล่าไม่พาลงนี่เลยอะไรเชื่อปู่ป้าลูกละงั้นเราเอาหนูเข้าใจซาจ้าเลยงั้นไม่อยากจะพี่ตีกันนะอีเซนี่เอาไว้ไม่เอาไม่ซาจิ๋งละไม่ซาจิ๋งไม่แต่ปลุกพี่นี่เลยอีจุดเนี่ย กังกูตาเชื่อจะมาจีซูจะมาเลยฮึทุกทุกท่านจะมาแข่งสายยาจริงเนี่ยเชื่อจะมาเอากุญย์ไปเอาเปลี่ยนสีเกเรเชื่อจะมาตีไปเอาหน้าจริงจริงมาแข่งสายเกี่ยวเชื่อกังมาเลยไม่พาไปเปลี่ยนอะไรไอ้ปมอ่ะจะมาเอากุญย์แข่งสายนี่อะไรแต่ไม่เชื่อจะมาเนี่ยสกับเปลี่ยนไปเลยจะมาแข่งสายอะไรต่างๆนี่ไม่เอาไอ้ผิวนี่พาเปลี่ยนไปเลยบ้ามันเปลี่ยนเบาจะมาที่ชาเลยลูกน้าบ้า
cuma tenir, mana sih tipi orang ni mabe lo? Papi lo tua orang ni mana? Ayah tu pi bilai bilai, ada mana tua pi biasa lo lo lah. Cuma ruan ni mali pi biasa apa? Tuda lo, pale. Jukuku pi mae jambi orang mah tu tapi saya biro, paman hau do bau, kangku da, pi. Cuma sih orang macam tu orang, mana bedo am lo le? เชี่ยจะมาเอาไปทำเอาซองกางเปียรู้ไหมจะมาเชี่ยเนี่ยมาจากคณะส่งด้วยจะเนี่ยเชี่ยเนี่ยตัวยาละจะมาเปียวเลยอาสาเราแกงสูเรศูเชี่ยช่อเลยช่อเลยแต่พอเลยกางเปียจะน่าจะเด้เหม็นสีมาเต่าทับยามีลาตัวเต๋อเชี่ยจะมาอัดตัวโตมีเนื้อโลลูเต็งโลลูลีโลลูบ้าบาเลยมีเนื้อโลเลี้ยเปียวเชี่ยสีเลยเต็งโลเลี้ยพิมาเปียลีโลเลี้ยจีจ้าเลยเชี่ยเนี่ยตัวยาละจะมาเปียวเชี่ยมาเลยจะมาเชี่ยอันนี้ไม่ยานิมาบ้า ทุกท่านลงบาเบลูเบลอาเมมตีราจาตัวก้าอูจังจังเพียตัวรีตัวลูลูนี้ตีนีบารีทุกท่านลงตีเบลแข่งสานิยามเอสราโกวาบาจังเลยบาเลสราเซนซาลุไม่ยานัยมาทุกท่านลงคนไหนกังกูดะจะมาเอชมีคนไหนคนไหนมันนับเพียงในงานส่งด้วยไหมเนาะไอ้ลูกเบลอะไรกังกูดะยังแต่งกูน่าส่งลีจ้าลายอะไรฟงเลยไปเลยอ๋อตัวมันยังวงเอมาเอเยจีเอพีไอลาย ตัวมาเนี่ยยังเพียงสักการ์มยานิจาร์เอกังกูตังก้าตัวมาอพอเก้าหน้าโก้แข่งสามีตัวลูลาแต่มาบ่เอ็มพิวเนี่ยอีสัสเอเยก้าเรื่องมือตัวลูลามาตีบ้าตัวมาเย็นเอ็มมาไล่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 เวนเอ็นี่ยารอแม่แม่พี่ปารีอาจจะแกงเคโลเนตัวมาก้าดีดีใจมารอใช่ที่ดึงเอ็มเอไล่ไล่ไล่ยิงโอจุยเปล่าไปารีแต่ตัวมาก้าแม่เลี้ยงเนี่ยมาคุยข้อจันโลปูสุยจันละแต่กูเอวยดันละสุรากรอคุยข้อมาจันไหนเอาแม่พี่ยาวารี เอ็มพิวเนียวมีอะไรจะเอ็มมาหรอตู้โดนอะไรกับสุเวตัวรีกังกูตาไม่เอาสิหรอตู้คุยกันวันนี้เลยไม่จีบเอสซาเพนี่ยังไม่พิลัยเจเอ็งดีมาขนาดทันไปหรอตู้สั่งไหมเนาะไม่ต้องบอกว่าหัวเอสเอสเว่ยเว่ยโอ้ขนาดมากาโลจ่ายแทนเลยกี่สามสิบเอ็งเงี้ยเชื่อมันเนี่ยกังกูตาสกาจังเอ็มพิวเนียสิเทมันเนี่ยเราเจนตัวรีตู้ต้องตุนยมจ่ายไม่เอสเอสเว่ยมาทันเลยไป อะไรก็มาหรอกังกูตายในฟูจอรีตัวชดตัวไปหรอพัลลัสสาวโก้พงเนสเว็บบอกเป็นชาไลเดย์กังกูตาคุณลุงมีรถตาพี่เนี่ยตัวมากะแต่จริงๆข้ามาไม่ได้บูราจ้าตัวตัวยาวารีกังกูตาเนี่ยตีบีบีละบาเลยไม่เนี่ยเอซีรู้แล้วจะจารมันจะเที่ยวละกังกูตาเส้นเส้นจีบีรอบอยู่ในเซมเพียเดย์เอ็มพิวเนี่ยไม่ถูกตลอดไม่ที่ลงที่ลงนี่เนี่ยมาพี่เขาลุงไม่ยาวละหึถูกตลอดว่าเต้กูอยู่เช่นนี้เมื่อกี้ว่า เมนูโลมาอย่างนี้เลยลุยเนี่ยป้ามันไม่ใส่เมนูเอสซีจะมาตัวงาซาพี่เบสเชียเอสโซยเรียไม่เอาตัวช่องนี้ไปด่าว่าไปเลยไม่เอาตัวมาตีไม่เช่นนี่เสียฉันดีอะไรเนี่ยทุกตลอดยังแข่งซาจะกูไปจีบอ่ะแต่ชาวประตูยังใส่กูมาแทนมาเจอเจ้าละงาใส่หมวยเจ้าทุกทีเมนูมาที่ลงที่ลงนิ้วทวีบอ่ะเจ้าจะเดินมาอย่างนี้ไม่คลีมอยู่เลยปูบีอ่ะใส่หมวยเจ้ากูตาไม่เอ้ยเอ้ยเราพี่เสียมลู ไอ้ลูกพี่บอกเวลาเรียนไม่เอสซีเจ้าอยากจะให้เอาเยอะจีก้าแล้วคุณแม่มาเปลี่ยนแทนสมิตรวาจาเลยเปลี่ยนแทนเนี่ยเจ้าเข้าแต่เนี่ยดูจุดที่กูจะไปเปลี่ยนเจ้าก้าโตกันไปรอเปลี่ยนทำไมใช่มารอตัวตลอดที่เนี่ยมีจีน่าเอาเปลี่ยนไหมไอ้พี่เนี่ยงูแต่จะว่าน้องนี่แต่งาตัวซีโมชกันเปลี่ยนไปเลย ตัวนารีมาโร่จะมาเชื่อโน้มสัตว์ตัวอุนอสุเร่ตัวตลอดยังสกัดแต่เนียนเงาตาอัตชัดใจเอาในมีเร่ตัวตัวตลอดก็เอลูอัตชัยรอทักความต่อสิจะมาปีอ๋อตัวตัวตลอดก็มันยังยังมันในไหนมาตัวตลอดเนี่ยสกัดมันยังยังรักกูตัวเปลี่ยนในมีเร่ปีอ๋อตัวตลอดเปลี่ยนชนิดรักกูไปตัวมันยังไงตัวตลอดยังชิดในกูตัวสั่งเช่นไปจะไหนตัวตลอดยังชิดในกูตัวเศร้าเช่นไปจะไหน ตัวว่ามาปัจจุบันเราเนี่ยเราส่งเจ้าชิมิเดชิมิโยเนวะตัวตลอดเนี่ยสกามยามันในนั่นละเอาไหมตัวตัวตลอดก็นี่ถอยตัวมีอาเปียปารีตัวบูดาร์เรียกตัวเจมาร์โอยะท้ากะถอยทูทาวีตัวยะท้าใส่ทายาเนียโกพิเศษเปียโอพิลวาชาเปมิเดชิมาร์โอมอลูมอยามันดามติโรวะตัวตัวตัวชิดเดกันนี่ตัวยี่ยี่ลานิเปียโอเอโกสวยกันทารีตัวตลอดเจ้าวันตาอาญาเน่ตลอดหึกังกูตา ตลอดชัดเลยงั้นไม่หัวยันชัดเลยรถทัวร์มาสุริอลาเดินจะสวาสวยไปทางไหนเดย์อะคือรอเลยรถตลอดยันโนพยามาอะพยองซาลีกะเทรคโคลาวารี
ပရိသတ်များရှင်အခုပရိသတ်ကြီးနားဆင်ကြရတဲ့ဇာတ်လမ်းလေးကတော့မေခံရေးသားထားတဲ့မြို့နယ်လို့တိန်လို့လေးလို့ဆိုတဲ့ဝတ္ထုဇာတ်လမ်းလေးရဲ့စက်သိမ်းပိုင်းကိုနားဆင်ကြရတာဖြစ်ပါတယ်။စက်သိမ်းပိုင်းလေးမှာပရိသတ်ကြီးထင်တယ်လို့အတွေ့အကြုံကသူ့နေရာနဲ့သူရောက်ရှိပြီးတော့ Happy Ending လေးနဲ့အဆုံးသတ်သွားတာဖြစ်ပါတယ်။နောက်ရက်ဒီမှာလေးစတဲ့ရဲ့ချန်နယ်ကနေပြီးတော့အခုလိုမျိုးရင်ခုန်ပျော်ရွှင်ကြည့်နိုးစရာကောင်းတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးဖို့မှာဖြစ်လို့စတဲ့ရဲ့ချန်နယ်ကို Subscribe နဲ့ Notification ကောင်းလေးဖွင့်ခဲ့ပြီးတော့တောင်းဆိုကြပါရစေ။အချိန်ပေးပြီးတော့ကြည့်ရှုပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးများတင်ပါတယ်ရှင်။